အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့တခင်တန်းထွန်းဤနောက်ဆုံးနေ့ရက်များစာအုပ်ရဲ့ပထမတွဲကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းကိုဒုတိယဘက်ဘဟုမတ်လီနေဝါဒါကြောင့်အပိုင်းတဲ့ကြောင်းဤရွယ်ချက်1966ခုနှစ်ဖေဖော်ဝါရီလ16ရက်နေ့တွင်ဖြစ်လေသည်တာယာဝတီခရိုင်ဇီးကုန်းမြို့နယ်ကွင်းစန်းစခန်းတွင်ပဲခူးယူမတိုင်းမှ9ခရိုင်ဤပါတီခေါင်းဆောင်များနှင့်စည်ရတောင်ခံများသည်လဲအစုံအညီပင်ရောက်ရှိ၍နေကြပြီဖြစ်သည်ထို့ကြောင့်ဒုတိယဘက်ဗဟုမတ်စွာရလီနေဝါရာကြောင့်1966ခုနှစ်ဖေဖော်ဝါရီလ16ရက်နေ့နံနက်9:30နာရီတွင်ဖွင့်လှစ်လိုက်၏တခင်တန်းတော်သည်ကျောင်းဖွင့်မိကုန်းကို17:30နာရီအထိပြောကြားနေသည်ဒုတိယဘက်ဗဟုမတ်လီနေဝါရာကြောင့်သို့တက်ရောက်ကြသူများမှာအောက်ပါအတိုင်းဖြစ်လေသည်1တောင်ငူခရိုင်ဘုံမင်းအောင်ခရိုင်ပါတီအတွင်းရေးမှုဘိုမင်းနဲ့ခရိုင်စည်ရတောင်ခံရဲဘော်မင်းအောင်ခရိုင်မြေယာတောင်ခံဘိုတော်ဖြူးမြို့နယ်ပါတီအတွင်းရေးမှု2ပဲခူးခရိုင်ရဲဘော်ထွန်းကျိုင်တိုင်းကော်မတီခရိုင်ပါတီအတွင်းရေးမှုဘိုစောအောင်ခရိုင်စည်ရတောင်ခံရဲဘော်ဗကြော်ခရိုင်ကော်မတီရဲဘော်လှမြင့်ပဲနယ်ကုန်းမြို့နယ်ပါတီအတွင်းရေးမှု3တာယာဝတီခရိုင်ဘိုထွန်းလင်းခရိုင်စည်ရတောင်ခံရဲဘော်စံတော်ခရိုင်မြေယာတောင်ခံရဲဘော်များစုစိန်သိမ့်မြို့နယ်စီယုံရည်မှုမှတ်ချက်စိန်သိမ့်မြို့နယ်ဆိုဒီမှာကျိုးပင်ကောက်ဇီးကုန်းမြို့နယ်အနောက်ဆက်နဲ့အေယော်ဒီမြစ်အရှိချမ်းကိုဆိုလိုသည်ရဲဘော်တောင်းရွှေနတ်တလင်းမြို့နယ်ကော်မတီဘိုကျော်စုနတ်တလင်းမြို့နယ်ပါတီအတွင်းရည်မှုရဲဘော်စံဝင်းဇီးကုန်းမြို့နယ်ကော်မတီရဲဘော်မောင်စုဇီးကုန်းမြို့နယ်ပါတီအတွင်းရည်မှု4ပြည်ခရိုင်ဘုံကြီးခရိုင်စည်ရေးတာဝန်ခံရဲဘော်ရွှေခရိုင်ကော်မတီရဲဘော်ချစ်စရာတဲကုန်းမြို့နယ်ပါတီအတွင်းရေးဘူး5တရက်ခရိုင်ဘိုနေဝင်းခရိုင်ပါတီအတွင်းရေးဘူးရဲဘော်မြင့်နိုင်ခရိုင်ကော်မတီ6ချင်းဦးစီးအဖွဲ့ဆလိုင်းဆန်အောင်ချင်းဦးစီးအဖွဲ့ဥက္ကရာဆလိုင်းဘူကျော်လချင်းဦးစီးအဖွဲ့စစ်ရေးတောင်ခံ9ဘဟုဌာနချုပ်စကန်းရဲဘော်မြမောင်ခေါ်တင်ထွန်းရဲဘော်ဘာတန်းခေါ်တိန်ထွန်းရဲဘော်ဘိုးသာခေါ်ကျော်ခင်ရဲဘော်အေးမောင်ခေါ်လှဆောင်ရဲဘော်ညိုဝင်းခေါ်ဖေးတန်းရဲဘော်ထွန်းမြင့်ခေါ်ခင်ရွှေရဲဘော်ဘောင်ခေါ်ကျော်လွင်ရဲဘော်ညိမ့်မောင်ရဲဘော်ဒေါ်စောဤခေါ်မက်ရင်ရင်8ပဲခူးယူမတိုင်းရဲဘော်အောင်မြင့်စေးမှုရဲဘော်တင်ဝင်းပဲခူးယူမစီယုံရဲ့အဖွဲ့အတွင်ရေးမှုဤဒီတို့မှာဒုတိယဘက်ဗဟုမတ်လင်းနေဝါရာကျောင်းသို့တက်ရောက်ကြသူများမင်ဖြစ်လေသည်ဒုတိယဘက်ဗဟုမတ်လင်းနေဝါရာကျောင်းဤကျောင်းဆရာအဖွဲ့မှလည်းပထမဗဟုမတ်လင်းနေဝါရာကျောင်းဤကျောင်းဆရာအဖွဲ့ဝင်ဖြစ်လေသည်ရဲဘော်မျိုးတဲ့အဘိဓမ္မာဘာသာရက်ရဲဘော်ရှိန်ဘောဂဗိဒဘာသာရက်ရဲဘော်ဆိုဝင်ပါတီတိဆောက်ရေးဘာသာရက်ဘိုးထွန်းချင်းစည်ရေးဘာသာရက်စသည်တို့ပင်ဖြစ်ကြလေသည်တခေတန်းတို့သည်ဒုတိယဘက်ဗဟုမတ်လီနေဝါရာကျောင်းဤရွယ်ချက်ကိုဤတို့ပင်အလေးနံပေါ်ထုတ်၍ညွှန်ပြသွားလေသည်နောက်ဆုံးပြောချင်တာကပစ္စည်းမဲ့လူတန်းစားခေါင်းဆောင်တဲ့တော်လန်ဆက်ဟာမြမပြည်လူ့အဖွဲ့အစည်းကိုပြောင်းလဲပြစ်ဖို့ဖြစ်တယ်ဒီတော်လန်ဆက်ဟာကျွန်တော်တို့ကိုလည်းပြောင်းလဲနေတာဖြစ်တယ်ဒီတော်လန်ဆက်အတွဲမှာကျွန်တော်တို့ကိုပြောင်းလဲရမယ်ကျွန်တော်တို့ကိုအသိရှိရှိနဲ့ပြောင်းလဲရမယ်ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အတွေးခေါ်ကိုပြောင်းလဲပြရမယ်ပထမဦးဆုံးကျွန်တော်တို့ရဲ့အတွေးခေါ်ကိုပြောင်းလဲရမယ်ဒါကြောင့်ကျွန်တော်တို့ဟာမတ်စွာရလီနေဝါရကိုအသက်တပံလေးလာကြစို့ကျွန်တော်တို့ရဲ့အတွေးခေါ်ကိုလှည့်ပြောင်းနိုင်ကျွန်တော်တို့ရဲ့ဘဝကိုလှည့်ပြောင်းနိုင်တော်လန်စစ်နဲ့မြမပြည်လူအဖွဲ့အစည်းကိုပြောင်းလဲပြနိုင်တယ်ကမ္ဘာလောကကြီးကိုပြောင်းလဲပြနိုင်တယ်ဒါကြောင့်ကျွန်တော်တို့ကိုပြောင်းလဲရေးဆန္ဒရှိဖို့ဆန္ဒပွားများဖို့ပြောင်းလဲနိုင်တယ်ဆိုတာယုံကြည်ဖို့ပြောင်းလဲဖို့လဲကြိုးပမ်းအားထုတ်ဖို့ဖြစ်တယ်။ဒုတိယဘက်ဗဟုမတ်လီနေဝါရာကျောင်းတွင်ပြောကြသောတခင်တန်းတို့၏ကျောင်းဖွင့်မိန့်ခွန်းမူ၏749မှာဤဒီမှာဒုတိယဘက်ဗဟုမတ်လီနေဝါရာကျောင်းရွေချက်ပင်ဖြစ်လေသည်။အပိုင်းနှင့်ရန်ကုန်တက္ကသိုလ်ကျောင်းသားများဗမာပြည်ရဲ့အလုံသမားလှူရှာမှုနဲ့ကျောင်းသားလှူရှာမှုဆိုတာဟာခွဲလို့မရဘူး။ဗမာပြည်ကျောင်းသားလှူရှာမှုသမိုင်းကိုပြောရင်ဗမာပြည်အလုံသမားလှူရှာမှုသမိုင်းကိုပြောရတဲ့အထူးတူပဲ။မမပြီးကပညာတတ်အတော်များများဟာလူလူနဲ့ဆက်သွယ်ရမှာတက်ဦးအခန်းကပါခဲ့တယ်ဆိုတာတွေ့နိုင်တယ်။ဥပမာဘိုးအောင်ကျော်လို့ဖော်ပြလိုက်ရင်ကျောင်းသားကောင်းဆောင်တဦးဖြစ်နေတက်တက်ကြည့်လို့မရဘူး။အင်္ဂလိပ်နယ်ချဲ့စန့်ကျင်ရေးမှာထိတ်ဆုံးကတိုက်ပွဲဝင်ခဲ့တာပဲ။ဒါဟာအလုံသမားတိုက်ပွဲတွေကိုပဲကိုစားပြုတာပဲလို့ပြောနိုင်တယ်။တနည်းပြောရင်မမပြီးရဲ့ကျောင်းသားလှူရှာမှုတွေဟာအလုံသမားလှူရှာမှုတွေရဲ့ပေါင်းကူတရားဖြစ်တယ်လို့လည်းပြောနိုင်တယ်။ခဏိမမပြီးရဲ့ကျောင်းသားလှူရှာမှုဟာအချိန်အမြင့်ဆုံးဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့မမပီကွန်မြူနတီပါတီခေါင်းဆောင်နဲ့လက်နက်ကင်တိုက်ပွဲထဲမှာနေစင်တဲ့အမျှအင်အားနဲ့ပါဝင်လာနေကြလို့ပဲ
ဒါကြောင့်ကျောင်းသားလှူရှာမှုတစ်ခုကိုတော်လန့်သလားမတော်လန့်ဘူးလားဆိုတာဟာလက်နက်ကင်တိုက်ပွဲထဲမှာပါသလားမပါဘူးလားဆိုတာနဲ့တိုက်တာရမယ်အထူးသဖြင့်ဗမာပြည်မှာကျောင်းသားတွေဟာတော်လန့်တဲ့အခန်းကပါနေကြတယ်ဆိုတာတွေ့ရမယ်ပြီးတော့ပညာတတ်တွေကိုမစည်းယုံနိုင်တဲ့ပါတီဟာတော်လန့်ရေးကိုလည်းခေါင်းဆောင်နိုင်မှာမဟုတ်ဘူးလို့လီနယ်ကတင်ကြားခဲ့တယ်ဒါကိုလေးနက်ကြဖို့လိုမယ်အခုဘိုးစခန်းကိုရောက်နေကြတဲ့ကျောင်းသားခေါင်းဆောင်တွေဖြစ်တဲ့ရဲဘော်တို့ကိုလည်းပါတီဗဟိုကော်မတီအနေနဲ့ဂုဏ်ပြုပါတယ်အလိုက်လဲဆုံးတယ်လေခရီးဥကြပြပါတယ်1964ခုနှစ်ဒီဇင်ဘာလ20ရက်နေ့တွင်ဗဟိုစခန်းသို့ရောက်ရှိလာသောရန်ကုန်တပ်သို့ကျောင်းသားကောင်းဆောင်များပြောကြသည့်တခင်တန်းထွေ၏နှုတ်ဆက်မိန့်ခွန်းမှတခင်တန်းတို့သည်ဗဟိုစခန်းသို့ရောက်ရှိလာသောရန်ကုန်တပ်သို့ကျောင်းသားများဤသို့သောနှုတ်ခွန်းဆက်မိန့်ခွန်းကိုအကျယ်တဝင့်ပင်ပြောကြားခဲ့လေသည်ဒုတိယဘက်ဗဟိုမက်စ်လီနေဝါဒါကျောင်းသည်ဗမာပြည်ကွန်မြူနစ်ပါတီသမိုင်းအလှည့်အပြောင်းအထွတ်အာမခံချက်ဖြစ်သည့်ကျောင်းဖြစ်သည်ဟုရဲဘော်အောင်ကြီးကပြောခဲ့လေသည်ထို့ကြောင့်တခင်တန်းထွန်းနှင့်ရဲဘော်အောင်ကြီးတို့သည်ဒုတိယဘက်ဗဟိုမက်စ်လီနေဝါဒါအကြောင်းသို့ပုဂိုလ်ရိုးမာတိုင်းတွင်ရှိသောငါးခေအိမ်မှခရိုင်ကောင်းဆောင်များပြင်ရန်ကုန်တက်သူမှတောခိုလာကြသောကျောင်းသားကောင်းဆောင်များကိုပါတက်ရောက်စေရန်အတွက်ဆုံးဖြတ်လိုက်၏။ဤအတွက်လည်းအထူးအစီအစဉ်များဖြင့်မြေဝကျောင်းပေါ်တိုင်းမှတစ်ဆင့်ခေါ်ယူခဲ့ရလေသည်။ဒုတိယဘက်ဗဟိုမက်စ်လီနေဝါဒါအကြောင်းသို့အထူးတက်ရောက်ကြသည့်ရန်ကုန်တက်သူကျောင်းသားကောင်းဆောင်များနှင့်အမှုထမ်းတို့မှအောက်ပါအတိုင်းဖြစ်လေသည်။ရဲဘော်များမှရဲဘော်တင်ထွန်းဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအထွေထွေအတင်းရမှုရဲဘော်ဖိတန်းခေါ်ရဲဘော်ညိုဝင်းရန်ကုန်တက္ကသိုလ်ကျောင်းသားတက်ဦးဥက္ကရာရဲဘော်ဘိုးသားခေါ်ရဲဘော်ကျော်ခင်ရန်ကုန်တက္ကသိုလ်ကျောင်းသားတက်ဦးခေါင်းဆောင်ရဲဘော်ပါတန်းခေါ်ရဲဘော်သိန်းထွန်းရန်ကုန်တက္ကသိုလ်ကျောင်းသားတက်ဦးခေါင်းဆောင်ရဲဘော်အေးမောင်ခေါ်ရဲဘော်လှဆောင်မန္တလေးစေးတက္ကသိုလ်ကျောင်းသားတက်ဦးခေါင်းဆောင်ရဲဘော်ထွန်းမြင့်ခေါ်ရဲဘော်ခင်ရွှေအမှုထမ်းပေါင်းစုံခေါင်းဆောင်ရဲဘော်ပအောင်ရဲဘော်ကျော်လွင်မိရထားအမှုထမ်းအထက်တွင်ဖော်ပြထားသည့်ရန်ကုန်တက္ကသိုလ်မှတောခိုလာသည့်ကျောင်းသားကောင်းဆောင်များနှင့်အမှုထမ်းမှတောခိုလာသူများသည့်1963ခုနှစ်တွင်ငြိမ်းချမ်းရေးဆွေးနွေးပွဲပြပြီးနောက်ဗမာပြည်ကွန်မြူနစ်ပါတီဗဟိုဌာနချုပ်၏ညွှန်ကြားချက်အရတောခို၍လာရသူများဖြစ်လေသည်အပိုင်းတို့ကျောင်း၏ဘာသာရင်များဒုတိယဘက်ဗဟိုမက်စ်လီနေဝါဒါကျောင်း၏ဘာသာရင်များသည်ပထမဘက်ဗဟိုမက်စ်လီနေဝါဒါကျောင်းနှင့်တင်ကြားခဲ့သောဘာသာရင်များအတိုင်းပင်ဖြစ်လေသည်။တို့ရရင်ပထမဘက်ဗဟိုမက်စ်လီနေဝါဒါကျောင်း၏ဟောပြောချက်များတွင်မူငြိမ်းချမ်းရေးနှင့်ပတ်သက်သောသဘောထားများကိုလည်းတင်ကြားပို့ချခဲ့သည်။ထို့ပြင်မြန်မာပြည်တွင်ပြည်တွင်းငြိမ်းချမ်းရေးကိုလည်းတွဲဆောင်ဆွေးနွေးတည်ဆောက်ရန်လိုသည်။အစိမ့်ထဲတွင်စစ်နိုင်၏အာဏာသိမ်းရေးအတွက်စစ်ရေးကိုလည်းဗဟိုပြုရမည်ဟု၍အစွန်းနှစ်ဘက်ကိုတင်ကြားပို့ချကြ၏။ယင်းအစွန်းနှစ်ဘက်ကိုပင်မက်စ်ဝါဒါလီနေဝါဒါမော်စီတောအတွေးခေါ်တို့ကိုကိုးကား၍တင်ကြပို့ချခဲ့ခြင်းဖြစ်လေသည်ဒုတိယဘက်ဗဟိုမက်စ်ဝါဒလီနေဝါဒအကြောင်းတွင်မူစစ်တပ်လော်ဝကြီးကိုဘျူရိုကရက်အရင်းရှင်အစိုးရကိုအပြုတ်တက်ရမည်ဟုအတီအလင်းဖော်ထုတ်လာလေသည်အယားရအောင်မြင်ရေးအတွက်စစ်အနိုင်တိုင်းအာဏာသိမ်းရေးသည်ပထမစစ်အနိုင်တိုင်းအာဏာသိမ်းရေးသည်ဒုတိယစစ်အနိုင်တိုင်းအာဏာသိမ်းရေးသည်တတိယဟုဖြစ်လေသည်ထို့နောက်တွင်ယနေ့ဗမာပြည်အခြေအနေအရဗမာပြည်ကိုနှစ်ပါတီတွင်၌ပြည်တွင်းချင်းချင်းစကားပြောသူသည်သစ္စာပေါက်ဖြစ်ရမည်ဟုပင်တင်ကြားပို့ချ၍လာလေတော့သည်အမှန်စင်စစ်အားဖြင့်ဒုတိယဘက်ဗဟိုမက်စ်လီနေဝါဒါကျောင်းသည်ပထမဘက်ဗဟိုမက်စ်လီနေဝါဒါကျောင်း၏အဆက်အဖြစ်ဖြင့်ဖွဲ့လှစ်ခြင်းမဟုတ်ပေဒုတိယဘက်ဗဟိုမက်စ်လီနေဝါဒါကျောင်းသည်1965ခုနှစ်ပေါ်လစ်ဘျူရိုဖွဲ့အစည်းအဝေး၏အပြုတ်တိုက်ရေးလမ်းစဉ်ကိုအခောက်အထည်ဖော်ရေးအတွက်အပြုတ်တိုက်ရေးကြောရိုးကီတာများစနစ်တကျမွေးမြူခြင်းဖြစ်၏ထို့ပြင်ဗမာပြည်ကွန်မြူနစ်ပါတီအတွင်းတွင်ရှိသောပြည်ရင်းရင်းချမ်းရေးလိုလားသူများကိုတိုက်ခိုက်ချေမွေးရန်အတွက်အားသင့်ကြိုးများကိုစူးစီးလိုက်ခြင်းပဲဖြစ်လေသည်ထို့ကြောင့်ဒုတိယဘက်ဗဟိုမက်စ်ဒီနေဝါဒကျောင်းတွင်မူပထမဘက်ဗဟိုမက်စ်ဒီနေဝါဒကျောင်း၌တင်ကြားပို့ချခဲ့သောဟောပြောချက်များကိုအခြေခံခြင်းမပြုတော့ကြေအထူးသဖြင့်တရုတ်ပြည်ပစ္စည်းပဲယဉ်ကျေးမှုဒေါ်လာရိတ်ရှေ့ဆောင်မှုခံယူသည်ဟုဆိုကာမူလသဘောတရားရေးဆိုင်ရာအခြေခံများအတွေးအခေါ်များကိုလုံးဝပစ်ပယ်လိုက်သည်ပထမဘက်ဗဟိုမက်စ်ဒီနေဝါဒကျောင်းတွင်လူလျှောက်ရှိမာရှယ်ဟော့လုံးတို့လူရွေးချင်တို့၏အတွေးခေါ်များဟုသာမော်စီတို့၏မဟာအတွေးခေါ်များဖြစ်ဖြင့်အလေးအနက်ပင်ပို့ချကြ၏တို့ရရင်ဒုတိယဘက်မဟိုမက်စ်လီနေဝါဒါကျောင်းတွင်မူမော်စီတို့အတွေးခေါ်ကိုတိုင်ထူလိုက်ရင်အရေးပေါ်သလိုလေ့လာကြရမည်ဟုဆိုကြသည်ယခင်တင်ကြပို့ချခဲ့ကြသည့်အတွေးခေါ်များသည့်အရေးမပေါ်၍အလွန်ဖောက်ပြန်သည်ဟုလည်းဆိုကြပြန်၏ထို့ကြောင့်ယခုဒုတိယဘက်မဟိုမက်စ်လီနေဝါဒါကျောင်းအတွင်း၌လက်တွေ့တည်ဆောက်၏တနည်းအားဖြင့်အတွေးခေါ်ပြုပြင်ရင်လှရှားမှုမိမိကိုယ်ကိုစမ်းစီရေလှူရှားမှုတို့ကဘာသာရတိုင်းတွင်အစုများခွဲပြုလုပ်ကြလေသည်ဤသို့ဖြင့်အစုများကိုသက်ဆိုင်ရာခရိုင်၌ဌာနအလိုက်စုစည်းကြ၏
ထို့နောက်တွင်အတွေးအခေါ်ပြုပြင်လှူရှားမှုဆိုသည်ကိုပြုလုပ်ကြလေသည်ယင်းလှူရှားမှုတွင်အထူးအားဖြင့်မိမိတို့၏အုံနောက်တွင်မှပြန်လည်ပြည့်စည်ဝါဒတနည်းအားဖြင့်ပြည်တွင်ငြိမ်းချမ်းရေးအတွေးအခေါ်ကိုအလေးအနက်စမ်းစစ်ကြခြင်းဖြစ်လေသည်ဤလှူရှားမှုကိုစံရင်းနန္ဒာဖို့လှူရှားမှုဟူ၍လည်းခေါ်၏တနည်းအားဖြင့်ကိုပေါင်ကိုနန္ဒာထောက်ရသည့်လှူရှားမှုဟူ၍လည်းခေါ်ကြလေသည်ထို့နောက်တွင်မှအထက်အဖွဲ့စည်းရ၎င်းဘ ਹੁ ကော်မတီတဦးစီရ၎င်းအပြင်းထန်ဝေဖန်စေလေသည်1966ခုနှစ်ဩဂုတ်လတွင်ဖြစ်လေသည်ဒုတိယဘက်ဘ ਹੁ မတ်လီနေဝါရအကြောင်းတွင်၃မျိုးဆန့်ကျင်လှူရှားမှုကိုပြုလုပ်လေသည်၃မျိုးဆန့်ကျင်လှူရှားမှုဆိုသည်မှာကာကြီးနိုင်ငံရေးအရာလက်ရာအချောဝါရဆန့်ကျင်ခါခွေးစီယုံရေးအရာလွတ်လွတ်လပ်လပ်ဝါရလစ်ဘရယ်ဝါရနဲ့ဂိုင်းကာနာဝါရဆန့်ကျင်ကငယ်လုံဟံမှာတဘိုတမင်းဝါရနဲ့ဘူရိုကရေစီဝါရဆန့်ကျင်စသည်လိုဖြစ်သည်ဤ၃မျိုးဆန့်ကျင်လှူရှားမှုကိုပဲဗမာပြည်ကွန်မြူနစ်ပါတီကိုဗိုလ်ရှီဘစ်ပြည်သားအောင်လှုပ်ရင်းလှုပ်ရှားမှုဟူ၍ခေါ်တွင်နေသည်ဤလှုပ်ရှားမှု၌အဆင့်နှစ်ဆင့်ကိုခွဲထား၏ပထမအဆင့်မှာသက်ဆိုင်ရာခရိုင်ပါတီအဖွဲ့အစည်းများအောင်အခြေခံ၍မိမိကိုယ်ကိုဝေဖန်ရင်းနှင့်ဝေဖန်ရေးကိုလုပ်ရခြင်းဖြစ်၏တနည်းအားဖြင့်မိမိ၌ရှိသည်မျှအပြစ်အနာအဆာများကိုအိတ်သွန်ဖာပေါက်ခေါ်ထုတ်၍ဝန်ခံရခြင်းပင်ဖြစ်လေသည်ထို့နောက်တွင်ဘ ਹੁ မတ်လီနေဝါရာကျောင်းမှကျောင်းသားတဦးစီအားတောင်းဆိုသည်မှာဒနာရှင်ပေါက်စတော်လိုင်းအသမားနှင့်ပစ္စည်းမဲ့တော်လိုင်းအသမားတို့၏အကြမ်းတမ်းရှိသောစီကိုပြတ်သားစွာခွဲခြားစေလေသည်။ဤလှူရှားမှု၏ပထမအဆင့်တွင်ဒုတိယဘက်ဘ ਹੁ မတ်လီနေဝါရအကြောင်းသို့တက်ရောက်နေကြသောရန်ကုန်တက္ကသိုလ်မှတောခိုလာကြသည့်တောင်းသားကောင်းဆောင်များနှင့်အမှုထမ်းမှတောခိုလာကြသူအချို့ကိုလည်းမြေရောက်အထူးလျှို့ဝှက်အဖွဲ့ဟု၍တေးကြဖွဲ့စည်းပေးထား၏။ရင်းအဖွဲ့ကိုဘ ਹੁ ဌာနချုပ်ကပေါ်လေဖြူတို့လူကြီးတခင်ချစ်မှတက်ရောက်၍ကြီးကျက်လေသည်။ရင်းမြေရောက်အထူးလျှို့ဝှက်အဖွဲ့တွင်ပါဝင်ဆွေးနွေးကြသူများသည်လည်းဤလှူရှားမှုတွင်အတက်ကြွဆုံးပါဝင်လှူရှားသူများဖြစ်ကြလေသည်ကျွန်တော်ဟာဖျားဘုံခင်ကအင်းတကြီးအဆက်အနွယ်ပဲကျွန်တော်တို့မိသားစုဟာအင်းအလုံသမားတွေနဲ့လယ်သမားတွေကိုအကြီးဆုံးတွေးဆုပ်တဲ့မြေရှင်အကြီးစားဖြစ်ပါတယ်ပြီးတော့ကျွန်တော်ဟာရန်ကုန်တက္ကသိုလ်ကိုလည်းရောက်လာတော့ကျွန်တော်ရဲ့အတွေ့အခေါ်ဟာတွေးဆုပ်တဲ့မြေရှင်လူရန်စားအတွေ့အခေါ်နဲ့ဒနာရှင်ပေါ့စပညာတတ်တို့ရဲ့ရိုရင်းဖောက်ပြန်တဲ့အတွေ့အခေါ်နှစ်ဟာတပူးတပေါင်းတဲ့အဖြစ်နဲ့ကျွန်တော်ရဲ့ခေါင်းထဲမှာဆွဲကပ်ခဲ့ပါတယ်ကဲကတော့ကျွန်တော်ကိုမညာမတာဖော်ထုတ်ရမယ်ဆိုရင်တော့ကျွန်တော်ဟာတိုးတက်တဲ့ចောင်းသားလှူရှားမှုမှာရှေ့တန်းကပါဝင်လှူရှားလာတာကကျွန်တော်ရဲ့ကိုကျိုးအတွက်ထင်ပေါ်မှုရဖို့နာမည်ကြီးဖို့အတွက်အဓိကဖြစ်ခဲ့ပါတယ်။တတိပြောရရင်တော့ဒနာရှင်ပေါ့စတော်လန်ရင်သမားတို့ရဲ့အမြင်နဲ့ရည်တည်မှုအရသာလှုပ်ခဲ့တာဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်ဟာဘလောက်ထိအောင်ဒနာရှင်ပေါ့စတော်လန်ရင်သမားဖြစ်နေမနေ့တနေ့ကအထိစိတ်ကူးရင်ခဲ့တယ်လဲဆိုတာကိုဖော်ထုတ်ဝန်ခံလိုပါတယ်။ကျွန်တော်ဟာចောင်းသားလှူရှားမှုတစ်ခုနဲ့ပဲခူးမျိုးကိုရောက်သွားတယ်ဘခိုးမျိုးမှာရှေ့နေတယောက်ရဲ့သမီးဖြစ်တဲ့ចောင်းသူတူကိုတွေ့ရတယ်။အဲ့ဒီចောင်းသူဟာစာမွေးပဲအချိန်ချင်းကြာပြီးတော့နေတဲ့သူပဲ။ပြီးတော့သူဟာဗရေတရစ်အိမ်တော်ရဲ့အတွေ့အခေါ်တွေကိုအတင်းရိုက်သွင်းနေတဲ့တိုင်းရင်းမေဂျာနယ်တို့၊ယူရီဂျာနယ်တို့မှာကြပြဆရာဝိတ္ထုရေးဆရာပေါ့။အဲ့တော့စိတ်ကူးရင်တဲ့မိန်းကလေးကိုကျွန်တော်ဟာအယူမူပဲချစ်ခဲ့မိတယ်။ယခုဒီလှူရှားမှုအထိပါပဲ။ဒီလှူရှားမှုမှာဒနရှင်ပေါ့စတော်လိုင်းသမားနဲ့ပစ္စည်းမဲ့တော်လိုင်းရဲ့ရန်ငါးစီးကိုပြည့်ပြည့်စုံစုံတားလိုက်တဲ့အခါငါပါကောင်လဲဆိုတော့လေးနက်လာပါတယ်မြင်လာပါတယ်လူဒန်းစားဘဝမမှန်နဲ့အဲ့ဒီကဗျာဆရာမကိုလည်းကျွန်တော်အနေနဲ့လူဒန်းစားရင်သူအဖြစ်နဲ့ပြတ်သားလာပါတယ်ကျွန်တော်ရဲ့ချစ်ချင်းမြတ်တာဆိုတာဟာဒနရှင်ပေါ့စတော်လန်ဤသမားတို့ရဲ့ချစ်ချင်းမြတ်တာနဲ့အယူအမှုဆွဲလန်းမှုတသက်သာဖြစ်ခဲ့ပါတယ်ကျွန်တော်အနေနဲ့အခုဒီလှူရှားမှုကိုပါဝင်ရတဲ့အတွက်ကျွန်တော်ဘဝမှာကြိတ်မိပြီးခံခဲ့ရတဲ့ဝေဒနာကြီးကလုံးဝပျောက်သွားပြီဖြစ်ပါတယ်ဒီလှူရှားမှုကနေပြီးတော့ဥက္ကရာဤတခင်သန်းထောင်းကောင်းဆောင်နဲ့ဗမာပြည်ကွန်မြူနစ်ပါတီကိုဘိုလ်ရှီဗစ်ပါတီပြည်တော်ကျွန်တော်အသက်နဲ့အတူတီးဆောက်သွားပါမယ်။ဤဒီမှာရဲဘော်မြမောင်ဤမိမိကိုယ်ကိုဝေဖန်စမ်းစစ်ချက်ဖြစ်ဤရဲဘော်မြမောင်သည်ရဲဘော်တင်ထွန်းဖြစ်ဤရဲဘော်တင်ထွန်းသည်ဖျာဘုံမြို့မှာဖြစ်ပြီး1953ခုနှစ်နောက်ပိုင်းတွင်ရန်ကုန်တက္ကသိုလ်သို့ရောက်ရှိလာခဲ့သူဖြစ်ဤရန်ကုန်တက္ကသိုလ်တွင်နှိဝတ်ဖွဲ့စည်းထားသောမြေောက်ကွန်မြူနစ်ကလပ်စည်းတွင်ပါဝင်ခဲ့ဤ1956ခုနှစ်နောက်ပိုင်းတွင်ဗမာနိုင်ငံလုံးဆိုင်အကြောင်းသားများသမဂ္ဂအဖွဲ့ချုပ်တွင်ပါဝင်ခဲ့ပြီးနောက်1964ခုနှစ်ဇန်နဝါရီလတွင်ဗမာပြည်ကွန်မြူနစ်ပါတီဗဟိုဌာနချုပ်သို့တောခိုလာခဲ့သူဖြစ်ပေသည်ထို့နောက်တွင်ရဲဘော်ထွန်းမြင့်ခေါ်ရဲဘော်ခင်ရွှေကလည်းဤသို့ပင်မိမိကိုယ်ကိုစမ်းစစ်၍သွားလေသည်ကျွန်တော်ဟာ1950ခုနှစ်လောက်ကစပြီးတော့မြောင်းမြမြို့ចောင်းသားလှူရှားမှုတွေမှာပါဝင်ခဲ့တယ်အဲ့ဒီကလေးကကွန်မြူနစ်ပါတီကအဆက်အရခဲ့တယ်အဲ့ဒီတော့ကျွန်တော်ကွန်မြူနစ်လှုပ်ရှင်တာဟာကွန်မြူနစ်ဝါဒကိုလည်းနားလည်ဖို့မဟုတ်ပါဘူးကွန်မြူနစ်ဆိုတာလူထုလူစံတွေလို့နားလည်ပြီးစမ်းကြည့်ချင်တာနဲ့ပါခဲ့တာဖြစ်ပါတယ်။နောက်ပိုင်းကျတော့တဖြည်းဖြည်းចောင်းသားလူရှာမှုတွေမှာခေါင်းဆောင်ဖြစ်လာတော့ငါတဲဟုတ်ပါလားလို့ထင်လာတယ်။အဲဒီနောက်အဖမ်းခံရတယ်။နောက်တော့3-4ချိန်လောက်ထပ်ထပ်အဖမ်းခံလာရတယ်။အ
အဲ့ဒီလိုဖြစ်လာတော့ကျွန်တော်ကိုယ်ကိုသူရဲကောင်းကြီးလို့ထင်တာ ਨੇ အဲ့ဒီအချိန်မှာကွန်မတီဝါဒတွေကိုလည်းအတော်လေးလာနေပါပြီဒါပေမဲ့သူများအထင်ကြီးအောင်လေးလာတာပဲဖြစ်တယ်ဆိုတာအခုလှုပ်ရှားမှုအတွင်းမှာမှပို့ပြီးလေးနက်လာပါတယ်နောက်ပြီးတော့1960ခုနှစ်မှာကျွန်တော်ထောင်ကားလွတ်လာပါတယ်အဲ့ဒီအချိန်မှာရန်ကုန်ပါတီတာဝန်ခံတွေဖြစ်တဲ့တစ္ဆပေါက်တင်များနဲ့ယခုဗဟိုဌာနချုပ်ရုံးကိုပါခတ်တို့ကကျွန်တော်ကိုအလုံသမားလှုပ်ရှားမှုအတွက်တာဝန်ပေးပါတယ်ဒါပေမဲ့ကျွန်တော်ကအလုံသမားဆိုရင်အထင်သေးခဲ့တယ်ငါ့ကိုအလုံသမားလှုပ်ရှားမှုမှာတာဝန်ပေးတာစော်ကားတာပဲဆိုပြီးအပြင်းထန်ဖြစ်ခဲ့တယ်တကယ်ကြောင့်အဲ့ဒီတော့ကျွန်တော်ရဲ့အတွေးခေါ်ဘလောက်ထိအောင်ဖောက်ပြန်တယ်ဆိုတာအခုလှုပ်ရှားမှုမှာမှနက်နက်ရှိုင်းရှိုင်းမြင်လာပါတယ်နောက်ပြီးတော့ကျွန်တော်ဟာကျွန်တော်ဇနီးနဲ့ကျွန်တော်သမီးလေးတွေအပေါ်မှာအလုံကိုတန်ရောစင်ကြည့်တယ်အထူးသဖြင့်ကျွန်တော်ရဲ့သမီးကြီးကိုတိတ်ကိုချက်တယ်တခါတလေအမှတ်ရနှုန်းလို့မျက်ရည်ကျတဲ့အထိတော်ဖြစ်ရတယ်တကယ်ကတော့ကျွန်တော်အဲ့ဒီလိုအိမ်ထောင်အပေါ်မှာတန်ရောစင်ကြည့်တာဟာဒနရှင်ပေါ့စဒေါ်လန်ဤသမားဘောခံယူနေတယ်ဆိုတာအလွန်ကိုထင်ရှားတယ်အခုတော့ဒီလှုပ်ရှားမှုကနေပြီးကျွန်တော်အနေနဲ့ပစ္စည်းမဲ့ဒေါ်လန်ဤသမားကောင်းတို့ဦးဖြစ်အောင်ကျွန်တော်ကိုအစွမ်းကုန်ပြုစုမွေးမြူသွားမယ်ဆိုတော့ဩဂရကြီးနဲ့တကွပါတီခေါင်းဆောင်တွေကိုအလေးအနက်ဂရုပေးရပါတယ်ဤတို့ဖြင့်ရဲဘော်ထွန်းမြင့်သည်ဩဂရကြီးတခင်တန်းထွန်းနဲ့ဗဟိုမတ်လီနေဝါဒကျောင်းဆရာများ၏ရှေ့ဘော်တွင်ဒနရှင်ပေါ့စဒေါ်လန်ဤသမားဘောအတွေးခေါ်များကိုနှိုက်နှိုက်ချွတ်ချွတ်စမ်းစစ်၍တင်ပြသွားလေသည်ရဲဘော်မြမောင်ဟောရဲဘော်တင်တော်ရဲဘော်ထွန်းမြင့်ခေါ်ရဲဘော်ခင်ရွှေတို့ကဲ့သို့ပင်ရဲဘော်ဘိုးသာခေါ်ရဲဘော်ကျော်ခင်ရဲဘော်ပါတန်းခေါ်ရဲဘော်တိန်ထွန်းရဲဘော်အေးမောင်ခေါ်ရဲဘော်လှဆောင်တို့ကလည်းထို့တို့ပင်မိမိတို့ကိုယ်ကိုအလေးအနက်စမ်းစစ်၍တင်ပြသွားကြလေသည်ဤလှူရှားမှု၏ဒုတိယအဆင့်သည်ဗမာပြည်ကွန်မြူနစ်ပါတီကိုဗိုလ်ရှေဗစ်ပါတီပြည်သောင်းတည်ဆောက်ရေးပင်ဖြစ်လေသည်ဤလှူရှားမှုတွင်တရုတ်ပြည်ကွန်မြူနစ်ပါတီပါတီတည်ဆောက်ရေးဆိုင်ရာလမ်းညွန်သဘောတရားမြောက်အခြေခံထားခြင်းဖြစ်၏မော်စီတို့၏အတွေးခေါ်ကိုလမ်းညွန်မှုအဖြစ်သတ်မှတ်ထားလေသည်အထူးသဖြင့်ဤလှူရှားမှုတွင်အသက်ပါသည့်မဟာမော်စီတို့အတွေးခေါ်ကိုလက်တွေ့ပညာပေးသည့်အနေဖြင့်တခင်တန်းတို့၏ရဲဘော်အောင်ကြီးတို့သည်1955ခုနှစ်တွင်ဗမာပြည်ကွန်မြူနစ်ပါတီဗဟိုကော်မတီမှချမှတ်ထားသည့်ပြည်ရင်းစစ်ရဲစေးပြည်ရင်းငြိမ်းချမ်းရေးလမ်းစဉ်ကိုဦးတည်တိုက်ခိုက်၍ထိုးနှက်စေလေသည်ဤလှူရှားမှုတွင်အဓိကအဖြစ်ထိုးနှက်တိုက်ခိုက်ခြင်းခံရသူမှာရဲဘော်ပါတဲ့ကိုရှယ်ပင်ဖြစ်၏ပြန်လေပြစေးသမားငြိမ်းချမ်းရေးသမားတော်လန်စစ်စန့်ကျင်ရေးသမားဟူ၍ဖြစ်လေသည်ထို့နောက်တွင်ဗဟိုကော်မတီအတွင်းမှဂျားသမားများတွေ့ဝေ၏နေသူမြောက်စန့်ကျင်တိုက်ခိုက်စေလေသည်ရဲသို့တိုက်ခိုက်စေခြင်းမှာရဲဘော်ထင်းနှင့်အခြားသောတွေ့ဝေနေသည့်တိုင်းကော်မတီများနှင့်ခရိုင်ကော်မတီများပြတ်သားလာစေရန်အတွက်ဖြစ်လေသည်ထို့ဖြစ်၍ပါတီတွင်မှပြန်လေပြစေးဝါဒသမားများနှင့်အလဲဗဟိုဝါဒသမားများတိုက်ခိုက်စေဖို့ပြည့်ရေးအတွက်ပါတီတွင်တိုက်ပွဲကိုတဆင့်တိုးမြင့်တင်ရန်တခင်တန်းတို့သည်ဤသို့သောလမ်းညွှန်မှုသဘောထားကိုချမှတ်၍ပေးလိုက်လျော်သည်ကျွန်တော်တို့ပါတီကိုဗိုလ်ရှေဗစ်ပြီးတော့လုပ်ဖို့ဆိုရင်ပါတီတွင်မင်းရှေဗစ်အငုတ်ကိုအမြင့်ပြောင်းအောင်တိုက်ပြည်ရေးပဲဒါဟာအတွေးခေါ်နယ်ပယ်နိုင်ငံရေးနယ်ပယ်စစ်ရေးနယ်ပယ်စီးရုံးရေးနယ်ပယ်အဘက်ဘက်မှပေါ်ပြတဲ့ပြန်လည်ပြင်ဆင်ရေးဝါဒကိုအဓိကဥတည်တိုက်ရေးပါပဲဒီနေရာမှာတခုသတိပေးချင်ပါလေဒီကနေ့နိုင်ငံကကွန်မြူနစ်လှုပ်ရှားမှုအတွင်းမှာမတ်ဝါဒလီနင်ဝါဒကတစ်ဖက်ပြန်လေပြင်စင်ရေးဝါဒကတစ်ဖက်တိုက်ပွဲပြင်းထန်နေချိန်မှာဂျားဝါဒအလဲဘဟုဝါဒအနွယ်တရဟာပေါ်ပေါက်နေတယ်ဒီဂျားဝါဒအလဲဘဟုဝါဒဟာမတ်စွာရီဒီဝါဒနဲ့ပြန်လေပြင်စင်ရေးဝါဒအမှန်နဲ့အမှားကြမှာဘယ်ဘက်မှမလိုက်ဘူးဆိုတဲ့ဝါဒဖြစ်တယ်ဒီဝါဒဟာတကယ်ဖောက်ပြန်တယ်ပြန်လေပြင်စင်ရေးဝါဒကိုအင်မတန်ကောက်ကျစ်ဆင်းနေတဲ့နည်းနဲ့အားပေးထောက်ခံနေတာဖြစ်တယ်ကျွန်တော်တို့ပါတီရဲ့သမိုင်းတစ်လျှောက်လုံးပါလေဂျားဝါဒအလဲဘဟုဝါဒဟာမတ်စွာရီဒီဝါဒနဲ့ဆန့်ကျင်ဘက်ပြန်လည်ပြင်ဆင်ရေးဝါဒကိုကောက်ကျက်ဆင်းရဲတဲ့နည်းနဲ့အားပေးခဲ့တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဟာပြန်လည်ပြင်ဆင်ရေးဝါဒကိုအဓိကဥတည်တိုက်ခိုက်ရင်ဂျားဝါဒအလဲဘဟုဝါဒကိုအလစ်မပေးဘဲတိုက်သွားဖို့လိုပါတယ်။ကျွန်တော်တို့ပါတီကိုဗိုလ်ရှေဗစ်ပြည်သောင်းတိဆောက်ဖို့ဆိုရင်ပါတီတွင်တိုက်ပွဲကိုတစ်ဆင့်တိုးမြင့်သွားရပါမယ်။ပါတီတွင်တိုက်ပွဲဟာပါတီဖွံ့ဖြိုးတိုးတက်ရေးတရားဖြစ်တယ်။ဒီကနေ့ပါတီတွင်မှာမတ်စွာရလီနင်ဝါဒမော်စီတုံးအတွေးခေါ်ကအခြေခံအဖြစ်အောင်ပွဲရတာဟာပါတီတွင်တိုက်ပွဲရဲ့အကျိုးသက်ရောက်မှုဖြစ်တယ်။ဒါပေမဲ့မတ်စွာလီနေဝါဒမော်စီတုံးအတွေးခေါ်ရဲ့စက်ညက်ပတ်အင်အားကြီးစေဖြစ်တယ်။ဒါကြောင့်ပါတီတွင်တိုက်ပွဲကိုတဆင့်မြင့်နေဖို့လိုတယ်။ပါတီကိုဗိုလ်ရှေဗစ်ပြည်သောင်းတည်ရေးလှုပ်ရှားမှုတွေတခင်တန်းတို့ဤမိခွန်းမူရင်းစက်မျက်နှာ45-46မှာတခင်တန်းတို့သည်ဆက်လက်ယူလဲဤသို့ပြောလိုက်သည်။ခရိတ်ပါတီတွင်မှာပြန်လည်ပြင်ဆင်ရေးဝါဒနဲ့မော်စီတုံးအတွေးခေါ်ဟာသူသိငါရှင်တိုက်ပွဲကိုမစစ်စတဲ့တိုက်နေကြတယ်။ဒီမှာငါရက်တီချက်ကဘာလဲဆိုတာပြချဖို့လိုတယ်။ဟိုလိုလိုဒီလိုနဲ့နေလို့မဖြစ်ဘူး။နင်းတန်နင်းတန်ပကံကွဲဆိုပြီးစိတ်ဆက်လို့လည်းမဖြစ်ဘူး။နောက်ပြီးတော့မိမိတို့ရဲ့အယူဆကိုရက်တီတဲ့နေရာမှာတူဖျားမရဘက်ခတ်ပါပါဆိုတာမျိုးနဲ့လေရက်တီလို့မဖြစ်ဘူး။
ပြတ်သားဖို့အထူးလိုတယ်။ဤဒီတို့မှာသခင်သားတို့ဤပါတီရဲတိုက်ပွဲနဲ့ပတ်သက်သောလမ်းညွှန်မှုများနဲ့ဩဝါဒများပင်ဖြစ်လေသည်။ထို့ကြောင့်သခင်သားတို့ဤရင်ဩဝါဒများအရာပင်ဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်းနဲ့ပြုလို့သောဗမာပြည်ကွန်မြူနစ်ပါတီဟာကိုရှိပစ်ပါတီပိသား၏လှုပ်ရှားမှုသည်ကွန်မြူနစ်ပါတီတွင်၌ဖြစ်ပွားနေသောအယူဝါဒ၏တိုက်ပွဲနှင့်အတွေးခေါ်တိုက်ပွဲ၏အရှိန်ကိုပို၍ပို၍တဆင်ထုတ်မြင်မာလာစေတော်သည်။ထို့သောဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်းနဲ့လှုပ်ရှားမှုများကိုတစ်ခုပြီးတစ်ခုဇက်တိုက်ပင်ပြုလုပ်လေသည်။ရဲသောလှုပ်ရှားမှုများကိုပြုလုပ်နေသောလည်းဗဟိုမတ်လီနေဝါဒအကြောင်းသည်စကန်းတစ်ခုတည်းတွင်အခြေဆက်၍နေရသည်မဟုတ်ချေ။ဆက်စင်၏အခြေအနေများကြောင့်ထိုမှဤမှပြောင်း၍လှုပ်ရှားနေကြခြင်းဖြစ်၏။အချို့သောစခန်းတွင်2လခန့်နေရ၏အချို့နေရာတွင်15ရက်ခန့်နေရ၏အချို့သောနေရာတွင်မူ9ရက်ခန့်သာနေရ၏ထို့ကြောင့်ဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်းသည်တတိယလှုပ်ရှားမှုလုပ်သည့်အချိန်ထိစခန်းနေရာပေါင်း12နေရာကိုလှည့်လည်ပြောင်းရွှေ့နေခဲ့ကြလေသည်ဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်း၏တတိယလှုပ်ရှားမှုသည်တက်မတော်ဒီဆောင်၏3မျိုးဆန့်ကျင်လှုပ်ရှားမှုဖြစ်လေသည်3မျိုးဆန့်ကျင်ဆိုသည်မှာဤတို့ဖြစ်လေသည်ကာကြီးတော်လန်စစ်ဖြတ်သိမ်းရေးကိုဆန့်ကျင်ခါဝေသနာရှင်စေရေးတသက်အမြင်ကိုဆက်ရေးကငယ်တမယိုးကြဝါဒဆန့်ရေးလိုဖြစ်လေသည်ဤတရိယလှူရှားမှုတွင်လည်းဒုတိယလှူရှားမှုကဲ့သို့သက်ဆိုင်ရာပါတီအဖွဲ့အစည်းလိုက်ပင်အစီခံ၍ဖွဲ့စည်းထို့သို့ဖွဲ့စည်းပြီးနောက်သနာရှင်စေရေးအတွေ့ခေါ်နှင့်ပတ်သက်၍တဦးစီပင်အလေးအနက်ဝေဖန်စီစစ်ကြလေသည်ဘိုနေဝင်းသည်တရက်ခရံအစုတွင်ပါဝင်ရ၏တရက်ခရံ၏စေရေးတာဝန်ခံလည်းဖြစ်၏ထိုအစုတွင်ကြီးကြပ်သူမှာတခင်တန်းတို့ဖြစ်၏ဘိုနေဝင်းသည်1949ခုနှစ်တွင်တရားဝရီမြို့တိုင်အခြေဆိုင်ထားသောအမှတ်21ပြည်တော်စုစေရတမ်းမှတောခိုလာခဲ့သည်ဖြစ်ထို့ကြောင့်ဒနာရှင်စေရအတွေးခေါ်ကိုအလေးနက်ပင်ဝေဖန်စီစစ်စေလေသည်ပထမပိုင်းတွင်ဘိုနေဝင်းသည်ကျွန်တော်မှာဒနာရှင်စေရအတွေးခေါ်မရှိပါဘူးကျွန်တော်အနေနဲ့ကိုကျိုးအားလုံးကိုဆွတ်ပြီးတော်လန်ရေးလှုပ်လာတာအနည်း20တောင်ရှိပါပြီဒနာရှင်စေရအတွေးခေါ်ဖြစ်တဲ့တရားမှာကြောက်တဲ့အတွေးခေါ်လဲကျွန်တော်မှာမရှိပါဘူးဟု၍စမ်းစစ်လေသည်သို့တော်လည်းတခင်တန်းထုံးနဲ့ဘိုထွန်းကြီးတို့သည်ဘိုနေဝင်းအားလှူရှားမှုရဲ့တွေးခေါ်တွင်နှက်ဆိုင်မှုရှိသည့်အတွက်ဤသို့အပေါ်ယံကျနေခြင်းဖြစ်သည်ဟုအပြင်းထန်ဝေဖန်ကြသည်။ထို့နောက်ဘုန်းနေဝင်းသည်ဤသို့ပင်အလေးရနှင့်ဆန်းစစ်တင်ပြသွားရသည်။ကျွန်တော်ဟာဒနာရှင်ကြီးသားတက်ကလာသူတစ်ယောက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်မှာဒနာရှင်စိတ်ရဲ့အတွေးခေါ်အဆိုင်လိုက်အခဲတိုင်ရှိနေပါတယ်။ဒါကိုကျွန်တော်ဒီလှူရှားမှုမှာအလေးအနက်မြင်လာပါတယ်။ပြီးတော့ကျွန်တော်မှာရန်သူကိုမတိုက်ရဲတဲ့မတည်ရဲတဲ့ဒနာရှင်စိတ်ရဲ့အတွေးခေါ်လည်းရှိပါနေတယ်။တနည်းပြောရရင်တော့ကျွန်တော်ဟာတရားမှာကြောက်တဲ့ဒနာရှင်ကိုကျိုးကြည်ဝါဒသမားဖြစ်ခဲ့ပါလေ။ဤသို့ဘိုနေဝဲသည်စမ်းစစ်၍တင်ပြသွား၏။ရင်းသို့စမ်းစစ်ရင်းပင်မိမိအဆိုင်လိုက်အခဲလိုက်ဆွဲကပ်နေသောဒနာရှင်စစ်ရေးအတွေ့အကြုံကိုနာကြည့်လို့ရင်ဝမ်းနေသည်ဟုဆိုကဘိုနေဝဲသည်မျက်ရည်များပင်စီးကျ၍နေလေသည်။ထို့နောက်တခင်ချစ်ကိုယ်တိုင်ကြီးကျက်သောမြေရောက်အထူးမျိုးဝအဖွဲ့တွင်ပါဝင်ရသည့်ရဲဘော်အေးမောင်ဟောရဲဘော်လှဆောင်ကတော်လန်စစ်အတွေးခေါ်ကိုနက်နက်ရှိုင်းရှိုင်းသဘောပေါက်လက်ခံသည်ဟုဆိုကဤတို့ပင်တင်ပြလေသည်ကျွန်တော်ဟာအခုလှူရှားမှုကိုပါဝင်ရတဲ့အတွက်တော်လန်စစ်ရဲ့တပ်သားကောင်းတို့လုံးဝဖြစ်လာပြီဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကိုကျွန်တော်မမျှတာပဲစမ်းစစ်ပါတော့မယ်။ပထမလှူရှားမှုနဲ့ဒုတိယလှူရှားမှုတွေတော့ရောအခုလှူရှားမှုနဲ့အစပိုင်းမှာရောကျွန်တော်ကိုအလေးအနက်စမ်းစစ်ခဲ့တယ်ဆိုတာတွေဟာတခုမှအမှန်တွေမဟုတ်ပါဘူး။အဲ့လိုကျွန်တော်စမ်းစစ်ခဲ့တာကကျွန်တော်တခြားရဲဘော်တွေကအထင်ကြီးတာအောင်လို့ဟုတ်တာတွေကိုအဟုတ်လို့ပြီးတော့ကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်။ဤသို့ပင်ရဲဘော်အိမ်မော်သည်မိမိကိုယ်ကိုပြန်လည်စမ်းစစ်၍တင်ပြသွားလေသည်။နောက်ဆုံးတွင်သခင်တန်းတို့သည်ဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်း၏တတိယလှူရှားမှုဖြစ်သည့်တက်မတော်ဒီဆောင်၏သုံးမျိုးဆက်ရည်လှူရှားမှုတွင်ဤသို့သောမကြောက်တရား၅ခုကိုဖော်ထုတ်နိုင်ခဲ့သည်ဟုနိဂုံးချုပ်၏ထားလေသည်။ဒီလှူရှားမှုမှာမကြောက်တရား၅ခုကိုဖော်ထုတ်ခဲ့တယ်။၁ရန်သူကိုမကြောက်ဖို့၂မာရွေးနဲ့ရွေးခေါ်တွေကိုရင်ဆိုင်တတ်ရမှာမကြောက်ဘူး။3တော်လန်ရေးကိုခေါင်းဆောင်ဖို့မကြောက်ဘူး။4အခက်အခဲကိုမကြောက်ဘူး။5အောင်ပွဲကိုလူယူဖို့မကြောက်ဘူး။ဒီမကြောက်တရား၅ခုကိုဒီလှူရှားမှုအတွင်းမှာအခိုင်အမာစိုက်ထူနိုင်ခဲ့တယ်။တခင်တန်းထုံးရဲ့ဒုတိယဘက်ကျောင်းဆက်မိကွန်စာမျက်နှာ39မှာအပိုင်းလေးပါတီရင်းသဘောတရား၏တိုက်ပွဲများ1966ခုနှစ်မေလတွင်ဖြစ်လေသည်ဒုတိယဘက်ဗဟိုမတ်လီနေဝါဒအကြောင်း၌အပိဒီမှာဘာသာရပ်ကိုဟောပြောချက်ပို့ချရတွင်ရဲဘော်မျိုးတွေသည်နိုင်ငံတော်အာဏာနှင့်ပတ်သက်၍ဤသို့ပို့ချလေသည်။လောကတွင်နိုင်ငံတော်အာဏာသည်အမျိုးအစားအဖြစ်နှမျိုးသာရှိသည်။အရင်းရှင်အာဏာစနစ်နှင့်ပစ္စည်းမဲ့အာဏာရှင်စနစ်ဟု၍နှမျိုးထဲသာရှိသည်။ဤဒီမှာမတ်လီနေစတာလင်မော်စီတိုအတွေးခေါ်၏အခြေခံနှင့်အနှစ်သာရဖြစ်သည်။
ထို့ကြောင့်ယနေ့လက်ရှိမြန်မာပြည်တွင်ပြည်သူဒီမိုကရေစီတော်လှန်ရေးကထူထောင်ရပြီးအာဏာသည်အနှစ်သာရအားဖြင့်ပြည်စည်းမဲ့အာဏာရှင်စနစ်ကိုသာထူထောင်ရပြီးဖြစ်သည်ဟု၍ဖြစ်လေသည်အမှန်အားဖြင့်ရဲဘော်ပြောနေသည်ဒုတိယဘက်ဗဟိုမတ်လီနေဝါရာကျောင်းတွင်ဤကဲ့သို့နိုင်ငံတော်အာဏာပြည်တနာကိုဖော်ထုတ်လာခြင်းသည်ဗဟိုမတ်လီနေဝါရာကျောင်း၌သဘောတရားရေးရာတိုက်ပွဲကိုဖော်ထုတ်လာခြင်းဖြစ်တနည်းအားဖြင့်ပေါ်လေဘျူရိုအဖွဲ့နှင့်ဗဟိုကော်မတီအားဥတီတိုက်ခိုက်ရန်အတွက်စစ်ခေါ်ဆောင်ကိုပေးလိုက်ခြင်းဖြစ်လေသည်အဘယ်ကြောင့်ဆိုတော့1955ခုနှစ်ဘိုကော်မတီအစည်းအဝေးတွင်နိုင်ငံတော်အာဏာနှင့်ပတ်သက်၍ဤသို့ဆုံးဖြတ်ခဲ့သည်မြန်မာပြည်အမျိုးသားဒီမိုကရေစီတော်လှန်ရေးကထူထောင်ရပြီးနိုင်ငံတော်အာဏာသည်ပြည်စည်းမဲ့လူဒန်းစားခေါင်းဆောင်မှုအောက်၌လူဒန်းစား၄ရက်၏ပူးတွဲအာဏာရှင်စနစ်သာဖြစ်ကြောင်းမှတ်ချက်လူဒန်းစား၄ရက်၏ပူးတွဲအာဏာရှင်စနစ်ဆိုသည်မှာအလုသမားလူဒန်းစားခေါင်းဆောင်ပြီးအလုသမားလယ်သမားမဟာမိတ်အဖွဲ့ပေါ်အခြေခံသည့်ဒဏ္ဍာရှင်ပေါက်ဆံများအမျိုးသားဒဏ္ဍာရှင်များကိုဆိုလိုပါသည်ထိုအာဏာသည်အနှစ်သာရအဖြစ်မျက်စိမဲ့အာဏာရှင်မဟုတ်ကြောင်းထို့ကြောင့်ယနေ့အခြေခံရေးသားများနဲ့ရှိသည့်အာဏာသည်လည်းအနှစ်သာရအဖြစ်မျက်စိမဲ့အာဏာရှင်မဟုတ်ကြောင်း55ခုနှစ်ဗဟိုကော်မတီအစည်းအဝေးမှနိုင်ငံတော်အာဏာနှင့်ပတ်သက်သောဆုံးဖြတ်ချက်မှဤဒီမှာ1955ခုနှစ်တွင်နိုင်ငံတော်အာဏာနှင့်ပတ်သက်သည့်ဗဟိုကော်မတီဆုံးဖြတ်ချက်ပင်ဖြစ်သည်ယင်းဆုံးဖြတ်ချက်သည်1966ခုနှစ်မေလအထိပင်မြန်မာပြည်ကွန်မြူနစ်ပါတီဆုံးဖြတ်ချက်ဖြစ်တနည်းဆိုရသောပါတီတရားဝင်ဆုံးဖြတ်ချက်ဖြစ်လေသည်အမှန်စင်စစ်အဖြစ်ဘိုးကော်မတီအစည်းအဝေးမှာတန်ကြီးတညွတ်တဲ့ချမှတ်ထားသည့်မတ်စွာရလီနေဝါရ၏အခြေခံမူဆိုင်ရာဆိုဗီယက်ချက်တရက်ကိုပေါ်လေဘျူရိုအဖွဲ့မှ၎င်းကျောင်းဆရာအဖွဲ့မှ၎င်းသို့မဟုတ်ဘိုးကော်မတီအစည်းအဝေးကအခွင့်အာဏာကိုပိတ်ရထားခြင်းမရှိသည့်မြည်တိုသောအဖွဲ့စည်းကမှပယ်ဖျက်နိုင်ခွင့်မြင်ဆင်နိုင်ခွင့်မရှိချေယခုကဲ့သို့ရဲဘော်မျိုးတွေသည်ဘိုးကော်မတီဆိုဗီယက်ချက်ကိုကြော်လွန်၍တင်ကြပို့ချလိုက်သည့်အတွက်ဘိုးမတ်လီနေဝါရကျောင်းအတွင်း၌၎င်းဘိုးကော်မတီတွင်း၌၎င်းအကြီးအကျယ်ကြရက်ရက်ယူသွားသည်။ဘိုးထလားကျော်အတွင်း၌လည်းထို့အတူပင်ဖြစ်လေသည်။ထို့ရှိရင်ဒုတိယဘက်ဗဟိုဘက်စီလင်ဝါရကျောင်းသားများနှင့်ကျောင်းဆရာဖွဲ့သည်1855ခုနှစ်ဘိုးကော်မတီမှချမှတ်ထားသည့်နိုင်ငံတော်အာဏာနှင့်ပတ်သက်သည့်ဆိုဗီယက်ချက်ကိုချက်ချင်းပယ်ဖျက်ရန်ပင်အပြင်းထန်နှောင့်ဆိုနေကြလေသည်။ဘိုးဘက်စီလင်ဝါရကျောင်းတွင်55ခုနှစ်နိုင်ငံတော်အာဏာပယ်ဖျက်ရေးလှုပ်ရှားမှုကိုပြုလုပ်ရန်အတွက်တခင်တန်းတော်ရဲဘော်အောင်ကြီးနှင့်ကျောင်းဆရာဖွဲ့သည်စီစဉ်ဆိုင်ပြင်းကြလေသည်။ရဲလှုပ်ရှားမှုတို့ဒုတိယဘက်ဗဟိုမတ်လီနေဝါရကျောင်းသားများသာပါဝင်ဆွေးနွေးစီရင်တပ်မတ်ထားလေသည်ထို့သောဗဟိုဌာနချုပ်စကန်ပါတီကော်မတီကလည်းတက်ရောက်၍ဆွေးနွေးခွင့်ကိုတောင်းဆိုကြ၏ထို့ကြောင့်တက်ရောက်ဆွေးနွေးခွင့်ကိုပြုလိုက်လေသည်1966ခုနှစ်မေလ3ရက်နေ့တွင်ဒုတိယဘက်ဗဟိုမတ်လီနေဝါရကျောင်းတွင်55ခုနှစ်နိုင်ငံတော်အာဏာပယ်ဖျက်ရေးလှုပ်ရှားမှုအစည်းအဝေးကိုကျင်းပလေသည်လှုပ်ရှားမှုကိုစလျင်စားခြင်းပင်1955ခုနှစ်နိုင်ငံတော်အာဏာနှင့်ပတ်သက်သောဆုံးဖြတ်ချက်ကိုချက်ချင်းပယ်ဖျက်ပေးရန်အတွက်ကျောင်းဆရာအဖွဲ့ကလည်းတရုတ်ပြည်တွင်လေ့လာတင်ကြားခဲ့ကြရသည်များအရာ၎င်းမတ်စွာရလီနေဝါရနှင့်မဟာမော်စီတို့အတွေ့အခေါ်စာအုပ်များအရာ၎င်းအမျိုးမျိုးသောအကြောင်းပြချက်များဖြင့်အပြင်းထန်ပင်ဆန့်ကျင်တိုက်ခိုက်ကြသည်ထို့ပြင်ကျောင်းဆရာအဖွဲ့သည်1855ခုနှစ်ဗဟိုကော်မတီဆုံးဖြတ်ချက်များဘက်ပေါင်းစုံမှတိုက်ခိုက်ခြင်းပေါ်ရဲ့အတွက်ကျောင်းသားများမှတစ်ဆင့်ဆန့်ကျင်တိုက်ခိုက်စီလေသည်ရေလုံရှားမှုတွင်တက်ရောက်ဆွေးနွေးကြသူများမှ50ခန့်ရှိလေသည်ရဲအစည်းအဝေးကိုဗဟိုဌာနချုပ်မှပေါ်လေဘျူရိုအဖွဲ့များနှင့်ဗဟိုကော်မတီများကိုလည်းမတက်မနေရလေ့လာသူများဖြင့်တက်စေခဲ့လေသည်ဒုတိယဘက်ဗဟိုမတ်စလီနေဝါရကျောင်းဆရာအဖွဲ့အာနာပြဒနာနှင့်ပတ်သက်သောသဘောတရားရေးခံယူခြင်းများကိုတင်ကြားပို့ချခြင်းနှင့်တင်ပြခြင်းများကိုလုံးဝစမ်းကြည့်ကန့်ကွက်သူများမှရဲဘော်ဘာခတ်နှင့်ရဲဘော်အောင်မြင့်တို့နှစ်ဦးသာရှိလေသည်အထူးသဖြင့်ရဲဘော်ဘာခတ်သည်ကျောင်းဆရာအဖွဲ့အားသဘောတရားရေးအရာ၎င်းကွန်မြူနစ်ပါတီစီယုံရေးမူများချိုးဖောက်ခြင်းကို၎င်းအပြင်းထန်ပင်ဆန့်ကျင်ကန့်ကွက်လေသည်ရဲော်ဘာခတ်သည်ဤသို့ပင်တင်ပြလေသည်ကျွန်တော်အနေနဲ့မတ်စွာရလီနေဝါရကိုလေ့လာရသလောက်နားလည်ခဲ့တာကတော့နိုင်ငံတော်အာဏာဟာ၃မျိုးရှိတယ်လို့ပဲနားလည်ခဲ့တယ်အထူးသဖြင့်အဲ့ဒါကို view the site လေ့လာရင်ပိုပြီးထင်ရှားလေပဲကျောင်းဆရာအဖွဲ့ကလီနေရဲ့အစိုးရနဲ့တော်လှန်ရေးကျမ်းတွေကအရင်းရှင်စနစ်မှာကွန်မြူနစ်စနစ်တို့ကူးပြောင်းရေးမှာနိုင်ငံရေးတရံများအလွန်အမင်းအမျိုးမျိုးအဖုံဖုံဖြစ်နေမှုနဲ့ကြွယ်ဝမှုပေါ်ပေါက်လိမ့်မယ်။သို့သောအနှစ်သာရအားဖြင့်မဟုတ်ချမယ်တခုတည်းသာဖြစ်ပေသည်။ပြည်စည်းမဲ့လူတန်းစားအာဏာရှင်စနစ်ပင်ဖြစ်ပေသည်ဆိုတာကိုအသေးခံပြီးတော့လောကမှာအာဏာနှစ်မျိုးပဲရှိတယ်ဆိုပြီးပြောလာတာဖြစ်တယ်။တကယ်လီနင်ပြောထားတာကအရင်းရှင်စနစ်မှကွန်မြူနစ်စနစ်ကိုကူးပြောင်းရေးအတွက်သာပြောတာဖြစ်တယ်။အခုအစ်စ်မှာရှိနေတဲ့ဗမာပြည်လိုတိုင်းပြည်အတွက်ညီညွတ်တာမဟုတ်ဘူး။အမှန်တကယ်ကတော့နိုင်ငံတော်အာဏာဟာအမျိုးအစားအဖြစ်၃မျိုးရှိတယ်ဆိုတာမတ်စွာရလီနေဝါရကိုအလေးအနက်လေ့လာသူတိုင်းတွေ့ရမှာဖြစ်တယ်။အဲ့ဒီနိုင်ငံတော်အာဏာ၃မျိုးကတော့၁
ဒနရှင်အာနာရှင်စနစ်အောင်မှာရှိတဲ့တမရနိုင်ငံတွေရဲ့အာနာဖြစ်တယ်။၂ပစ္စည်းမဲ့အာနာရှင်စနစ်အောင်မှာရှိတဲ့တမရနိုင်ငံတွေရဲ့အာနာဖြစ်တယ်။၃ဒေါ်လာနဲ့လူရန်စားတွေရဲ့ပူးရဲအာနာရှင်စနစ်အောင်မှာရှိတဲ့တမရနိုင်ငံတွေရဲ့အာနာပဲဖြစ်တယ်။ဒါနဲ့ပတ်သက်လို့မော်စီတွန်းရဲ့ဒီမိုကရေစီသစ်ဆိုတဲ့စာအုပ်မှာအတိအကျဖော်ပြထားတယ်။အဲ့ဒါကိုမော်စီတွန်းလည်ရွေးစဉ်အင်္ဂလိပ်ဘာသာအတွင်းနဲ့စာမျက်နှာ350မှာဖော်ပြထားတယ်။နောက်ပြီးတော့လီနင်ကဒီလိုပြောထားတယ်အခုကကရင်စကီအာနာရှိစဉ်တော့ရေးသားခဲ့တယ်ဆိုတာကိုကျေးဇူးပြုပြီးအမှန်အသားပြုထားပါအခုနေရမယ်ကျွန်ုပ်တို့အနေနဲ့ပစ္စည်းမဲ့အာနာရှင်စနစ်အကြောင်းဆိုရှယ်လစ်စနစ်အကြောင်းဆွေးနွေးနေတာမဟုတ်ပါဘူးကျွန်တော်တို့ကတော်လန်နဲ့ဒီမိုကရေစီအစိုးရနဲ့ပတ်သက်ပြီးဆွေးနွေးနေခြင်းသာဖြစ်ပါတယ်လီနင်လည်ရွေးစဉ်အင်္ဂလိပ်ဘာသာအတွဲခွန်စာမျက်နှာ369ဘလို့ပဲဖြစ်ဖြစ်လောကမှာနိုင်ငံတော်အာနာဟာ၃မျိုးရှိတယ်ဆိုတာအလွန်ပဲထင်ရှားတယ်ကျွန်တော်အနေနဲ့ကျောင်းဆရာအဖွဲ့ကိုတောင်းဆိုချင်တာကမက်စတိုလီနီတို့ရေးထားတာပဲဖြစ်ဖြစ်အခြားကုမ္ပဏီခေါင်းဆောင်တွေရေးတာပဲဖြစ်ဖြစ်လောကမှာနိုင်ငံတော်အာဏာနှစ်မျိုးပဲရှိတယ်လို့အတိအကျရေးသားတာရှိရှာပေးကြစီလိုပါတယ်အခုကျောင်းဆရာအဖွဲ့ကနိုင်ငံတော်အာဏာနှစ်မျိုးပဲရှိတယ်လို့ဖော်ထုတ်လာတာဗမာပြည်ကွန်မြူနစ်ပါတီရဲ့လုပ်ငန်းစဉ်လမ်းစဉ်ချမှတ်ရမှာဘယ်လိုမှအမှန်ရမှာမဟုတ်ဘူးဒါနဲ့ပြောပြမယ်မက်စဝါရလီနီဝါရမဟုတ်တဲ့သဘောတရားကိုမက်စဝါရလီနီဝါရလို့အတင်းပြောလာတာဟာတကယ်တော့ခင်ဗျားတို့ကဗမာပြည်မှာအလုံးအကျုံတွေလောက်ကြဖို့အတွက်လမ်းခင်းကြတာသာဖြစ်ပါတယ်။ဒါကိုခင်ဗျားတို့အတင်းဆက်ပြီးလောက်ကြရဆိုရင်ဗမာပြည်ကွန်မြူနစ်ပါတီကမကြခင်ပြက်စီးတော့မှမုတ်ချဖြစ်တယ်။ဒါကိုတော့အထူးလေးနဲ့စေချင်တယ်။ဒါကြောင့်မို့1955ခုနှစ်ဘိုကော်မတီကဆုံးဖြတ်ထားတဲ့အတိုင်းပဲဆက်ထားတင်တယ်။ဒါမှပါတီရဲ့နေပရိရဲ့လမ်းစဉ်တွေဟာမှန်ကန်မှာဖြစ်တယ်။တခြားချုံရင်းတာတွေရှိရင်တော့ပြင်ဖို့လိုပါတယ်။ဒါကတော့သဘောတရားရေးပန်းကကျွန်တော်တချို့ကိုပဲပြောတာဖြစ်ပါတယ်။ပြောစရာတော့အများကြီးပါ။ကျွန်တော်အနေနဲ့ဆွေးနွေးပွဲမှာလဲလီနီရဲ့နီးပရိရဲ့နှစ်သွယ်ချက်စတာလင်ရဲ့လီနီဝါရပြဿနာများချက်နဲ့ဆိုဗီယက်ယူနီယံကွန်မြူနစ်ပါတီရာဇဝင်အကျဉ်းချုပ်တို့တွေကကောက်နှုတ်ချက်တွေနဲ့လည်းအတိအကျကိုးကားပြီးတော့ပြခဲ့ပြီးဖြစ်ပါတယ်။နောက်ထပ်အချိန်ရသေးရင်လည်းကျွန်တော်ထပ်ပြီးဆွေးနွေးပါအောင်မယ်။ကိုးကားချက်တွေနဲ့တင်ပြစရာတွေလည်းအများကြီးပါ။အခုနောက်တစ်ခုဆက်ပြီးအလေးအနက်တင်ပြချင်တာကတော့ကျွန်တော်တို့အနေနဲ့လီနီရဲ့စီယုံရေးမှုတွေကိုထိန်းသိမ်းရေးပြဿနာပါပဲ။ခရစ်ကျွန်တော်တို့ပါတီမှာအာနာအပိုင်ဆုံးအဖွဲ့အစည်းကတော့ဘိုးကော်မတီစုံကြီးအစည်းအဝေးပဲပါတီကွန်ဂရက်ဆိုတာကတော့လုပ်ဖို့မစဉ်းစားခဲ့တာကြပါပြီ။ဒါကြောင့်မို့ဘိုးကော်မတီစုံကြီးအစည်းအဝေးကဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကိုအခုလိုတရားမဝင်တဲ့လုံလီးလုံဟန်တွေနဲ့လုံလုံးကိုပယ်ဖျက်ဖို့မလုပ်သင့်ပါဘူး။တကယ်ကြတော့အခုခင်ဗျားတို့လုံနေကြတာတွေကခိုင်းကြီးတွေကိုပြောင်းဖွယ်ပြီးတော့လုံနေတာနဲ့တူတယ်။ဒါတော့ခင်ဗျားတို့လေးနဲ့စီလိုပါတယ်။တကယ်လို့ဒီအတိုင်းသာဆက်လုပ်သွားကြရင်တော့ကွန်မြူနစ်ပါတီရဲ့ကံကြမ္မာဟာအလုံးကိုရင်လေးစရာကောင်းပါပါပဲ။ဒါဟုတ်တော့ကျွန်တော်ကရိုးသားတဲ့ community တယောက်အနေနဲ့အလေးအနက်တင်ပြခြင်းဖြစ်ပါတယ်။အေးဒီမှာဒုတိယဘက်ဘဟုမတ်လီနေဝါရအကြောင်းနဲ့55ခုနဲ့နိုင်ငံတော်အာဏာပယ်ဖျက်ရေးလှုပ်ရှားမှုနဲ့ရဲဘော်ဘတ်ခတ်ဤတင်ပြချက်ပင်ဖြစ်လေသည်။ထို့သောရဲဘော်ဘတ်ခတ်တင်ပြပြီးနောက်ကျောင်းဆရာအဖွဲ့သည်အလုံးပင်မခံမရက်နိုင်ဖြစ်ကြ၏။ထို့ကြောင့်ရဲဘော်ဘတ်ခတ်အားချက်ချင်းပင်ပုံမှန်မျိုးမျိုးကိုတက်၍စန့်ကျင်တိုက်ခိုက်ကြလေတော်သည်။1966ခုနဲ့မေလ10ရက်နေ့နနက်8နာရီတွင်ဖြစ်လေသည်ဗမာပြည်ကွန်မြူနစ်ပါတီဗဟိုဌာနချုပ်တွင်ပေါ်လေယူရိုအဖွဲ့၏အစည်းအဝေးကိုလည်းကျင်းပ၏ရဲအစည်းအဝေးသို့တက်ရောက်သူများမှာတခင်တန်းသောရဲဘော်ထေးတခင်ချစ်ရဲဘော်ပါတင်ရဲဘော်အောင်ကြီးရဲဘော်မြဘိုးရန်အောင်တခင်ပုလို့ဖြစ်ကြလေသည်မှတ်ချက်ရဲဘော်မြမှာပေါ်လေယူရိုအဖွဲ့အစည်းအဝေးသို့နှစ်ရက်မြတ်သာတက်ရောက်ရပြီးတခင်တန်းတို့၏တာဝန်ပေးချက်အရတောင်ကူခရိုင်သို့ခရီးထွက်ခဲ့ရပါသည်တခင်တန်းတို့သည်ပေါ်လေဘျူရိုအဖွဲ့၏အစည်းအဝေးတွင်အရေးကြီးသောစာတမ်းတစ်စောင်ကိုတင်ပြလေသည်တခင်တန်းတို့၏စာတမ်းမှာ55အာဏာဆိုးဖြတ်ချက်ကိုအမြန်ဆုံးနဲ့ချက်ချင်းဖျက်ပစ်ဖို့လိုသည်ဟုသောစာတမ်းဖြစ်၏တခင်တန်းတို့၏စာတမ်းတွင်ဤသို့ဖော်ပြထားလေသည်55ခုနှစ်နိုင်ငံတော်အာဏာနှင့်ပတ်သက်တဲ့ဆိုးဖြတ်ချက်ဟာကာကြီးမတ်စဝရလီနီဝါရကိုဆန့်ကျင်တယ်မော်စီတုံးအတွေးခေါ်ကိုဆန့်ကျင်တယ်ကမ္ဘာတဝန်းလုံးကအဖိနှိတ်ခံပြည်သူများနဲ့အဖိနှိတ်ခံလူမျိုးများလက်ရမဲ့မဟာအော်တိုဘာတော်လန်၏လမ်းကြောင်းဆန့်ကျင်တယ်။တရုတ်ပြည်တော်လန်၏အတွေ့အကြုံကိုညှိပယ်ထားတယ်။ပြန်လည်ပြင်ဆင်ရေးဝါဒဖြစ်တယ်။ပါတီရဲ့မတ်စဝါရလီနေဝါရလက္ခဏာကိုဖျက်ဆီးထားတယ်။မတ်စဝါရလီနေဝါရမော်စီတုံးအတွေ့ခေါ်တို့နဲ့မတ်စဝါရလီနေဝါရရဲ့ဆန့်ကျင်ပဲဖြစ်တဲ့ပြန်လည်ပြင်ဆင်ရေးဝါဒဟာပါတီတွင်မှတခဏတာမျှအတူတကွတည်ရှိရေးဟာမဖြစ်နိုင်ဘူး။ခါဝေးမတ်စဝါရလီနေဝါရလမ်းစဉ်ဖြစ်တဲ့64ခုနဲ့စစ်နိုင်ရေးအာနာသိန်းကြီးလမ်းစဉ်နဲ့ဆန့်ကျင်ပဲဖြစ်တယ်။64ခုနဲ့လမ်းစဉ်ရဲ့တိုးတက်မှုအတွက်အတားအဆီးဖြစ်လာတယ်။55ခုနဲ့ဆုံးဖြတ်ချက်တနည်းတည်းရဲ့တရားဝင်တည်ရှိနေခြင်းဟာဘိုးကော်မတီရဲ့မတ်စဝါရလီနေဝါရလက္ခဏာကိုသ
ဒီစိုးပြချက်ကိုတနေ့စောပြီးဖြစ်နိုင်တနေ့စောပြီးဘ ਹੁ ကော်မတီရဲ့မတ်စွာအနေနဲ့ဝါရလက္ခဏာဟာပြန်ပေါ်လာမယ်ဒီအတွက်ကြောင့်ဘောလေဘျူရိုကတာဝန်ယူပြီး ဘ ਹੁ ထောင်ဝဲ66ခုနဲ့မေလရွေပင်ဘောလေဘျူရိုအဖွဲ့သည်တခင်တန်းတော်၏96ခုနဲ့နိုင်ငံတော်အာဏာဆုံးဖြတ်ချက်ကိုအမြန်ဆုံးနဲ့ချက်ချင်းပယ်ဖျက်ပြဖို့လိုသည်ဟုသောအဆိုပြုချက်ကိုဘောလေဘျူရိုအဖွဲ့သည်လက်ခံ၍အတည်ပြုလိုက်၏ထိုချိန်မှစ၍တခင်တန်းတော်သည်ရင်းဆုံးမဲ့ချက်အားထောင်ဝဲ66ခုနဲ့တော်လန်သောဆုံးဖြတ်ချက်ဟူ၍ခေါ်တွင်စေလိုသည်ရင်းဆုံးမဲ့ချက်ကိုဘောလေဘျူရိုအဖွဲ
စည်းအဝေးတွေနိုင်ငံတော်အာဏာနဲ့ပတ်သက်တဲ့ဥက္ကဋ္ဌရဲ့စာတမ်းအပေါ်ဝေဖန်ချက်အချို့ဟူ၍တင်ပြလေသည်ရဲဘော်ပါသည်တင်ပြချက်အားနှစ်ပိုင်းခွဲခြားထား၏ပထမပိုင်းသည်သဘောတရားရေးဆိုင်ရာအပိုင်းဖြင့်ဒုတိယပိုင်းမှာမူစီယုံရေးဆိုင်ရာအပိုင်းဖြစ်လေသည်ရဲဘော်ပါသည်ဤသို့ပင်အစပြု၍တင်ပြလေသည်ရဲဘော်တို့ဒီအစည်းအဝေးမှာအပိုင်းနှစ်ပိုင်းကိုတင်ပြပါမယ်ပထမပိုင်းကနိုင်ငံရေးအပိုင်းဖြစ်ပြီးဒုတိယပိုင်းကစီယုံရေးအပိုင်းနဲ့ပတ်သက်တာဖြစ်ပါတယ်ဒါတွေကိုမပြောခင်ဤတိုင်းနည်းနည်းပေါ့လေပထမဦးဆုံးအထူးသဖြင့်ဥက္ကဋ္ဌကိုတိုက်တွန်းချင်တာရှိပါတယ်ကျွန်တော်ရဲ့တင်ပြချက်ကိုဘယ်လိုပြန်ပြီးခြေပမယ်ဆိုတဲ့စိတ်ဓာတ်နဲ့မဟုတ်ပဲဖြစ်နိုင်လို့ရှိရင်အမှန်တရားရှာမယ်ဆိုတဲ့စိတ်ဓာတ်နဲ့နားထောင်သိချင်ပါတယ်နိုင်ငံတော်အာဏာနဲ့ပတ်သက်လို့ဥက္ကဋ္ဌရဲ့တင်ပြချက်တွေကပေါ်ထွက်လာတဲ့ဥက္ကဋ္ဌရဲ့မတ်လီနေဝါရအပေါ်ယက်တီချက်အလုံးကိုတနည်းသမိုင်းရုပ်ဝါရအပေါ်ယက်တီချက်အနုပရိလောမရုပ်ဝါရအပေါ်ယက်တီချက်ဒေါ်လာရင်းနဲ့ပတ်သက်တဲ့မတ်လီနေဝါရရဲ့တင်ကြားချက်များပေါ်ယက်တီချက်နိုင်ငံတော်အာဏာနဲ့ပတ်သက်တဲ့မတ်လီနေဝါရရဲ့တင်ကြားချက်အပေါ်ယက်တီချက်နဲ့ဘဘာဘီဒေါ်လာရင်းနဲ့ပတ်သက်တဲ့ယက်တီချက်ဆိုတာတွေအားလုံးကိုဒီအစည်းအဝေးမှာတခုစီအသေးစိတ်ဝေဖန်ဖို့မရည်ရွယ်ဘူးရေဘူးရသဘောလောက်ပဲပြောပါမယ်ဒါတော့လာမယ့်ဗဟိုကော်မတီအစည်းအဝေးကျမှာပဲစုံစုံလင်လင်တင်ပြဆွေးနွေးဖို့ရည်ရွယ်ထားပါတယ်နိုင်ငံတော်အာဏာနဲ့ပတ်သက်လို့ဥက္ကဋ္ဌရဲ့ယက်တီချက်အားလုံးကိုပဲဒီအစည်းအဝေးမှာအသေးစိတ်ဝေဖန်ဖို့မရည်ရွယ်ဘူးရေဘူးရအားဖြင့်တချို့ကိုပဲပြောပါမယ်အကြောင်းကတော့လွန်ခဲ့တဲ့အနှစ်20နီးပါးမှာဒီနိုင်ငံတော်အာဏာကိစ္စနဲ့ပတ်သက်လို့ဥက္ကဋ္ဌရဲ့အကြောင်းပြချက်တွေဟာထပ်တူဖြစ်တယ်။အခုစာတမ်းမှာလည်းအကြောင်းပြချက်အသက်ဆိုလို့ဘာတစ်ခုမှမရှိလို့ပါပဲ။ဘလို့ပဲဖြစ်ဖြစ်ပြီးပြီးပေါ်လေဘူရိုဖွဲ့အစည်းအဝေးမှာဆုံးဖြတ်ရမယ့်ပြဿနာအဖြစ်တင်လာတာဖြစ်တော့နည်းနည်းတော့ပြောရမှာပေါ့လေ။ဒါပေမဲ့လာမယ့်ဗဟိုကော်မတီအစည်းအဝေးအတွက်ပြင်ဆင်တာဖြစ်တဲ့အနေနဲ့ဥက္ကဋ္ဌစာတမ်းကိုရောဗဟိုပါတီရောအကြောင်းစရာတွေအကြောင်းသားတွေဖော်ထုတ်ကြတဲ့ပြဿနာတွေကိုရောဒီပြဿနာအလုံးကိုတခုစီအသေးစိတ်ဝေဖန်ပြီးဟိုကော်မတီအဖွဲ့အများစီကိုကြိုတင်တင်ပြထားဖို့ရည်ရထားပါတယ်။ဒါကိုပြင်ဆင်ပြီးတဲ့အခါကြမှာပဲပြီးပြီးဘောလည်းဘူရိုအဖွဲ့မှတစ်စစ်တင်ပြပါမယ်။နိုင်ငံတော်အာဏာနဲ့ပတ်သက်တဲ့ဥက္ကဋ္ဌရဲ့စာတမ်းအပေါ်ဝေဖန်ချက်အချို့ရဲဘော်ပါတီတင်ပြချက်ဝင်စာမျက်နှာတင့်နှက်မှယခုဆက်လက်ပြီးဥက္ကဋ္ဌရဲ့တခြားအကြောင်းပြချက်အချို့ကိုရေဘူးရအားဖြင့်စမ်းစစ်ဝေဖန်တင်ပြသွားပါမယ်။လူရန်စာလေးရဲ့ဘူးရဲအာနာရှင်စနစ်ဟာအနှစ်တရာအဖြစ်ပြစ်စည်းမဲ့လူရန်စာအာနာရှင်စနစ်ရဲ့တရံသာဖြစ်တယ်ဆိုတော့မိမိရဲ့ရက်တွေရက်ကိုတရုတ်ပြည်ဒေါ်လာရဲ့လက်တွေအရသက်သေထူဖို့အတွက်ဥက္ကဋ္ဌကလူလျှောက်ချီရဲ့အစီရင်ခံစာကိုကိုးကားထားပါတယ်ဒီအစီရင်ခံစာအရဥက္ကဋ္ဌကတရုတ်ပြည်မှာထူထောင်ခဲ့တဲ့ပြည်သူ့သမ္မတနိုင်ငံဟာ49ခုနှစ်ခရက်ကပြည်သူ့ဒီမိုကရေစီအာနာရှင်စနစ်တရံဖြစ်အနှစ်တရာအဖြစ်ပြစ်စည်းမဲ့အာနာရှင်စနစ်ဖြစ်ခဲ့တယ်လို့ဆိုပါတယ်ဒီသဘောထားအလုံးအမအကြောင်းကိုနောက်မှပဲရှင်းပြပါမယ်။ယခုတော့ဥက္ကဋ္ဌပြောသလိုပဲထားကြပါအောင်ဆိုလူလျှောက်ကြီးအစီရင်ခံစာမှာဥက္ကဋ္ဌရဲ့ကိုးကားချက်အရပင်49ခုနှစ်နောက်မှာတရုတ်ပြည်မှာပြည်သူ့ဒီမိုကရေစီအာဏာရှင်စနစ်ဟာအနှစ်တရာအဖြစ်ပြည်စည်းမဲ့အာဏာရှင်စနစ်ရဲ့သဏ္ဍာန်တစ်ခုဖြစ်ခဲ့တယ်ဆိုရင်49ခုနှစ်မတိုင်မီကတော်လန်တော့အခြေခံဒေသများမှာရှိခဲ့တဲ့ပြည်သူ့ဒီမိုကရေစီအာဏာရှင်စနစ်လူလျှောက်ကြီးအစီရင်ခံစာစာမျက်နှာ58သဏ္ဍာန်ဟာအနှစ်တရာအဖြစ်ပဲလူရန်စားများသို့မဟုတ်လူရန်စားရဲ့အာဏာရှင်စနစ်ဖြစ်ခဲ့တယ်လူလျှောက်ရှိရဲ့အစီရင်ခံစာအရအဲ့ဒီတော့ကနိုင်ငံတော်အာဏာဟာအနှစ်သာရအဖြစ်ပြစ်စည်းမဲ့အာဏာရှင်စနစ်မဖြစ်ခဲ့ဘူးဆိုတာကတော့သိကြပါတယ်49ခုနှစ်နောက်မှသာအနှစ်သာရအဖြစ်ပြစ်စည်းမဲ့အာဏာရှင်စနစ်ဖြစ်ခဲ့တဲ့အတွက်ထိုစဉ်ကအာဏာကိုကွန်မြူနစ်ပါတီကတိုက်ရိုက်ခေါင်းဆောင်ခဲ့တဲ့အတွက်ဒီအာဏာရှင်စနစ်ဟာဘယ်နည်းနဲ့မှဒုတိယရှင်အာဏာရှင်စနစ်လည်းမဖြစ်နိုင်ဘူးအဲ့တော့ပြည်စည်းမဲ့အာဏာရှင်စနစ်လည်းမဟုတ်တဲ့အတွက်ဒဏ္ဍာရှင်အာဏာရှင်စနစ်လည်းမဟုတ်တဲ့အာဏာရှင်စနစ်ဟာတတိယအမျိုးသားအာဏာရှင်စနစ်ဒီနေ့တော်လန်တော့လူရန်စားများရဲ့ပူးရဲအာဏာရှင်မှလွဲလို့ပ
ဘာအနာရှင်စနစ်ဖြစ်နိုင်အောင်မှာလဲလို့ဒါကြောင့်တရုတ်ပြည်ဒေါ်လာရဲ့လက်တွေ့အတွေ့အကြုံအရဒေါ်လာတော့လူတန်းစားများရဲ့ပူးရဲအနာရှင်စနစ်မရှိနိုင်ဘူးဒါဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အနာရှင်စနစ်ရဲ့တရံသာဖြစ်တယ်ဆိုတော့ဥက္ကရာရဲ့ယက်တီချက်ဟာလုံးဝမှားတယ်ဆိုတာထင်ရှားနေပြီမဟုတ်ပါလားတပန်းဒီအတွေ့အကြုံထဲကပဲရှင်းလာတာကကွန်မြူနစ်ပါတီခေါင်းဆောင်ပြီးထူထောင်တဲ့နိုင်ငံရေးအာဏာရဲ့တရံဟာကျွန်တော်တို့လိုတိုင်းပြည်မျိုးမဲ့ဒေါ်လာရဲ့အစ်စ်နှစ်ခုလုံးမှာထတ်တူဖြစ်တယ်တနည်း20လုံးပဲပြည်သူဒီမိုကရေစီအာဏာရှင်စနစ်တရံသာဖြစ်တယ်။ဒါပေမဲ့ဒေါ်လာရဲ့အဆင့်တစ်ခုမှာထူထောင်မဲ့အာဏာရဲ့လူရန်စာအနှစ်သာရကြတော့အခြေခံအားဖြင့်ကွာခြားတယ်။တနည်းအာဏာဟာပထမအဆင့်ပဲအနှစ်သာရအားဖြင့်ဒေါ်လာသောလူရန်စာများရဲ့ပူးရဲအာဏာရှင်စနစ်ဖြစ်ပြီးဒုတိယအဆင့်ပဲပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်ဆိုတာပါပဲ။ကျွန်တော်ပါတီဥက္ကဋ္ဌရဲ့သဘောတရားကတော့ဒေါ်လာရဲ့အဆင့်တစ်ခုလုံးမှာထူထောင်မဲ့အာဏာရဲ့အနှစ်သာရဟာထပ်တူဖြစ်တယ်တနည်း20လုံးမှာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်။ဒါပေမဲ့နိုင်ငံတော်အာဏာရဲ့ဖွဲ့စည်းပုံတရံမှာကွာခြားတယ်ဆိုတာပဲ။ဒါဟာမတ်စွာရလီနေဝါရနဲ့တိုက်ရိုက်ပြောင်းပြန်ရည်တည်ချက်ပဲဖြစ်တယ်ဆိုတာထင်ရှားနေပြီမဟုတ်လား။ယခုဥက္ကဋ္ဌရဲ့အတိအကျသဘောထားကိုဆက်လက်ပြီးရှင်းသွားပါမယ်။ဥက္ကဋ္ဌကလူလျှောက်ကြီးရဲ့အစီရင်ခံစာကိုကန့်ဆွဲပြီးတော့အမျိုးသားဒီမိုကရေစီတော်လှန်ရေးမှာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ထူထောင်ရမယ်ဆိုတာကိုတက်သေးထူဖို့ကြိုးစားနေတယ်။ဒါဟာအချီးနီးကြိုးပမ်းချက်တရက်တာဖြစ်တယ်ဆိုတာကိုပြောချင်ပါတယ်ပထမအချက်အနေနဲ့ပြောချင်တာကဂန္ဓေတိုင်တရုတ်ပြည်ပါတီရဲ့ဘယ်ခေါင်းဆောင်ကမှ49ခုနှစ်ကထူထောင်ခဲ့တဲ့တရုတ်ပြည်သူသမ္မတနိုင်ငံတော်ဟာအဲ့ဒီတော့ကအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်ခဲ့တယ်လို့မကြေညာခဲ့ဘူးကမ္ဘာပေါ်ရှိတခြားဘယ်မတ်စွာရနိနေဝါရသမားကမှလည်းဒီလိုပြောဖို့တာမရှိဘူးဒါဟာကျွန်တော်တို့ပါတီဥက္ကဋ္ဌနဲ့သူတို့ကိုးကွယ်တဲ့လူတစုရဲ့တီထွင်ချက်သာဖြစ်တယ်ဆိုတာပါပဲအထက်ပါရဲဘော်ပါတီတင်ပြချက်မူရင်စာမျက်နှာ73-74မှဆက်လက်၍ပင်ရဲဘော်ဗတင်သည်တခင်တန်းထွန်း၏ရည်တည်ချက်များကိုဝေဖန်သွားလေသည်ဥက္ကဋ္ဌ၏ဒီရည်တည်ချက်ဟာဒဏ္ဍာရှင်ဒီမိုကရေစီတော်လှန်ရေးနဲ့ဆိုရှယ်လစ်တော်လှန်ရေးဆိုတဲ့အခြေခံအပြင်ခြားနာတဲ့တော်လှန်ရေးနှစ်ခုနဲ့ဒီတော်လှန်ရေးနှစ်ခုကထူထောင်တဲ့မူအပြင်ခြားနာတဲ့အာဏာရှင်စနစ်နှစ်ခုကိုအတိအကျအပြင်ဗမာတော်လှန်ရေးရဲ့အခြေခံအပြင်ခြားနာတဲ့အစစ်နှစ်စစ်ကိုရောထွေးပြပြီးတော်လှန်ရေးနှစ်ခုစလုံးကိုဖျက်ဆီးတဲ့အထူးသဖြင့်လက်ငင်းအဆင့်နေချက်ပရိသတ်စန့်ရင်းဒေါ်လာ A ကိုလုံးဝဖျက်ဆီးတဲ့ Trotsky ရဲ့အမြဲတမ်းဒေါ်လာ A ဆိုတဲ့တန်မြန်ဒေါ်လာ A ရည်တည်ချက်သာဖြစ်တယ်။ဒါဟာမတ်စွာရလီနင်ဝါရကိုလက်ဝဲအချောင်သမားဝါရအသွင်နဲ့ဖျက်ဆီးတာဖြစ်ပါတယ်။သိကြရဲ့လူရန်စာ၄ရဲ့ဘူးရဲအာနာရှင်စနစ်ဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အာနာရှင်စနစ်ဖြစ်တယ်ဆိုတာကတော့မတ်စွာရလီနင်ဝါရကိုလက်ရအချောင်သမားအသွင်နဲ့ဖျက်ဆီးတာဖြစ်ပါတယ်။ဘာပြုလို့လဲ။မတ်စွာရလီနင်ဝါရအရာပစ္စည်းမဲ့အာနာရှင်စနစ်ဆိုတာဟာပစ္စည်းမဲ့လူဒန်းစားတူတဲ့အာနာရှင်စနစ်သာဖြစ်တယ်။ပစ္စည်းမဲ့လူဒန်းစားကတခြားဘယ်လူဒန်းစားနဲ့မှအာနာကိုခွဲဝေမယူတဲ့လူဒန်းစားအာနာရှင်စနစ်။ဒါနည်းအခြားအခြားသောလူဒန်းစားတွေနဲ့အာနာခွဲဝေမယူတဲ့အာနာကိုခွဲဝေမယူနိုင်တဲ့အာနာရှင်စနစ်လီနင်သာဖြစ်တယ်။ဒါကြောင့်တိကျရဲ့လူဒန်းစားလေးရဲ့ကအမျိုးသားဒီမိုကရေစီတော်လှန်ရေးမယ်။အာနာကိုခွဲဝေယူပြီးပူးရဲအာနာရှင်စနစ်ကျင့်သုံးတာကိုပစ္စည်းမဲ့အာနာရှင်စနစ်ဖြစ်တယ်လို့ပြောတာဟာတစ္ဆောက်ကော့စကီရဲ့လက်ရာအချောင်သမားဝါဒနဲ့ထပ်တူဖြစ်ပါတယ်။ဒီနေ့အော်တိုဘာဒေါ်လာရေးမတိုင်မီကရင်စကီလက်ထက်ကဆင်ပြန်ရှိခဲ့တဲ့အလုံသမားလည်းသမားပူရဲအာနာရှင်စနစ်ကိုကော့စကီကဆိုရှယ်လစ်သို့မဟုတ်ပစ္စည်းမဲ့အာနာရှင်စနစ်လို့ပြောတာနဲ့ထပ်တူဖြစ်နေတယ်။ဒါဟာဆိုရှယ်လစ်ဒေါ်လာရေးအဖြစ်ပြောင်းလဲဒေါ်လာပြီးပစ္စည်းမဲ့အာနာရှင်စနစ်ထူထောင်ရမယ်ဆိုတဲ့ပါတီရဲ့အနာဂတ်မျှော်မှန်းချက်ကိုအခုကတည်းကကြိုတင်ပြီးဖျက်ဆီးတာပဲဖြစ်တယ်ဆိုတဲ့အကြောင်းတွေကြောင့်ပါပဲ။ဒီအကြောင်းတွေကြောင့်အမျိုးသားဒီမိုကရေစီတော်လှန်ရေးမယ်လူဒန်းစား၄ရဲ့ပူးရဲအာဏာရှင်စနစ်ဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်ဆိုတော့ဥက္ကဋ္ဌရည်တည်ချက်ဟာတစ္ဆပေါက်ထရော့စကီရဲ့အမြဲတမ်းတော်လှန်ရေးဆိုတဲ့လက်ဝဲအချောင်သမားဝါဒနဲ့တစ္ဆပေါက်ကော့စကီရဲ့လက်ရာအချောင်သမားဝါဒကိုတပေါင်းနဲ့ပေါင်းထားတဲ့အဆိုးဝါးဆုံးရောကြော်အချောင်သမားဝါဒသာလျှင်ဖြစ်ပါတယ်။ဒါဟာမတ်စွာရလီနေဝါဒကိုလက်ရာလက်ဝဲနှစ်ဖက်ကတပြိုင်တည်းပြန်လည်ပြင်ဆင်တာသာဖြစ်ပါတယ်။ဒီအာဏာပြဒနာဟာတော်လန်ရဲ့လက္ခဏာချက်နဲ့ပတ်သက်တာဖြစ်တော့ဒီအခြေခံပြဒနာမှာတွေ့ဝင်နေဖို့ဟာမဟုတ်ချပဲလက်တွေ့နိုင်ငံရေးမှာအစဉ်တစိုက်လက်ရလက်ဝဲအမှားများကိုကြီးကျူးလွန်စေတာဖြစ်ပါတယ်။ဥက္ကရာကခဏိတိုင်မိမိရဲ့ဒီဖောက်ပြန်တဲ့ရည်ရည်ချက်ကိုဆက်လက်ပြီးစွဲကင်ထားခြင်းဖြင့်မတ်စလီနေဝါရကိုလုံးဝစွန့်ပစ်နေခြင်းသာဖြစ်ပါတယ်။ဒါကြောင့်တဘာဝကြစွာပဲမိမိရဲ့ဒီတန်မြန်တော်လန်ရဲ့ရည်ရည်ချက်ကိုအထောက်ကူပြုမဲ့မတ်စ်အင်ဂယ်လီနေစတာလင်မော်စီတုံးတို့ရဲ့ရေးသားချက်တွေမှာစာကြောင်တစ်ကြောင်သို့မဟုတ်စကစုတစုကိုမျှကိုကမပြနိုင်တဲ့အဆုံးမှာဥက္ကဋ္ဌကကွန်မြူနစ်တိုက်ခါကိုဆန့်ကျင်ပြီးအလွန်ကောက်ကျစ်စင်းတဲ့လိန်ညာတဲ့ဒီကိုအသုံးပြုလာတာဖြစ်တယ်။
တတိယအပြင်ပြောရရင်ဥက္ကရာရဲ့အယူဝါဒရင်းနဲ့နိုင်ငံရေးခေါင်းပါမှုကိုဖုံးကွယ်ဖို့တာလည်းကွန်မြူနစ်ရိုးသားမှုကိုစွန့်ပစ်ပြီးအခုလိုလိန်ညာလှည့်စားတဲ့နေ့ကိုကျင့်သုံးလာတာဖြစ်ပါတယ်ဒီနေ့ရဲ့အခိုင်အမာစကားလုံးနဲ့စကားစုများကိုပြောင်းပြီးမိမိရဲ့စကားစုနဲ့စကားလုံးတွေကိုဒီနေ့ရဲ့စကားစုနဲ့စကားလုံးလို့ဆိုပြီးပေါ်ပြတာမျိုးဒီနေ့ရဲ့တိုက်ရိုက်ပြောဆိုမှုကိုလှည့်စားပြီးတရုတ်ဖြတ်တာမျိုးမော်စီတုံးရဲ့ရေးသားချက်ထဲမှာမပါတဲ့မိမိရဲ့စကားလုံးတွေကိုထည့်ထားပြီးမော်စီတုံးရဲ့စကားစုစကားလုံးတွေလို့ပေါ်ပြတာမျိုးမော်စီတုံးရဲ့ရေးသားချက်ကိုတရုတ်ဘာသာမှာတိုက်ရိုက်ဗမာလိုဘာသာပြန်တယ်ဆိုပြီးလိန်နာမျိုးသက်ဆိုင်တဲ့စာပိုက်တွေကိုမကိုးကားပဲမဆိုင်တဲ့စာပိုက်တွေကိုကိုးကားပြီးရဲဘော်မော်ရဲ့သဘောထားမဟုတ်တာကိုရဲဘော်မော်ရဲ့သဘောထားဆိုပြီးပေါ်ပြတာမျိုးစတယ်ရပ်ပတ်တဲ့လိန်ညာရဲ့နေမျိုးစုံကိုအသုံးပြုလာတာဖြစ်ပါတယ်အထက်ပါရဲဘော်ဗတ်ဒင်တင်ပြချက်မူရင်စာမျက်နှာ33 34မှာရဲဘော်ဗတ်ဒင်သည်စီယုံရင်နဲ့ပတ်သက်သည့်အပိုင်းတွင်ဤသို့ပင်တင်ပြသွားလေသည်အခုဆက်လက်ပြီးစီယုံရေးပိုင်းနဲ့ပတ်သက်ပြီးခက်တလို့ပဲပြောသွားပါမယ်။ပထမအချက်အနေနဲ့ကျွန်တော်ပြောချင်တာကဥက္ကဋ္ဌရဲ့တင်ပြချက်မှာ55ဆုံးဖြတ်ချက်ကိုအမြန်ဆုံးနဲ့ချက်ချင်းဖြတ်ပြဖို့စာရင်းစာမျက်နှာ20လို့ပေါ်လေဗျူရိုအဖွဲ့ကိုတောင်းဆိုထားရတဲ့ပတ်သက်ပြီးဖြစ်တယ်။ရပ်ပိုင်းအနေငယ်လောက်ကအရင်တကား PP ပေါ်လေဗျူရိုအဖွဲ့အစည်းအဝေးမှာဆုံးဖြတ်ခဲ့တာက55ဆုံးဖြတ်ချက်ပေါ်ပါတီကျောင်းကဆရာရင်းနဲ့ကျောင်းသားတွေပြောကြတာတွေကိုလက်ခံထားမယ်။ကိုယ်စင်လာတော့ပြည့်စုံနေပြီပေါ်လေဗျူရိုအဖွဲ့အစည်းအဝေးမှာတအားစဉ်းစားပြီးပေါ်လေဗျူရိုအဖွဲ့ဆုံးဖြတ်ချက်ကိုဗဟိုကော်မတီကိုတင်ပြမယ်။ဗဟိုကော်မတီကသာဒီဆုံးဖြတ်ချက်ပေါ်ထပ်မံဆုံးဖြတ်မယ်ဆိုတာပဲ။အခုတော့ဥက္ကဋ္ဌကချက်ချင်း55ဆုံးဖြတ်ချက်ကိုဖြတ်ပစ်ပြီးအောက်ခြေကိုချပြဖို့ဆိုပြီးတော့တောင်းဆိုလာတာဖြစ်တယ်။ဥက္ကဋ္ဌကအခုလိုတောင်းဆိုလာတာဟာပေါ်လေဗျူရိုအဖွဲ့ဝင်တယောက်ကဒီတကားတော့ဥက္ကဋ္ဌကိုချိန်တိထောက်ခံမယ်ဆိုတာတည်ထားလို့ပဲ။ဥက္ကဋ္ဌကလွန်ခဲ့တဲ့တနေ့လုံးမှာဒီဆုံးဖြတ်ချက်ပြင်ဖို့ပေါ်လေဗျူရိုအဖွဲ့မှာတီးခေါက်ကြည့်ခဲ့တယ်ဒါပေမဲ့အများစုကထောက်ခံမဲ့ပုံမပေါ်တော့ပြန်ပြန်ဆုတ်သွားတယ်။ပထမပဲပါတီကြောင်းတော့ကဒါကြောင့်ပဲဒီပြဿနာကိုပြဿနာဖြစ်ဆွေးနွေးဖို့တော့ပေါ်လေဗျူရိုအဖွဲ့မှာတင်မပြခဲ့ဘူး။ပါတီကြောင်းမှာတော့ဥက္ကဋ္ဌရဲ့ညွှန်ကြားချက်အရကျောင်းဆရာတွေကတောက်လျှောက်နာမည်မတပဲ55ဆုံးဖြတ်ချက်ကိုစန့်ကျင်ပြီးတင်နှံပေးခဲ့တယ်။ဒီတစ်ခါတော့ကျောင်းဆရာတွေနဲ့ကျောင်းတစ်ခုလုံးရဲ့ထောက်ခံမှုကိုယူပြီးဥက္ကဋ္ဌကပိုင်ပိုင်နိုင်နိုင်လှုပ်လာတယ်။ကျောင်းဆရာတွေမှတစ်ဆင့်ဥက္ကဋ္ဌကတိုက်ရိုက်တော့၎င်းဥက္ကဋ္ဌကိုထောက်ပံ့ခဲ့တယ်ဘဟုကော်မတီအဖွဲ့ဝင်များမှတဆင့်တော်၎င်းဒီတစ်ပတ်ဘဟုပါတီကျောင်းမှာ55ဆုံးဖြတ်ချက်ကိုအဖက်ဘက်ကတိုက်ခိုက်ပြီးကျောင်းသားတွေကိုကြိုတင်လှုပ်ဆော်ထားတယ်။ကျောင်းသားတွေက55ဆုံးဖြတ်ချက်ကိုဆက်ကျင်ပြီးပြန်ပြောကြတာတွေကိုဥက္ကဋ္ဌမှာပကျန်ဌာနချုပ်ရှိတာဝန်ခံတွေအားလုံးကသွားနာထောင်ကြတယ်။အဲ့ဒီပဏာမပြင်ဆင်မှုပြီးတော့မှ55ဆုံးဖြတ်ချက်ဆိုပြီးကိုထေးရေးထားတာကိုဒါကိုရေဘူးရအဖြစ်ကျွန်တော်သဘောတူပါတယ်။ကိုထေးကကျောင်းမှာဖတ်ပြတယ်ဒါတော့ပေါ်လေဗျူရိုအဖွဲ့ကပြန်စဉ်းစားမယ်ဆိုပြီးတော့ကျောင်းသားတွေကိုလမ်းကြောင်းပေးထားတယ်။အဲ့တော့ကျောင်းဆရာတွေကျောင်းသားတွေက55ဆုံးဖြတ်ချက်ကိုရောအဲ့ဒီဆုံးဖြတ်ချက်ကိုဆုံးဖြတ်ခဲ့တဲ့55ဘဟုကော်မတီကိုပါရစရာမရှိအောင်ပုတ်ခတ်ပြောဆိုကြတာကိုဥက္ကဋ္ဌမှာပကြံဌာနချုပ်တာဝန်ခံတွေအားလုံးကသွားနာထောင်ရတယ်။ပြန်ပြောကြတဲ့အခါမှာကျောင်းဆရာကိုမျိုးတင်းက55ဆုံးဖြတ်ချက်ဟာဆိုဗိုလက်သဘောတရားပေါ်အခြေခံခဲ့တယ်အခု55ဆုံးဖြတ်ချက်မှာတော့တအားဘာပြုလို့မဖော်ပြသလဲလို့မေးတယ်။ကိုမျိုးတင်းကဒီသတင်းကိုဘယ်ကရသလဲဆိုတာကိုလူတိုင်းကနားလည်နိုင်ပါတယ်။ကျောင်းဆရာကျောင်းသားတွေရဲ့ဒီပြင်းထန်တဲ့ဖိအားပေးမှုကြောင့်ပေါ်လေဗျူရိုအဖွဲ့ဝင်တယောက်ရဲ့တွေ့ဝေမှုဟာမဟုတ်ချတည်ငြိမ်သွားမှာပဲလို့ဒိဋ္ဌထွက်ပြီးဥက္ကဋ္ဌကအခုလို55ဆုံးဖြတ်ချက်ကိုအမြန်ဆုံးနဲ့ချက်ချင်းဖြတ်ပစ်ဖို့ဆိုပြီးတောင်းဆိုလာတာဖြစ်တယ်။ဥက္ကဋ္ဌရဲ့ဒီလုပ်ပုံလုံလေးရဲ့နိုင်ငံရေးအထိပ္ပယ်နဲ့ပတ်သက်လို့လာမဲ့ဗဟိုကော်မတီအစည်းအဝေးကျမှာပဲပြောပါမယ်။အခုတော့ဥက္ကဋ္ဌရဲ့ဒီလုပ်ပုံလုံလေးဟာကွန်မြူနစ်လုပ်ပုံလုံလေးမဟုတ်ဘူးဆိုတာတော့ပဲပြောထားခြင်းပါသေးတယ်။ပါတီနဲ့ဒေါ်လာရေးကိုအကြီးအကျယ်ဆုံးရှုံးမှုရှိနေတဲ့ဂျားကဆိုတာနဲ့ပတ်သက်လို့ကတော့55ခုနဲ့နောက်ပိုင်းအစားပြီးခဏတိုင်းပါတီရဲ့ကြီးမားတဲ့နိုင်ငံရေးအမှားတွေနဲ့ပတ်သက်လို့ဥက္ကဋ္ဌရဲ့အဓိကတာဝန်ရှိမှုကိုရှောင်ထွက်ဖို့ကြိုးပမ်းချက်တာဖြစ်တယ်ဆိုတာကိုပဲပြောချင်တယ်။ဒါကိုထင်ရှားအောင်ကျွန်တော်မေးခွန်းတစ်ခုမေးပြရသေး။ဥက္ကဋ္ဌ55ရဲ့နိုင်ငံတော်နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုလက်လဲမခံဘူး။ကလေးတိုင်းဒါကိုစီကံရမယ်ကိုစားပြုပြီးပါတီတွင်းမယ်ရှင်းလဲရှင်းမပြခဲ့ဘူး။တချိန်တည်းပဲ55နောက်ပိုင်းကစပြီး62ခုနဲ့အထိပါတီရဲ့ကြီးမားတဲ့အမှားအလုံးကိုဥက္ကဋ္ဌကတိုက်ရိုက်ခေါင်းဆောင်ခဲ့တယ်။ဒါပေမဲ့ပေါ်လေဗျူရိုအဖွဲ့မှ55ဆုံးဖြတ်ချက်ကိုတပ်ဝင်ယုံကြည်တဲ့ပုဂ္ဂိုလ်ကတော့ဥက္ကဋ္ဌရဲ့ဒီအမှားအလုံးကိုစန့်ကျင်တိုက်ခိုက်ခဲ့တယ်။ဒါဟာအချက်အလက်အရဟုတ်မဟုတ်62ခုနဲ့ဘိုးကော်မတီကဒါကိုဟုတ်တယ်ဆိုပြီးမှတ်တမ်းတင်ထားပြီးဖြစ်တဲ့အတွက်ဘသူကမှငြင်းလို့မရဘူး။အဲ့တော့55အစားပြီး62ခုနဲ့အထိပါတီရဲ့အေယာမဆုံးရှုံးနေတာမှုတွေဟာ55ရဲ့နိုင်ငံတော်အာဏာနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်တယ်ဆိုတာဟာယုတ်တိတန်သလား
ဆိုစင်းမြမြေရုပ်တိမတန်ပါဘူးဒါကြောင့်ဥက္ကရာပါတီရဲ့အမှားများအတွက်မိမိရဲ့တာဝန်ရှိမှုကိုလိန်ညာလှည့်စားပြီးငါးစံငါးဆုံးဖြတ်ချက်ပေါ်ပုံချနေကြတာဖြစ်တယ်လို့ပြောတာဖြစ်ပါတယ်ပါတီကြောင့်ပဲဗောလေပြုလို့ဖွဲ့ရှေ့တောင်ခန်းကတောက်ပြောင်နေဘိုးကော်မတီကတော့တိတ်ညံ့ဖြစ်နေဆိုတဲ့သဘောကိုပြောကြတာရှိတယ်ဒါဘာကိုပြတယ်လဲဆိုရင် ပါတီတွင်အဖြစ်အပျက်တွေနဲ့စက်သုံးနှစ်တိုင်ကင်းကွာခဲ့တဲ့ကျောင်းဆရာတွေနဲ့ကျောင်းဆရာတွေမှတစ်ဆင့်ကော်မတီတွင်အဖြစ်အပျက်တွေကိုမတည်သေးတဲ့ကျောင်းသားတွေကိုဥက္ကဋ္ဌကလှည့်စားနိုင်ပြီဖြစ်တယ်ဆိုတာပါပဲဒါပေမဲ့ဒါဟာအရာကြီးတာဖြစ်တယ်အမှန်တရားရေရှည်မှာဖုံးကွယ်ထားလို့မရနိုင်ဘူးဆိုတာကိုကျွန်တော်ရဲဘော်တပွဲသတိပေးပေးရစေခင်ဗျာယခုလည်းကျွန်တော်စိန်ခေါ်ပါတယ်90ဆ
ဒါပေမဲ့ခင်ဗျားတို့ကတော့ဒါကိုလူရဲလူစားမျိုးတွေမဟုတ်ပါဘူးဘယ်လိုပဲဖြစ်ဖြစ်ပေါ်လေဘျူရိုအဖွဲ့အနေနဲ့ဘိုကော်မတီရဲ့တရားဝင်ဆုံးဖြတ်ချက်တွေကိုပါတီဝင်သူအားရှင်းပြခွင့်မပေးတာပါတီရဲ့တရားဝင်ဆုံးဖြတ်ချက်အတွက်တိုက်ပွဲဆင်ခွင့်မပေးတာဟာပါတီစိတ်တက်ကတော့လုံးဝမဟုတ်ပါဘူးတခြားတစ်ဘက်ကကြည့်ရင်ဘိုကော်မတီရဲ့တရားဝင်ဆုံးဖြတ်ချက်တွေကိုဥက္ကဋ္ဌနဲ့သူ့ကိုထောက်ခံတဲ့ဘိုကော်မတီအစုအားအလွန်ကလိန်ကျတဲ့နေတွေနဲ့ပါတီအောက်ရှိကိုပါစီယုံပြီးတိုက်ဖြတ်တာဖြစ်ပါတယ်55ဘ ഹു ကော်မတီဆုံးဖြတ်ချက်ဆိုပြီးရေးထားတာကိုဖက်ပြရုံမဟုတ်ပဲတောက်ရှင်းပြဖို့ကိုထေကိုကျွန်တော်ပေါ်လစ်ဘျူရိုအဖွဲ့အစည်းအဝေးမှာရောအပြင်မှာရောတိုက်တွန်းခဲ့တယ်။ဒါပေမဲ့ကိုထေကဒါကိုမလုပ်ဘူး။ကျောင်းဆရာတွေကျောင်းသားတွေကဘ ഹു ကော်မတီဆုံးဖြတ်ချက်ကိုရောဘ ഹു ကော်မတီကိုပါဆဲဆိုပုတ်ခတ်လာတဲ့အခါမှာတခေါင်းမှပေါ်လစ်ဘျူရိုအဖွဲ့ကပြန်မချေပါဘူး။55ဆုံးဖြတ်ချက်ကိုရောဘ ഹു ကော်မတီကိုပါနည်းနည်းလေးမှမကွယ်ဘူး။ဆန့်ကျင်စွာပဲကိုထေကသူတို့ပြောကြတာနဲ့ပတ်သက်ပြီးချီးကျူးခံဖွင့်ခဲ့တယ်အဲ့ဒါပြီးတော့အခုဥက္ကဋ္ဌကပါတီဝင်ထုကလက်မခံလို့ဆိုတဲ့အကြောင်းပြချက်နဲ့55ဆိုးပြချက်ကိုချက်ချင်းပြက်ပြစ်ဖို့ပေါ်လစ်ဘျူရိုအဖွဲ့ကိုတောင်းဆိုလာတယ်။ဒါရီယိုကြည့်တော့ဥက္ကဋ္ဌနဲ့သူ့ကိုထောက်ခံတဲ့ဘိုကော်မတီတစုရဲ့ဒီလုပ်ပုံလုပ်ရာစစ်ဗန်နဲ့ပါတီတွင်းအယူဝါဒရေးတိုက်ပွဲဆင်နိုင်ရေးအတွက်မဟုတ်ပါဘူး။ဒါဟာလွန်ညက်ပတ်တဲ့ကလိန်ကျတဲ့နေနဲ့သူတစုကမိမိတို့ရဲ့မှားယွင်းတဲ့အယူဆအောင်ပါတီပေါ်လစီမှာအပေါ်စီးအောင်လုပ်တယ်နေတာဖြစ်ပါတယ်။အထက်ပါရဲဘော်ပါတီတင်ပြချက်မွေးဆံမနာ34 35 36မှယခုဆက်လိုက်စီယုံရေးပိုင်းဒီကုန်းချုပ်တွင်ဤသို့တင်ပြထားလေသည်ဥက္ကဋ္ဌအနေနဲ့မိမိရဲ့လိန်ညာလည်သားမှုနဲ့ကွန်မြူနတီမဆက်တဲ့ဒီပြောပြောနဲ့ပါတီတွင်အချုပ်အင်အားကိုဖိအားဖန်တီးပြီးဖိအားပေးမှုတို့အရာလက်ရှိပေါ်လစ်ဘျူရိုအစည်းအဝေးမှာအနံ့ရကြဖြစ်ခြင်းဖြစ်မယ်။ဒါပေမဲ့ဒါအယားအီးသားဖြစ်မယ်။ရိုးကော်မတီကရောပါတီဝင်ထုကပါရေရှည်မှာတော့တောက်တီးခံမှာမဟုတ်ပါဘူး။ပါတီဝင်ထုကမမြင်လာမချင်းဒီဆုံးဖြတ်ချက်ကြောင့်မလွဲတာပဲပါတီကဆုံးရှုံးနေတာမှုကိုခံရမှာဖြစ်တယ်။ဒါပေမဲ့ပါတီဝင်တို့ကအမှန်တရားကိုမြင်လာတဲ့နေ့တိုင်းဥက္ကဋ္ဌကိုယ်တိုင်ပါတီဝင်တို့ရဲ့တန်ခတ်ခြင်းခံရမှာမဟုတ်ချပဲ။ဒါကြောင့်မိမိရဲ့စာတန်းကိုရုတ်သိမ်းပါလို့ဥက္ကဋ္ဌကိုတိုက်တွန်းအပ်ပါတယ်။ကျွန်တော်တို့ရိုးရိုးသားသားပြောရရင်ဘယ်သူမှမတ်ဝါရလင်းနေဝါရကိုတကယ်အားဖြင့်မပိုင်ပါဘူး။မတ်အန်ဂတ်လင်းနေစတာလင်တို့ရဲ့ရေးသားချက်တွေကိုဖတ်ပြီးကိုနားလေတယ်လို့ဒါအဓိပ္ပာယ်ကောက်ကြတယ်။ကျွန်တော်ရဲ့အဓိပ္ပာယ်ကောက်ချက်တွေကနေရာတိုင်းပဲမှန်တယ်လို့ဒိဋ္ဌာမပြောနိုင်ပါဘူး။ယခုဒီအာဏာပြဿနာမယ်အမျိုးသားဒီမိုကရေစီတော်လှန်ရေးကထူထောင်မဲ့အာဏာဟာအနှစ်သာရအဖြစ်ပြစ်စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်။လူတိုင်းသားလေးရဲ့ဘူးရဲအာဏာရှင်စနစ်ဟာပြစ်စည်းမဲ့အာဏာရှင်စနစ်ရဲ့ဖွဲ့စည်းပုံတရံသာဖြစ်တယ်ဆိုတော့ဥက္ကဋ္ဌရဲ့ယက်တိချက်ကိုမတ်ဝါရလင်းနေဝါရစာပေတွေထဲကစာကြောင်းတစ်ကြောင်းကိုးကားပြီးတော့တတ်သိထူမပြနိုင်ဘူး။ခဏိကဘာရဲ့တကယ်မတ်ဝါရလင်းနေဝါရခေါင်းဆောင်ဖြစ်တဲ့ရဲဘော်ပေါ်ကတော့လူရန်စားလေးရဲ့ဘူးရဲအာနာရှင်စနစ်ဟာဒနရှင်အာနာရှင်စနစ်လည်းမဟုတ်ပစ္စည်းမဲ့အာနာရှင်စနစ်လည်းမဟုတ်ဒါတတရအမျိုးအစားဖြစ်တယ်လို့အတိအကျရေးထားပါတယ်အဲ့တော့ရဲဘော်မော်ရဲ့အတွေးခေါ်ဟာဒီခေတ်ရဲ့မတ်ဆိုရလင်းနေဝါရဖြစ်တယ်လို့တကယ်သာလက်ခံနေဆိုရင်ရဲဘော်မော်ရဲ့ဓာတ်ရဲ့ရေးသားချက်ကိုဘာပြုလို့လက်မခံတယ်လဲဘာပြုလို့ရဲဘော်မော်ရဲ့အတွေးခေါ်ကိုနှီးမျိုးစုံနဲ့ဖြက်စည်းဖို့ကြိုးစားနေတယ်လဲဒါကြောင့်ဥက္ကဋ္ဌကိုတိုက်တွန်းနေတာကရဲဘော်မော်ရဲ့ကျမ်းတွေကိုအလေးအနက်လေ့လာပြီးဒီအနာပြဒနာနဲ့ပတ်သက်လို့ရဲဘော်မော်ရဲ့အတွေးခေါ်ကိုလက်ခံနိုင်အောင်စူးစမ်းစမ်းပါလို့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ပေါ်လစ်ဘျူရိုအဖွဲ့နဲ့ CC ဘ ഹു ကော်မတီရင်းပြဒနာပဲကျွန်တော်တို့ပြီးပြီပေါ်လစ်ဘျူရိုအဖွဲ့ကိုကျွန်တော်တို့ရဲ့လုပ်ရည်တွေကြောင့် CC ကသိပြီးမယုံကြည်ဘူးဒါကြောင့်ပြီးပြီရဲ့အာနာကိုမကျင့်သုံးနိုင်အောင်60နှစ် CC ကတားဆီးပိတ်ပင်ခဲ့တယ်64 CC ဘ ഹു ကော်မတီကပြီးပြီ CC ဘ ഹു ကော်မတီဆက်ဆံရေးကောင်မူတွေကိုချမှတ်ခဲ့တယ်ယခုဥက္ကဋ္ဌက55ဆုံးဖြတ်ချက်ကိုပေါ်လစ်ဘျူရိုကတာဝန်ယူပြီးချက်ချင်းဖြတ်ပြီးဖို့တောင်းဆိုနေတာဟာ64ဘ ഹു ကော်မတီရဲ့ဆုံးဖြတ်ချက်ကိုအတိအလဲဖောက်ပြက်ဖို့တောင်းဆိုနေတာဒါဖြစ်တယ်။ပေါ်လစ်ဘျူရိုအဖွဲ့ကဒါကိုတကယ်သာဆုံးဖြတ်ရင်ပေါ်လစ်ဘျူရိုအဖွဲ့ဘ ഹു ကော်မတီရင်းဆက်ဆံရေးဟာအရင်ကထက်များစွာပိုပြီးစိုးစိုးဝါးဝါးဖြစ်လာမှာမဟုတ်ချပဲ။ဒ
ဒါကြောင့်မိမိရဲ့တောင်းဆိုချက်ကိုရုပ်သိမ်းပါလို့အခုနောက်ဆုံးဥက္ကဋ္ဌကိုတိုက်တွန်းအပ်ပါတယ်။အထက်ပါရဲဘော်ဗတ်တင်တင်ပြချက်မူရင်းစာမျက်နှာ39-38မှ1966ခုနှစ်မေလ10ရက်နေ့တွင်ပေါ်လေဘျူရိုအဖွဲ့သည်55ခုနှစ်နိုင်ငံတော်အာဏာစိုးပျက်ချက်ကိုပယ်ချလိုက်သည့်နောက်တွင်ရဲဘော်ဗတ်တင်ကဤသို့ဆက်လက်၍တင်ပြလေသည်။ရောကျော်အချောင်သမားဝါရီရဲ့ပေါ်လေဘျူရိုအဖွဲ့စိုးပျက်ချက်ဥက္ကဋ္ဌရဲ့မတ်စွာရလီနေဝါရဆက်ကျင်တဲ့ပါတီဆက်ကျင်တဲ့စာတမ်းဟာပေါ်လေဘျူရိုအဖွဲ့မှာအများစုမဲနဲ့အနိုင်ရရှိသွားပြီဖြစ်တယ်။ထရော့စကီးရဲ့လက်ဝဲချောင်သမားဝါရနဲ့ကော့စကီးရဲ့လက်ရာချောင်သမားဝါရကိုတပူတပောင်းနဲ့ပေါင်းထားတဲ့ဥက္ကဋ္ဌရဲ့အဲ့ဒီအဆိုးအဝါဆုံးရောကျော်အချောင်သမားဝါရဟာပါတီပေါ်လစီမှာတရားဝင်အဖြစ်အပေါ်စီးရရှိပြီဖြစ်တယ်။ကျွန်တော်ရဲ့ခံစားရချက်ကိုပြောရရင်ဖြင့်ဗမာပြည်ကွန်မြူနတီပါတီရဲ့အတုပါအခမ်းအနားကိုတက်နေသလိုခံစားရတယ်။ပေါ်လေဘျူရိုအဖွဲ့နဲ့ဗဟိုကော်မတီအဖွဲ့ဝင်ရဲဘော်များပြောကြားချက်အပေါ်ဖြေကြားချက်ရဲဘော်ဗတ်တင်တင်ပြချက်မူရင်းစာမျက်နှာတက်မှထို့နောက်တွင်ရဲဘော်ဗတ်တင်သည်ပေါ်လေဘျူရိုအဖွဲ့ဝင်များနှင့်မဟုတ်ကော်မတီအဖွဲ့ဝင်တဦးစီနှင့်ပတ်သက်၍လည်းဤသို့ပင်တင်ပြသွားလေသည်။တခင်ချဲ့ရက်ဒီရက်အခုဆက်လက်ပြီးတခင်ချဲ့ခြေပါချက်ကိုကြည့်အောင်မနေ့ကဘိုးရန်အောင်ပြောပြီးနောက်တခင်ချဲ့ကအခုလိုပြောပါတယ်။ကျွန်တော်သာရဲဘော်ဗတ်တင်ဖြစ်တယ်ဆိုရင်ဘိုးရန်အောင်ရဲ့ပြောကြားချက်ကိုနားထောင်ပြီးပြန်စဉ်းစားမှာပဲဆိုတာပဲ။ဘိုးရန်အောင်ရဲ့ဟောပြောချက်ဟာတဲချေကြိုက်ဖြစ်လို့ပေါ့လေ။ဒါပေမဲ့ဒီနေရာမှာတော့တကယ်ချင်းပြောတာကိုကျွန်တော်တပိုင်းသဘောတူပါတယ်။တကယ်ချင်းနဲ့ကျွန်တော်ကမတူဘူးဆိုတာကိုပြောတာဖြစ်တယ်။အကြောင်းနှစ်ကြောင်းကြောင့်ဖြစ်တယ်။တက်1939ခုနှစ်မှာတတိယကမ္ဘာကွန်မြူနတီအဖွဲ့ချုပ်ရဲ့လုပ်ငန်းစဉ်ပေါ်အခြေခံပြီးချမှတ်ထားတဲ့ကျွန်တော်တို့ပါတီရဲ့အနိုင်စင်နဲ့အမြင့်စင်အခြေခံလုပ်ငန်းစဉ်ကိုကျွန်တော်တက်ဝင်ယုံကြည်ခဲ့တယ်။ဒါကြောင့်ကျွန်တော်ရဲ့ယုံကြည်ချက်က26နှစ်ကြာပြီဖြစ်တယ်။တကယ်ချင်းကပါတီရဲ့အနိုင်စင်နဲ့အမြင့်စင်အခြေခံလုပ်ငန်းစဉ်ကိုတည်လဲမတည်ခဲ့ဘူး။ဖက်လဲမဖက်ဘူး။နှစ်လွန်ခဲ့တဲ့အနှစ်20နီးပါးကျွန်တော်ရဲ့ယုံကြည်ချက်ကကာကွယ်ဖို့အတွက်ပြင်းထန်တဲ့ပါတီနဲ့တိုက်ပွဲမှာပါခဲ့ရတယ်။48ခုနှစ်လုံးကတော့ပေါ်လစ်ဘျူရိုအဖွဲ့မှာကျွန်တော်ရှုံးခဲ့ရတယ်။ဒါပေမဲ့55ဗဟိုကော်မတီအစည်းအဝေးတုန်းကတခါ56ခုနှစ်စိန်ဝင်းခိုင်းတဲ့တိုက်ပွဲတုန်းကတခါနှစ်ကြိမ်တိုင်တိုင်အလွန်ကိုအပြင်းထန်တဲ့တိုက်ပွဲကြတဲ့ကျွန်တော်ရဲ့ယုံကြည်ချက်ကိုခုခံကာကွယ်နိုင်ခဲ့ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ယုံကြည်ချက်ကပိုပြီးခိုင်မာလာတာဖြစ်တယ်။တကယ်ချင်းအနေနဲ့ကျတော့55တော့ကနောက်ဆုံး55ဆိုးပဲချက်ကိုလက်ခံခဲ့တာဖြစ်ပေမဲ့မိမိရည်တည်ခဲ့တဲ့ရည်တည်ချက်ကိုခုခံကာကွယ်ဖို့တိုက်ပွဲမစဉ်ခဲ့ရဘူး။ဒါကြောင့်ဒီဆိုးပဲချက်ပေါ်ယုံကြည်ချက်ကလည်းမခိုင်မာခဲ့ဘူး။ဒါကြောင့်လည်းအခုလိုအလွယ်တကူမိမိရဲ့အခြေခံရည်တည်ချက်ကိုစွန့်ပြစ်တာဖြစ်တယ်။ဘိုးရန်အောင်ကကျွန်တော်ကိုပတ်ကားပြန်လဲပြင်ဆင်ရေးဝါဒသမားလို့ဆွဆွဲသွားတာပြင်လို့မလွယ်ဘူးလို့ကောက်ချက်ချတာတွေတော့ရှိတယ်။စိန်ဝင်းကိုင်းကကျွန်တော်ကိုတနက်နဲ့ပြစ်တတ်ဖို့တော့ချိန်ချောက်ခဲ့တာပဲ။အဲ့ဒါနဲ့အောင်ကျွန်တော်ကအခြေခံမူကိုရှော့မပေးခဲ့ဘူးဆိုရင်အခုဘိုးရန်အောင်ဆဲယုံတဲ့အခြေခံမူကျွန်တော်စွန့်ပြစ်ရမလားဆဲတာမကတော့ကျွန်တော်ကိုတက်ပြစ်တော့မှကျွန်တော်ရဲ့ယုံကြည်ချက်ကိုမစွန့်ပြစ်နိုင်ဘူးဒီနေရာမှာကတော့တခင်ချစ်တဲ့တကယ်ပဲကွာပါတယ်အထက်ပါရဲဘော်ဗတ်တင်တင်ပြချက်မူရင်းစာမျက်နှာ2-3မှာဆက်လက်၍ရဲဘော်ဗတ်တင်သည်ရဲဘော်ထင်းနေပတ်သက်၍လည်းဤသို့တင်ပြလေသည်ရဲဘော်ထင်းရဲ့ရည်တည်ချက်တကယ်ကတော့ရဲဘော်ထင်းနေပတ်သက်ပြီးကျွန်တော်သိပြီးပြောချင်စိတ်မရှိဘူးမနေ့ကပေါ်လေဘျူရိုအစည်းအဝေးမှာအပြုတ်တိုက်ရေးနဲ့ပတ်သက်လို့ပထမအတော်လေးခုခံပြီးနောက်ဆုံးအညံ့ခံရှုံးပစ်လိုက်တယ်။ဒါနဲ့အပြုတ်တိုက်ရေးဆုံးမစက်ကြာပြီးတဲ့နောက်ဂနေတန်ရဲဘော်ထေးကသနားစရာကောင်းတဲ့လူတစ်ယောက်ဖြစ်လာတယ်။အဲဒီကပြီးတော့သူ့မှာရက်တိချက်ရဲလို့ပါတခုမှမရှိတော့ဘူးလို့ခံစားရတယ်။အဲဒီကလေးကစပြီးအရေးကြီးတဲ့ပြဿနာတိုင်းလို့မှသူဟာထရော့စကီဝါရနဲ့မတ်ဆိုရာလီနေဝါရအကြတောက်လျှောက်တူဝီခဲ့တာကိုပဲတွေ့ရတယ်။ကျွန်တော်ကိုသေးကိုဂျပန်ဒေါ်လာရေးကလေးကတိခဲ့တယ်ကနေ့လိုတနာစရာအနေထားမျိုးတခါမှမတွေ့မိဘူး။ဒါကြောင့်သူနဲ့ပတ်သက်လို့တိတ်ပြီးပြောချင်စိတ်မရှိတာပဲ။ဒီအစည်းအဝေးမှာသူ့ရဲ့ရည်တည်ချက်ဆိုတာဟာပါလေ။အတိုးချုပ်ပြောရရင်သူ့အနေနဲ့55တော့ကနိုင်ငံတော်နဲ့အာဏာရှင်စနစ်3မျိုးရှိတာမရှိတာကိုအဓိကထားစဉ်းစားခဲ့တာမဟုတ်ဘူး။တချို့ပုဂ္ဂိုလ်တွေကဒါကိုအဓိကထားပြီးစဉ်းစားခဲ့တာတော့ဟုတ်တယ်။ကျွန်တော်အနေနဲ့ဒီမိုကရေစီတော်လှန်ရေးအောင်ပွဲရဖို့လွှတ်တော်မှာကွန်မြူနစ်ကိုယ်စားလှယ်90ရာခိုင်နှုန်းရှိတော့မှပြစ်စည်းမဲ့အာဏာရှင်စနစ်မဟုတ်နိုင်ဘူး။နောက်ပြီးတော့စတာလင်ပြောတဲ့ဒီမိုကရေစီတော်လှန်ရေးနဲ့ဆိုရှယ်လစ်တော်လှန်ရေးမှာကွန်မြူနစ်ခေါင်းဆောင်မှုဟာအနှစ်သာရမတူဘူးဆိုတာကိုသိရတဲ့အတွက်အမျိုးသားဒီမိုကရေစီတော်လှန်ရေးကထူထောင်မဲ့အာဏာဟာအနှစ်သာရအဖြစ်ပြစ်စည်းမဲ့အာဏာရှင်စနစ်မဟုတ်ဘူးလို့ယက်တည်ခဲ့တယ်။ဒီအယူဆတွေကမမှန်ဘူးလို့အခုမြင်လာတယ်။ဒါပေမဲ့စတာလင်ကိုပြန်ဖက်ပြီးမှပဲတပ်ဝင်ယုံကြည်အောင်လုပ်ရအောင်မယ်။ဒါကတော့မိမိဖာသာလုပ်ရမယ့်ကိစ္စပါ။အဲ့ဒါတွေအပြင်ဒီမိုကရေစီတော်လှန်ရေးကဆိုရှယ်လစ်တော်လှန်ရေးကိုဘယ်လိုကူးပြောင်းသလဲဆိုတာနဲ့ပတ်သက်လို့လည်းမရှင်းဘူး။ဒါတွေကြောင့်အခုတော့ဥက္ကဋ္ဌရဲ့စာရန်ကိုကျွန်တော်သဘောတူပါတယ်ဆိုတဲ့သဘောသူတင်ပြသွားတာကိုကျွန်တော်နားလည်လိုက်တာဖြစ်တယ်။ကျွန်တော်ရဲဘော်ထေးကိုမေးချင်ပါတယ်။
လီနေရဲ့ရေးသားချက်ဖြစ်တဲ့ထွတ်တော်မှာ90ရာခိုင်နှုန်းအမတ်ရှိတော်မှာပစ္စည်းမဲ့ဆိုရှယ်လစ်အာဏာရှင်စနစ်ဖြစ်မှာမဟုတ်ဘူးဆိုတာနဲ့စတာလင်ရဲ့ရေးသားချက်ဖြစ်တဲ့ဒီမိုကရေစီတော်လှန်ရေးနဲ့ဆိုရှယ်လစ်တော်လှန်ရေးပဲပစ္စည်းမဲ့လူတိုင်းသားရဲ့ခေါင်းဆောင်မှုဟာအနှစ်သာရအဖြစ်ကွာခြားတယ်ဆိုတာတွေပါကြောက်မှားတယ်လို့မြင်လာပါတယ်။နောက်ပြီးတော့လီနေစတာလင်ကိုပြန်မဖတ်ဘဲနဲ့မိမိရဲ့ခံယူချက်မှားတယ်လို့ယူဆတာဟာကွန်မြူနစ်တယောက်အနေနဲ့လုံတင်သလား။တခါမြန်မာပြည်ဒီမိုကရေစီတော်လှန်ရေးဆိုမှဆိုရှယ်လစ်တော်လှန်ရေးကိုကူးပြောင်းမှုနဲ့ပတ်သက်လို့ဘယ်လိုကူးပြောင်းမယ်ဘယ်အချိန်ကူးပြောင်းမယ်ကူးပြောင်းရေးကာလဘယ်လောက်ကြာမယ်ဆိုတာတွေကိုကျွန်တော်ကလည်းအတိအကျမပြောတတ်ဘူးဘသူကမှလည်းဒါကိုချိုတင်ပြီးအတိအကျမခံမနိုင်ပါဘူးဒါပေမဲ့ပြဿနာကရဲဘော်မော်တင်ကြားသလိုဒီမိုကရေစီတက်တော်လှန်ရေးကပြည်စည်းမဲ့ဆိုရှယ်လစ်တော်လှန်ရေးအဖြစ်ပြောင်းလဲတော်လှန်ပြီးပြည်စည်းမဲ့အာဏာရှင်စနစ်မထူထောင်မီရမှာပြည်စည်းမဲ့လူရန်စားခေါင်းဆောင်နဲ့လူရန်စားလေးရဲ့ဥရဲအာဏာရှင်စနစ်လက်အောက်ဒီမိုကရေစီတက်နိုင်ငံတော်တရရဲ့ကိုပိုင်ကြားကာလတစ်ခုရှိရေးလားနို့မို့ဆိုရင်ထရော့စကီရဲ့ရည်ရည်ချက်အတိုင်းတော်လန်ရေးတစ်ခုလုံးကိုရောထွေပြီးတစ်ချက်ထဲနဲ့လုံရေးလားဆိုတာပဲမမတော်လန်ရေးရဲ့ဒီအခြေခံကြဆုံးအပေါ်ခဏိကိုထေးကတွေးဝေးလာတာဖြစ်တယ်ဒါနည်းပြောရရင်မတ်စွာရလီနေဝါရနဲ့ထရော့စကီဝါရအကြားတွေဝေးလာတယ်ဆိုတာကိုထင်ရှားစွာတွေ့နိုင်ပါတယ်ပြောခဲ့တဲ့အချက်နှစ်ချက်ကိုကြည့်ရင်ရဲဘော်ထေးမှပြတ်သားတဲ့ရည်ရည်ချက်ရဲ့လို့ပါတစ်ခုမှမရှိဘူးဆိုတာထင်ရှားမနေပေဘူးလားခင်ဗျအခုဥက္ကဋ္ဌကိုထောက်ခံနေတာဟာပါတီအကျိုးတော်လန်ရဲ့အကျိုးတော့မဟုတ်ပဲအစုအကျိုးတသက်အတွက်သာထောက်ခံနေရဆိုတာမတင်ရှားပေဘူးလားခင်ဗျာရဲဘော်ထေးနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာဒီလောက်ပါပဲအခုကျွန်တော်ဖော်ပြခဲ့တဲ့သခင်ချက်နဲ့ရဲဘော်ထေးတို့ရဲ့ယက်တီချက်ဆိုတာတွေဟာတကယ်ကတော့ကွန်မြူနစ်ယက်တီချက်မဟုတ်ပါဘူးတို့ကဥက္ကဋ္ဌနဲ့တကွကိုအောင်ကြီးတို့ကဖန်တီးခဲ့တဲ့အောက်ခြေရဲ့ PR တွေကိုကြောက်လန့်ပြီးတော့တော်လန်ရဲ့အခြေခံအကြဆုံးမှုကိုစွန့်ပြီးလက်မြောက်အညံ့ခံလိုက်တာဖြစ်တယ်ဆိုတာအလွန်ပဲရှင်းပါတယ်အဲ့ဒါတွေကိုကြည့်တော့ပေါ်လေပြည်တို့အဖွဲ့အစည်းအဝေးမှာကျွန်တော်နိုင်ငံရေးအရအယူဝါဒရေးအရစုံနေသွားတာမဟုတ်ဘူးဆိုတာအလွန်ထင်ရှားပါတယ်အထက်ပါရဲဘော်ဗာဒင်ဤတင်ပြချက်မူရင်စာမျက်နှာ၄ငါးမှထို့နောက်ရဲဘော်ဗာဒင်သည်ရဲဘော်အောင်ကြီးနှင့်ပတ်သက်၍လည်းဤသို့တင်ပြသွားလေသည်ရဲဘော်အောင်ကြီးရဲ့ရည်တည်ချက်ရဲဘော်အောင်ကြီးကရဲဘော်ဗာဒင်ဟာ48ခုနှစ်တုန်းကလည်း48အပြောင်းလဲရာတင်တကပြူဟာပြောင်းလဲချက်ဖြစ်တယ်လို့ရည်တည်ခဲ့တယ်ရည်ရည်စစ်သဘောတရားကိုလည်းဆန့်ကျင်ခဲ့တယ်။ဒါရီကဘာပြတယ်လဲဆိုရင်သူ့ရဲ့မတ်စွာရလင်းနေဝါရပေါ်နားလည်မှုကတက်ရောက်ကဆန်တယ်။စာအုပ်ကြီးဝါရဆန်တယ်။အခုလဲသူ့ဟာဒီအတိုင်းပဲ။ဒါကြောင့်ပြန်စင်းသားပါလို့ပြောသွားပါတယ်။48ခုနှစ်တုန်းကကျွန်တော်ရဲ့မတ်စွာရလင်းနေဝါရနားလည်မှုကအကောင်အထည်မဲ့ဖြစ်ခဲ့တဲ့အတွက်ကျွန်တော်ဟာ48ခုနှစ်တုန်းကအယူအဆအနေနဲ့ကြီးကြီးမားမားလွဲချော်ပြီးဖြစ်ခဲ့တာအမှန်ပဲ။ဒီအတွက်ပါတီကကျွန်တော်ကိုကြီးလေးတဲ့အဖြစ်ပေးဖို့တာလည်းအမှန်ပဲ။ဒါကြောင့်ဒီနေရာမှာရဲဘော်အောင်ကြီးပြောတာကိုကျွန်တော်ကန့်ကွက်စရာမလိုပါဘူး။ဒါပေမဲ့အခုလဲရဲဘော်ဗတ်တင်ဟာဒီအတိုင်းပဲဆိုတော့ကတော့သဘောမတူနိုင်ဘူး။ဘာဖြစ်လို့လဲ။တခါသေးဘူးပြင်ဖို့နားတယ်ဆိုတာကြောင့်တကြောင်။ဒုတိယအကြောင်းကတော့19နှစ်တိုင်ပြည်သူတို့ရဲ့လက်နက်ကင်တိုက်ပွဲထဲမှာကျွန်တော်ကိုထိလက်ရောက်ပါခဲ့ပြီးကြီးမားတဲ့အတွေ့အကြုံရရှိလာတယ်ဆိုတာပဲ။တတိယအကြောင်းကတော့အထူးသဖြင့်လွန်ခဲ့တဲ့17နှစ်အတွင်းမှာကျွန်တော်ကဇက်တိုက်ဆိုသလိုပဲအလွန်နှက်ဆိုင်တဲ့ပါတီတွင်အယူဝါဒရေးနဲ့နိုင်ငံရေးတိုက်ပွဲကိုဖျက်ဆီးခဲ့ရတာဖြစ်တယ်။ဒါကြောင့်48ခုနှစ်ကရဲဘော်ဗတ်တင်နဲ့66ခုနှစ်ရဲဘော်ဗတ်တင်ဟာမတူနိုင်ဘူးလို့ပြောတာဖြစ်ပါတယ်။ကျွန်တော်အတိတ်ကအဖြစ်အပျက်တွေထဲကသင်ခန်းစာကပါလေ။ဓနရှင်ပေါ့စပညာတတ်တရားဟာမတ်စွာရလင်းနေဝါရစာပေတွေကိုဘလောက်ပဲဖက်ဖက်ကိုတိုင်းပြည်တွန်းလန်ရဲ့လက်တွေနဲ့ကြာရှည်ကင်းကွာနေရင်ကျွန်တော်ဂျပန်ဆက်ကြီးကာလမှာ3နှစ်နိုင်ငံခြားရောက်နေခဲ့တယ်။နိုင်ငံရေးရရင်းချက်တဲ့တွန်းလန်ရေးသမားတယောက်ဖြစ်လာဖို့မလွယ်ကူဘူး။ဒါနဲ့ကြရင်နိုင်ငံရေးယူဝါဒအရေးမှာကျွန်းထုတ်ဖို့များတယ်ဆိုတာပဲ။48ခုနဲ့မတိုင်မီကျွန်တော်ကိုလေကျွန်တော်လေပန်းတာတော်လို့လို့ဆိုရမှာပေါ့လေရဲဘော်တွေကတိတ်ပြီးအထင်ကြီးခဲ့ကြတယ်။ဒါပေမဲ့48ခုနဲ့မှာကျွန်တော်အယူအဆအမှောက်ပေါ်လေပြူတို့အဖွဲ့ဘိုးကောမဒီမဲ့တင်ပြတော့အကုန်လုံးကကျွန်တော်ကိုစွန့်ပစ်ခဲ့တာပဲ။ဒီအတွေ့အကြုံထဲကလေးနဲ့တဲ့သင်ခန်းစာယူဖို့ရဲဘော်အောင်ကြီးကိုတိုက်တွန်းအပ်ပါတယ်။ရဲဘော်အောင်ကြီးရဲ့သဘောတရားကတော့အမျိုးသားဒီမိုကရေစီတော်လှန်ရေးမှာထူထောင်မဲ့အာဏာအနှစ်သာရအဖြစ်ပြည်စည်းမဲ့အာဏာရှင်စနစ်သာဖြစ်တယ်ဆိုတာကိုပါတီတွင်းလိုက်တာပြောရမယ်။ပါတီအပြင်ပမှာတော့ဒီမိုကရေစီပူးတွဲအာဏာရှင်စနစ်ပဲပြောရမယ်။အာဏာရပြီးတော့အခြေအနေရင့်မဲ့လာမှသာပါတီအပြင်ပမှာပစ္စည်းမဲ့အာဏာရှင်စနစ်အနှစ်သာရလို့ဖော်ထုတ်ပြောရမယ်ဆိုတာပါပဲ။ဒါရဲ့အဓိပ္ပာယ်ကဘာလဲ။တော်လန်ရေးအောင်ပြီးအခြေအနေရင့်မဲ့မလာမချင်းလက်ရှိတော်လန်ရေးကထူထောင်မဲ့အာဏာရဲ့လူရန်စာအနှစ်သာရနဲ့ပတ်သက်လို့ပြည်သူလူထုကိုပညာပိတ်မစည်းရုံးရဘူးဆိုတော့ဒါရဲ့အဓိပ္ပာယ်ဟာတော်လန်ရေးကိုပြည်သူလူထုကလုံးဖို့မဟုတ်ဘူး။ပါတီဝင်တစုကသာလုံးဖို့ဖြစ်တယ်ဆိုတာပဲ။ဒီနေရာမှာရဲဘော်အောင်ကြီးရဲ့အကောင်အထည်မဲ့စာအုပ်ကြီးဝါရလက်တွေ့အတွေ့အကြုံမရှိတဲ့လူလူစန့်ကျင်ပညာတတ်ဝိညာဉ်ဟာဘောလုံးကြီးပေါ်ထွက်လာပါတယ်။
ရဲဘော်ကြီးမော်ကတော့ပါတီကိုစတင်တိဆောက်ခဲကအမျိုးသားဒီမိုကရေစီတော်လှန်ရေးမှာထူထောင်မဲ့အာဏာဟာဒနာရှင်အာဏာရှင်စနစ်လည်းမဟုတ်ပစ္စည်းမဲ့အာဏာရှင်စနစ်လည်းမဟုတ်ပစ္စည်းမဲ့လူတန်းစားခေါင်းဆောင်မှုအောက်လူတန်းစားလေးရဲ့ပူတဲ့အာဏာရှင်စနစ်သာဖြစ်တယ်ဆိုပြီးတောက်လျှောက်ပါတီဝင်ထုတ်တဲ့လူတို့ကိုပြင်ကြပိတ်စည်းရုပ်ခဲ့တယ်။ဒါကြောင့်မို့လဲနောက်ဆုံးအောင်ပွဲရခဲ့တာဖြစ်တယ်။ရဲဘော်အောင်ကြီးရဲ့သဘောတရားကိုသာကျွန်တော်တို့ကလက်ခံရမယ်ဆိုရင်ဒီကနေ့ကစပြီးဒေါ်လာရေးကိုအဆုံးသတ်ဖို့ပဲရှိပါတော့တယ်။အခြားတစ်ဘက်ကကြည့်ရင်လူတို့ကိုအသိမပေးရဘူးဆိုတဲ့ဒီအကြောင်းပြချက်ဟာရဲဘော်အောင်ကြီးရဲ့သဘောတရားတွေအားလုံးမှာလုံးဝအခြေမြစ်မရှိကြောင်းဒါရီယာစကစုကင်ဆွဲပြီးလေပန်းတာတတ်တာဖြစ်ကြောင်းဆိုတာကိုထင်ရှားစေပါတယ်။ရဲဘော်အောင်ကြီးရဲ့သဘောတရားဆိုတာတွေကိုချုပ်လိုက်လွန်ခဲ့တဲ့2017လလောက်ကပေါ်လေဗျူရိုအစည်းအဝေးတစ်ခုမှာရဲဘော်အောင်ကြီးကကျုပ်မော်စကိုရောက်စဉ်ကလီနင်ဂရက်မျူဇီယမ်မှာစတာလင်လက်ထက်ကဥရောပကွန်မြူနစ်ပါတီများရဲ့ဆက်မနာတစ်ခုရဲ့မှတ်တမ်းကိုဖတ်ခဲ့ရတယ်။ဒီထဲမှာအာဏာရှင်စနစ်နှမျိုးပဲရှိတယ်လို့ဖော်ထားတယ်ဆိုပြီးပြောခဲ့တယ်။အခုတကကိုပြောခဲ့တာကိုမေ့ပြီးမော်စကိုရောက်စဉ်ကဂျာနယ်တစ်ခုမှာဖတ်ခဲ့ရတယ်လို့ပြောလာပြန်တယ်။ဒါရီနဲ့ပတ်သက်လို့အချက်အလက်အဖြစ်လက်စုပ်လက်ကင်မပြနိုင်ပဲသူစကားကိုကျွန်တော်မယုံကြည်နိုင်ဘူးဆိုပြီးဒါကိုကျွန်တော်ကဖွင့်ချတိုက်ခိုက်တော့အခုတမျိုးပြောလာပြန်တယ်။အဲ့ဒါကတော့48ခုနဲ့ကပါတီဆုံးဖြတ်ချက်ကိုကျုပ်ကတရုတ်ပြည်ဗဟိုကော်မတီကိုတင်ပြတော့သူတို့ကဘာမှကန့်ကွက်ပြီးမပြောခဲ့ဘူး။ဒါကြောင့်အနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်ဆိုတာမှန်တယ်ဆိုတာပဲ။တရုတ်ခေါင်းဆောင်တွေကဘာမှပြန်မပြောလို့ဒါအမှန်တယ်ဆိုပြီးကောက်ချက်ချလို့မရနိုင်ကြောင်းဆိုတာကိုပြန်တိုက်တော့အခုနောက်ဆုံးတရုတ်ကျောင်းဆရာတွေကပြောလို့ဆိုပြီးပြောလာတာဖြစ်ပါတယ်။ရဲဘော်အောင်ကြီးဟာဘိုးကော်မတီအဖွဲ့ဝင်တယောက်ဖြစ်လို့သူ့ကိုယုံကြည်ဖို့ကျွန်တော်ကတောင်းဝင်ရှိပါတယ်။ဒါပေမဲ့မတ်ဆိုရာလီနင်ဝါရအပေါ်မှာတစ္ဆာရှိကိုတက်ဝင်ယုံကြည်ဖို့ပိုကြီးတဲ့တောင်းဝင်ရှိပါတယ်။လီနင်ရဲ့ရေးသားချက်ပေါ်အခြေခံပြီးရဲဘော်ဘော်ကအမျိုးသားဒီမိုကရေစီတော်လှန်ရေးမှာထူထောင်ရမယ့်အာဏာဟာဒနာရှင်အာဏာရှင်စနစ်လည်းမဟုတ်ပစ္စည်းမဲ့အာဏာရှင်စနစ်လည်းမဟုတ်ဒါဟာပစ္စည်းမဲ့လူတန်းစားခေါင်းဆောင်မှုအောက်လူတန်းစားလေးရက်ရဲ့ပူးတဲ့အာဏာရှင်စနစ်ဆိုတဲ့တတိယအမျိုးအစားသာဖြစ်တယ်ဆိုပြီးအတိအလင်းရေးသားတာကိုလေ့လာလို့ရတယ်။ဒါကြောင့်ရဲဘော်အောင်ကြီးရဲ့သဘောတရားဆိုတာတွေဟာမှုသာဝါဒဖြီးလုံးနေလုံးတသက်သာဖြစ်တယ်လို့ကျွန်တော်မလွဲတာပဲကောက်ချက်ချမှတ်ရတာဖြစ်ပါတယ်။လောကရဲ့17လလောက်ကအဲ့ဒီပြောခဲ့တဲ့ပေါ်လေဗျူရိုအစည်းအဝေးမှာပဲကျွန်တော်ကရဲဘော်အောင်ကြီးကိုစိန်ခေါ်ခဲ့တယ်။မတ်စ်အန်ဂယ်လီနဲ့စတာလင်မော်စီတုံးတို့ရဲ့ရေးသားချက်တွေကဒနာရှင်ဒီမိုကရေစီတော်လှန်ရေးတနည်းအမျိုးသားဒီမိုကရေစီတော်လှန်ရေးမှာထူထောင်ရမယ့်အာဏာဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်။သို့မဟုတ်ဒီမိုကရေစီအာဏာရှင်စနစ်ဆိုတာဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်ဆိုတာဘာတွေကိုစာကြောင်းတစ်ကြောင်းစကားစုတစ်စုစကားလုံးတစ်လုံးကိုတိုက်ရိုက်ကိုးကားပြီးတတ်သိထူပြဆက်မှာပြနိုင်ဆိုရင်ကျွန်တော်ချက်ချင်းလမ်းမြောက်ပါမယ်ဆိုတာပဲ။ဒီနေ့တိုင်ရဲဘော်အောင်ကြီးကဒါကိုတတ်သိထူမပြနိုင်ဘူး။ယခုနောက်ဆုံးရဲဘော်အောင်ကြီးကိုကျွန်တော်တိုက်တော့ချင်တာနောက်တစ်ခုလည်းရှိသေးတယ်။အဲ့ဒါက49ခုနဲ့ဇန်နဝါရီလမှာဗဟိုကော်မတီအစည်းအဝေးကိုလာတက်ရင်ပြင်မနာမှာကျွန်တော်နဲ့အတူတူအိပ်ရာချင်းရှင်ပြီးအိပ်ခရရတယ်။အဲဒီတော့ရဲဘော်အောင်ကြီးကကိုရေးကိုတာအကြောင်းနဲ့ပြောရင်သူဟာပညာရှင်တယောက်ရဲ့ရိုးသားမှုကိုတော့ဘယ်တော့မှလက်မလွတ်ဘူးဆိုပြီးကျွန်တော်ကိုပြောဖို့တယ်။ဒီနောက်မှာသူနဲ့ကျွန်တော်ကွဲသွားခဲ့တာဟာ63ခုနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကာလမှာပြန်တွေ့ရတယ်။ဒီ73နဲ့ကြားကာလမှာရဲဘော်အောင်ကြီးနဲ့ပတ်သက်လို့ရှင်သူပြောခဲ့တဲ့ခုနကစကားကိုပဲအမြဲကျွန်တော်သတိရခဲ့တယ်။ဒါကြောင့်ပဲသူပြန်လာတော့မျောလင်းချက်ကြီးစွာနဲ့သူ့ကိုလိုက်လိုက်လေလေခရီးဥကြုံပြခဲ့တယ်။ဒါပေမဲ့လွန်ခဲ့တဲ့နှစ်ခွဲကျော်3နှစ်အတောအတွင်းမှာ49ခုနှစ်တုန်းကသူ့ကိုယ်နဲ့ပတ်သက်ပြီးပြောခဲ့တာဟာမဟုတ်တော့ဘူးလို့အဖြေဖြေပြေးမြင်လာတော့ကျွန်တော်အကြီးအကျယ်မှိုင်းကျော်လာတာဖြစ်သွားတယ်။ဒါကြောင့်ရဲဘော်အောင်ကြီးအနေနဲ့ကိုယ့်ရဲ့တခါပြောခဲ့တဲ့စကားကိုပြန်ပြီးအမှတ်ရပါလို့ပြောချင်ပါတယ်။အထက်ပါရဲဘော်ဗတ်တင်တင်ပြချက်ဝင်စာမျက်နှာ၈မှ၁၈ရဲဘော်ဗတ်တင်ဒီဘိုးရန်အောင်နဲ့ပတ်သက်၍လဲဤတို့တင်ပြတယ်ဒီရဲဘော်ရန်အောင်ရဲ့ရည်ရည်ချက်ဘိုးရန်အောင်ရဲ့ရည်ရည်ချက်နဲ့ပတ်သက်လို့အချုပ်အဝတ်ကိုရခင်တခင်ချက်ကိုဖြေကြရမှာပြောပြီးဖြစ်တာမဟုတ်အခုထပ်မံပြီးတော့အချုပ်အဝတ်ကိုသာပြောသွားပါမယ်ဘိုးရန်အောင်ဟာဒီပေါ်လေဘျူရိုဖွဲ့အစည်းအဝေးမှာကြီးမားတဲ့အချုပ်ပြုချက်ပြုခဲ့တယ်လို့ပြောချင်ပါတယ်အခုပေါ်လေဘျူရိုဖွဲ့အများစုကလက်ခံထားတဲ့တခင်တန်းတော်ရဲ့သဘောတရားတွေကိုဘိုးရန်အောင်အနေနဲ့အကောင်းဆုံးသရုပ်ဖော်ပြနိုင်တာမဟုတ်လို့ပါပဲအမှန်မှာဘိုးရန်အောင်ကတန်းတော်ဝါရကိုတခင်တန်းတော်ထက်တော့ပိုပြီးတိကျစွာတရုပ်ဖော်ပြနိုင်လို့ပါပဲဒါတွေကပါတွေလဲပထမအဖြစ်ဘိုးရန်အောင်ကဗမာပြည်ဟာဒနာရှင်အာဏာရှင်စနစ်လောက်တိုင်းပြည်ဖြစ်တယ်ဒါကြောင့်ဗမာပြည်တော်လှန်ရေးဟာအရင်ရှင်စနစ်ကကွန်မြူနစ်စနစ်ကိုကူးပြောင်းရေးဘောင်အတွဲမှာပါတယ်ဆိုပြီးဗမာပြည်တော်လှန်ရေးအရင်ခံလက္ခဏာချက်ကိုဖော်ပြသွားတယ်ဒါရဲ့အဓိပ္ပာယ်ကတော့ခနေ့အစ်စ်ဗမာတော်လှန်ရေးရဲ့လက္ခဏာချက်ဟာ
နေချက်စန့်ကြီးပရိသတ်စန့်ကြီးဒါနေဒနာရှင်ဒီဘုရဲစီလက္ခဏာချက်မဟုတ်တော့ဘူးဗမာပြည်အာနာယဒနာရှင်အစိုးရများအထူးသဖြင့်ဘိုးနေဝင်းအစိုးရကဗမာပြည်ရဲ့ကိုလိုနီတစ်ပိုင်းပရိသတ်တစ်ပိုင်းလူအဖွဲ့စည်းကိုတော်လှန်ပြောင်းလဲပြီးဖြစ်တယ်ဒါကြောင့်ဒနာရှင်ဒီမိုကရေစီတော်လှန်ရေးဟာလုံးဝကုံဆုံးပြီးဆိုရှယ်နဲ့တော်လှန်ရေးတနည်းအရင်းရှင်စနစ်တိုက်ဖျက်ရေးတော်လှန်ရေးကိုကူးပြောင်းနေပြီဖြစ်တယ်ဆိုတာပဲတန်းထွန်းဝါရရဲ့အနှစ်သာရကလည်းဒါပါပဲဒုတိယအဖြစ်ဘိုးရန်အောင်ကဥစိန်နာနဲ့ပြည်သူရဲဘော်တို့ဟာ၁၀နှစ်တိုင်ပစ္စည်းမဲ့တော်လှန်ရေးကိုလှုပ်ပြီးထွက်သွားခဲ့တယ်အခုကျွန်တော်တို့ကပစ္စည်းမဲ့တော်လှန်ရေးကိုဆက်ပြီးလုပ်နေတာဖြစ်တယ်လို့ပြောသွားပါတယ်ဒါရဲ့အထိပ္ပာယ်ကတော့လက်တွေ့အရာလဲကိုလိုနီတစ်ပိုင်းဗရစ်တရတစ်ပိုင်းဘဝပြည့်ရဲ့လက်ရှိအဆင့်တော်လှန်ရေးမယ်ပစ္စည်းမဲ့ဆိုရှယ်လေးတော်လိုင်းအေးလုံးနေတာဖြစ်တယ်။ဒါနေ့တရားရှင်ဒီမိုကရေစီတော်လိုင်းအေးကိုဖျက်ချော်ပြီးပစ္စည်းမဲ့ဆိုရှယ်လေးတော်လိုင်းအေးကိုလုံးနေတာဖြစ်တယ်ဆိုတာပါပဲ။ဘောလေပြူတော်အဖွဲ့အများစုကလည်းဒါကိုပြောင်းမပြောဝင်ပေမဲ့တန်းထွန်းဝါရရဲ့အနှစ်သာရကဒါပါပဲ။တရားရအဖြစ်ဘိုးရန်အောင်နေနဲ့ဗမာပြည်အခြေအနေမှာလောက်သမလူရန်စားကခေါင်းဆောင်ရမယ်ဆိုပြီးဖော်ထုတ်ရုံနဲ့မလုပ်တော့ဘူး။လောက်သမလူရန်စားအာနာသိမ့်ရမယ်ဆိုတော့လူလူထဲမှာပြောင်းဖော်ထုတ်ရမယ်လို့ပြောသွားပါတယ်။ဒါရဲ့အဓိပ္ပာယ်ကတော့နေချက်ပရိသတ်စနစ်ကြဆုံးရမယ်အလုသမအစိုးရထူထောင်ရမယ်ဆိုတဲ့ကြွေးကြော်စံကိုဖော်ထုတ်ဖို့ပဲဒါဟာဗမာဒေါ်လန်ရဲ့အရင်ခံအားဖြင့်ခြားနားတဲ့အစ်စ်နှစ်စင်ကိုလုံးဝရောထွေးဖြစ်တဲ့ထရော့စကီရဲ့စာစနစ်ကြဆုံးရမယ်အလုသမအစိုးရထူထောင်ရမယ်ဆိုတဲ့တန်မြန်ဒေါ်လန်ရဲ့ဝါဒနဲ့ထပ်တူဖြစ်တယ်။တန်ထွန်းဝါဒရဲ့အနှစ်သာရကလည်းဒါပါပဲစတုထအားဖြင့်ဘိုးရန်အောင်အနေနဲ့1918ခုနှစ်အောက်တိုဘာဆိုရှယ်လစ်ဒေါ်လန်ရဲ့အပြည့်တိုင်းပြည်တိုင်းရဲ့ဒေါ်လာရေးဟာကမ္ဘာဆိုရှယ်လစ်ဒေါ်လာရေးတင်နကပြူဟာရဲ့အစိတ်အပိုင်းဖြစ်တဲ့အတွက်တိုင်းပြည်တိုင်းရဲ့ဒေါ်လာရေးဟာလည်းပစ္စည်းမဲ့ဒေါ်လာရေးဖြစ်ပြီးပစ္စည်းမဲ့အာဏာရှင်စနစ်ကိုထူထောင်ဖို့ဖြစ်တယ်။ဒီမိုကရေစီဒေါ်လာရေးအဆင့်နဲ့ဆိုရှယ်လစ်ဒေါ်လာရေးအဆင့်ဆိုတာတွေဟာဒီပစ္စည်းမဲ့ဒေါ်လာရေးတင်နကပြူဟာလက်အောက်မှာလီပရီရဲ့အဆင့်တွေသာဖြစ်ပါတယ်လို့ပြောသွားပါတယ်။ဒါရဲ့အဓိပ္ပာယ်ကတော့ဒနာရှင်ဒေါ်လာရေးနဲ့ပစ္စည်းမဲ့ဒေါ်လာရေးသို့မဟုတ်ဆိုရှယ်လစ်ဒေါ်လာရေးတွေဟာအရင်းခံအဖြစ်အတူတူဖြစ်တယ်။ဒီပြည်ရဲ့အရသာကွာခြားတယ်ဆိုတာပဲ။ဒါကြောင့်လဲသူကဗမာပြည်ရဲ့မျိုးသားဒီမိုကရေစီဒေါ်လာရေးကိုပစ္စည်းမဲ့ဒေါ်လာရေးလို့ပြောခဲ့တာဖြစ်တယ်။ဒုတိယအချက်မှာရှင်းပြဖြစ်တဲ့အတိုင်းဒါဟာမတ်စွာရလင်းနေဝါရရဲ့အစစ်အစစ်ဒေါ်လာရေးသဘောတရားကိုပြောင်းပယ်ချတာဖြစ်တယ်။တန်းထွန်းဝါရရဲ့အနှစ်သာရကလည်းဒါပါပဲ။ပြင်စမအဖြစ်ကိုရန်အောင်နေနဲ့လင်းနေဝါရအရာလူရန်စားလူအဖွဲ့အစည်းတိုင်းပဲအေဂန်ပုတ်ချလူရန်စားတည့်ရထဲရဲ့အာဏာရှင်စနစ်သာရှိရမယ်။ဒါကြောင့်ကမ္ဘာမှာအာဏာရှင်စနစ်နှမျိုးပဲရှိတယ်၃မျိုးမရှိနိုင်ဗမာပြည်အစိုးရဒနာရှင်အာဏာရှင်စနစ်ရဲ့အစိုးရသာဖြစ်တဲ့အတွက်ဗမာပြည်ဒေါ်လာရေးဟာပစ္စည်းမဲ့ဒေါ်လာရေးဖြစ်ပြီးထူထောင်ရမယ့်အာဏာဟာလည်းပစ္စည်းမဲ့အာဏာရှင်စနစ်သာဖြစ်ရမယ်ဆိုပြီးပြောသွားပါတယ်။ဒါရဲ့အဓိပ္ပာယ်ကတော့ဗမာပြည်ကွန်မြူနစ်ပါတီဟာဂရိဘိုနေဝင်းအစိုးရကိုလက်နက်ကင်ဆန့်ကျင်ရမှာပြည်ပကနယ်ချက်စနစ်နဲ့ပြည်ရင်းပြည်ထောင်စစ်စနစ်ဆန့်ကျင်ရေးဒေါ်လာရေးကိုလုံးဝပြီးဆုံးရေးဆိုတာမဟုတ်ပဲအော်တိုဘာဆိုရှယ်လစ်ဒေါ်လာရဲ့နမူနာအတိုင်းဆိုရှယ်လစ်ဒေါ်လာအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ထူထောင်ပြီးအရင်းရှင်စနစ်ကိုအဓိကဥတီတိုက်ဖျက်ရင်းပရိသတ်စန့်ကျင်ဒေါ်လာရဲ့တာဝန်ကိုလည်းလုံးဝပြီးဆုံးသည်။တနည်းနယ်ချက်ရုရှားတိုင်းပြည်မှာဒေါ်လာရဲ့ကိုလိုနီတစ်ပိုင်းပရိသတ်တစ်ပိုင်းဗမာပြည်မှာဒေါ်လာရဲ့ကိုမခွဲခြားရေးပဲဖြစ်ပါတယ်။လမ်းထောင်းဝါရရဲ့အနှစ်သာရကလည်းဒါပါပဲ။ဆရမအဖြစ်ဘိုးရန်အောင်ကလီနင်ဝါရကျန်းနေရရောအခြားကျန်းချို့တွေကရောမသက်ဆိုင်တဲ့စာပိုက်အမြောက်များကိုကိုးကားပြီးအလုသမားလေသမားပူးရဲအာနာရှင်စနစ်တို့လူရန်စားလေးရဲ့ပူးရဲအာနာရှင်စနစ်တို့ဟာဆယ်ဆက်မဲ့ပစ္စည်းမဲ့အာနာရှင်စနစ်ရဲ့တရံသာဖြစ်တယ်လို့ပြောသွားပါတယ်။ဒါရဲ့အဓိပ္ပာယ်ကတော့1918ခုနှစ်အော်တိုဘာလတော်လန်ရေးမတိုင်မီကဆိုဗီယက်အာနာဟာအနှစ်သာရအဖြစ်ပစ္စည်းမဲ့အာနာရှင်စနစ်သာဖြစ်ခဲ့တယ်။49ခုနှစ်တရုတ်ပြည်သူသမ္မတနိုင်ငံမထူတော်မီတော်လန်တဲ့အခြေခံဒေသတွေမှာရှိခဲ့တဲ့အာဏာဟာလည်းအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်သာဖြစ်ခဲ့တယ်ဆိုတာပဲ။ဒါဟာလီနင်ကတည်းကပြောခဲ့တဲ့ဆိုရှယ်လစ်အာဏာရှင်စနစ်မဟုတ်ပဲဒီမိုကရေစီအာဏာရှင်စနစ်သာဖြစ်တယ်ဆိုတာနဲ့လူလျှောက်ရှိရဲ့အစီရင်ခံစာမှာဖော်ထားတဲ့တရုတ်ပြည်သူသမ္မတနိုင်ငံထူထောင်ပြီးနောက်ပိုင်းမှာအနှစ်သာရအဖြစ်ပစ္စည်းမဲ့အာဏာရှင်စနစ်ဖြစ်လာတယ်ဆိုတာတွေကိုတိုက်ရိုက်ဆန့်ကျင်နေတာဖြစ်တယ်။အမှန်မှာဒါဟာသစ္စာပေါက်ထရော့စကီရဲ့လက်ဝဲအချောင်သမားရက်တီချက်ဖြစ်တဲ့ဒနာရှင်ဒေါ်လာရေးမှာပစ္စည်းမဲ့အာဏာရှင်စနစ်ထူထောင်ရမယ်ဆိုတာနဲ့တစ္ဆပေါက်ကော့စကီရဲ့လက်ရအဆောင်သမားရက်တီချက်ဖြစ်တဲ့အော်တိုဘာဒေါ်လာရေးမတိုင်မီကဆိုဗီယက်အာဏာတွေဟာလည်းပစ္စည်းမဲ့အာဏာရှင်စနစ်သာဖြစ်ခဲ့တယ်ဆိုတာတွေကိုတပေါင်းနဲ့ပေါင်းထားတဲ့အဆိုးဝါးဆုံးရောကြော်အဆောင်သမားဝါဒသာဖြစ်တယ်။တန်းတော်ဝါဒရဲ့အနှစ်သာရကလည်းဒါပါပဲ။တတ္တမအဖြစ်ဘိုယန်အောင်ကကူပြောင်းရေးကာလရဲ့ပူးတွဲအာဏာရှင်စနစ်ဝါဒ
ကြာဆုံးပါလေဆိုတဲ့ရွှေကြော်တန်နဲ့ညီကုန်းချုပ်သွားပါတယ်။တားရဲ့အထိပ္ပယ်ကတော့မတ်စွာရဲ့တော်နယ်ရေးရဲ့ကူပြောင်းမှုသဘောတရားကို၎င်းကူပြောင်းရေးကာလမှာအလုံသမားလေသမားများရဲ့ဒီမိုကရေစီအာဏာရှင်စနစ်လို့ဖော်ထုတ်ခဲ့တယ်။လီနင်ဝါရကို၎င်းကူပြောင်းရေးကာလမှာလူတန်းစားလေးရဲ့ပူရဲအာဏာရှင်စနစ်ဆိုပြီးဖော်ထုတ်ခဲ့တယ်။ရဲဘော်မော်စီတောင်းရဲ့အတွေးအခေါ်တွေကို၎င်းကြဆုံးပါစေဆိုတာပဲဆယ်ဆက်ပဲဒါမတ်စွာရနေနေဝါရကြဆုံးပါစေမော်စီတုံးအတွေးခေါ်ကြဆုံးပါစေဆိုတော့တွေးကြော်တန်ပဲဖြစ်ပါလေတန်တော်ဝါရရဲ့အနှစ်သာရဟာလည်းဒါပါပဲဘိုးရန်အောင်ဟာတန်တော်ဝါရရဲ့မတ်စွာရလီနေဝါရနဲ့မော်စီတုံးအတွေးခေါ်ကိုဖျက်ဆီးတဲ့တနည်းဗမာတော်လန်ရေးကိုလုံးဝဖျက်ဆီးတဲ့တရုတ်ကိုအကောင်းဆုံးဖော်ထုတ်နိုင်တဲ့အတွက်သူ့ကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာဘိုးရန်အောင်ရဲ့အခြားရည်တီချိန်များနဲ့ပတ်သက်လို့သူ့အရင်ရဲဘော်များကိုဖြေချရင်ပြောပြီးဖြစ်တာမို့ထပ်မံမဖြေချတော့ပါအပိုင်းကအခြေခံလုပ်ငန်းစည်းမျဉ်းဥပဒေအစည်းအဝေးနဲ့ပါတီကွန်ဂရက်အခွင့်အာဏာဗမာပြည်ကွန်မြူနစ်ပါတီဗဟိုဌာနချုပ်စခန်းတွေပြည်ခရိုင်ပေါက်ခေါင်းမြို့တွေတောင်ဘက်အစွန်ဆုံးနဲ့တာယာဝတီခရိုင်ရတလင်းမြို့တွေကြီးမြောက်ဖက်အစွန်ဆုံးဖြစ်သောကွင်းသာချောင်းဝင်းတိုင်းစခန်းချာတာဤရဲဘော်ဌာနချုပ်စခန်းအားလဲပင်စခန်းဟု၍ခေါ်လေသည်ထိုလဲပင်ဘ ਹੁ ဌာနချုပ်စခန်းတွင်ဒုတိယဘက်ဘ ਹੁ မတ်လီနေဝါရကျောင်းစီလည်းရှိနေလေသည်ထို့ကြောင့်ဗမာပြည်ကွန်မြူနစ်ပါတီဘ ਹੁ ဌာနချုပ်စခန်းတွင်လူပေါင်း100ခန့်ပင်စုဝေးနေကြလေသည်1969ခုနှစ်မတ်လ29ရက်နေ့နနက်9နာရီခွဲနာရီတွင်ဖြစ်လေသည်ဤအချိန်၌ဗမာပြည်ကွန်မြူနစ်ပါတီအခြေခံလုပ်ငန်းစဉ်နှင့်စီးမင်းဥပဒေနှင့်ပတ်သက်သည့်အစည်းအဝေးကိုကျင်းပခြင်းဖြစ်လေသည်အခြေခံလုပ်ငန်းစဉ်နှင့်စီးမင်းဥပဒေနှင့်ပတ်သက်သောအစည်းအဝေးသို့ဒုတိယဘက်ဘ ਹੁ မတ်လီနေဝါရကျောင်းမှကျောင်းစီအဖွဲ့တွင်ကျောင်းသားများတိုင်းကော်မတီများဘ ਹੁ ဌာနချုပ်စခန်းပါတီကော်မတီများသာတက်ရောက်ရန်အတွက်တက်မှတ်၍ထားလေသည်ဘ ਹੁ ဌာနချုပ်စခန်းပါတီကော်မတီတွင်ရဲဘော်ထွန်းရှင်ခေါ်ရဲဘော်ဖိငိရဲဘော်ဘာခတ်ဘိုးတင်မခေါ်ဘိုးသိန်းထွန်းရဲဘော်ညံကျော်ခေါ်ရဲဘော်ညူအောင်တို့ပါဝင်ကြလေသည်ထို့ကြောင့်ရင်းအစည်းအဝေးသို့တက်ရောက်ခွင့်ရသည်များမှာ50ခန့်သာရှိလေသည်ခြေကံလုပ်ငန်းစဉ်စီးပင်းဥပဒေနှင့်ပတ်သက်သောအစည်းအဝေးတွင်တဘာပတိမှသခင်တန်းထောဖြစ်၏အခမ်းအနားမှုမှမူရဲဘော်ထွန်းရှင်ကရဲဘော်ဖိငိဖြစ်ပေသည်ဗမာပြည်ကွန်မြူနစ်ပါတီ၏အခြေခံလုပ်ငန်းစဉ်စီးပင်းဥပဒေနှင့်ပတ်သက်သောအစည်းအဝေးတွင်အစည်းအဝေးဖွင့်မိန့်ခွန်းကိုဗဟိုကော်မတီဥက္ကဋ္ဌသခင်တန်းထောမှဤသို့ပြောကြားလေသည်အခြေခံလုပ်ငန်းစဉ်စီးပင်းဥပဒေနှင့်ပတ်သက်တဲ့ဒီဆွေးနွေးပွဲမှာအပိုင်း၃ပိုင်းကိုပြောမယ်အခုဒီအစည်းအဝေးရဲ့လက္ခဏာကိုပြောခြင်းနဲ့ဒီဆွေးနွေးပွဲကိုတက်ရောက်ဆွေးနွေးဖို့တက်မှတ်ထားတာကဘိုမက်စ်လီနေဝါရကျောင်းသားရဲဘော်တွေကျောင်းဆရာတွေစခန်းကော်မတီရဲဘော်တွေဒီလိုသုံးမျိုးကိုတက်မှတ်ထားတယ်အစည်းအဝေးရဲ့သဘောဘယ်လိုရှိတယ်ဆိုတာကိုသိဖို့လိုတယ်အစည်းအဝေးရဲ့သဘောကလေးလာရေးသက်သက်ဆွေးနွေးပွဲမဟုတ်ဘူးအလုပ်လုပ်ဖို့အစည်းအဝေးဖြစ်တယ်ဒီနေ့ပြောရင်စီယိုအင်းလက္ခဏာရှိတဲ့အစည်းအဝေးဖြစ်တယ်တခြားတနည်းနဲ့ပြောရရင်ပါတီအစည်းအဝေးဖြစ်တယ်ပြီးခဲ့တဲ့ကျောင်းမှာတနေ့လုံးလုံးအတွေ့အခေါ်တည်ဆောက်ပြီးဆွေးနွေးတင်လာကြတယ်ကိုယ်တိုင်လေ့ကျင့်ဝေးမိရဲ့လက္ခဏာလဲဆောင်ခဲ့တယ်။အခုဒီမှာဆွေးနွေးနေတဲ့ဆွေးနွေးပွဲကပါတီတစ်ခုလုံးရဲ့လက္ခဏာပါတီတစ်ခုလုံးရဲ့လက္ခဏာတွေပါ။ဘာဖြစ်တည်တယ်ဆိုတာတွေကိုတိတိကျကျသဘောထားဆန္ဒတွေကိုပေးကြရမှာဖြစ်တယ်။ပြီးခဲ့တဲ့လေ့လာရေးဆွေးနွေးပွဲတွေနဲ့လုံးဝမတူဘူး။တမြင်ခွဲလိုက်တာဖြစ်တယ်။ဒီပါတီအစည်းအဝေးရဲ့လေးနက်တဲ့အတိုင်းတာဘလောက်ရှိတယ်လဲဆိုတာပြောချင်တယ်။လေးနက်မှုနဲ့ပတ်သက်ရင်အခုအစည်းအဝေးဟာကွန်မြူနစ်ပါတီရဲ့ပါတီကွန်ဂရက်လက္ခဏာကိုဆောင်တဲ့အစည်းအဝေးလို့ပြောနိုင်တယ်။နောက်တစ်ခုကိုပြောမယ်။ဒီကနေ့ပါတီတရလုံးအတွင်းမှာအတွေးခေါ်နေ့ရက်လမ်းစဉ်နေ့ရက်တိုက်ပွဲဟာပြင်းပြင်းထန်ထန်ဖြစ်နေတယ်လို့ပြောခဲ့ပြီးမတ်စွာရလီနေဝါရမော်စီတိုးအတွေးခေါ်ကတစ်ဖက်ပြန်လည်ပြင်ဆင်ရေးဝါဒကတစ်ဖက်တိုက်ပွဲဖြစ်နေတယ်။ဒီနေ့အဖြစ်ပြောရင်ပြည်စည်းမဲ့လူဒန်းစားအတွေးခေါ်ကတစ်ဖက်ဒရရှင်လူဒန်းစားအတွေးခေါ်ကတစ်ဖက်တိုက်ပွဲပြင်းထန်ဖြစ်နေတယ်။ဒီအစည်းအဝေးတက်သူတွေဟာမိမိဘယ်ဘက်ကရက်တည်ရမယ်ဆိုတာကိုပိုင်းဖြတ်ရမယ်။မတ်စွာရလီနေဝါရမော်စီတိုးအတွေးခေါ်ဘကရက်တည်ပြီးပြန်လည်ပြင်ဆင်ရေးဝါဒကိုတိုက်ခိုက်ရှင်းဖို့ပြဖို့တာဝန်ရှိတယ်ဆိုတာမြင်ဖို့လိုတယ်။အခြေခံလုပ်ငန်းစဉ်တဲ့စီးပွားကိုလိမ့်လာရင်ရဲဘော်တွေရဲ့ခေါင်းထဲမှာဒီလိုပေါ်နိုင်တယ်။တနေ့လုံးငါတို့ကြောင်းမှာတင်ခဲ့တာတွေပဲထောက်ခံလိုက်ရင်ပြီးတာပဲလို့ပေါ်နိုင်တယ်။ထောက်ခံရုံနဲ့မလုံလောက်ဘူး။အခုဒီကြောင်းမှာရရှိတဲ့အတွေးခေါ်ဆိုတာဟာတနေ့ကျော်လုံးပန်းတိုက်ခဲ့ပြီးတစုံတရာရလာတာဖြစ်တယ်။ရဲဘော်တို့အခုဒီဆွေးနွေးပွဲမှာပြန်လည်ပြင်ဆင်ရေးအတွေးခေါ်ကိုတွေ့လာရင်ရန်သူအတွေးခေါ်ဖြစ်နေမညာမတာမစိစတဲ့ပြည့်ပြည့်သားသားတိုက်ရမယ်။ရှယ်ဘက်အဖြစ်ပြည့်ပြည့်သားသားတိုက်ရမယ်။နောက်တစ်ခုကကျွန်တော်တို့ရဲ့စာတန်းတွေဟာမတ်စွာရလီနေဝါရမော်စီတုံးအတွေးခေါ်နဲ့ကိုက်ကြည့်တယ်ဆိုရင်ပါတီတရလုံးမှာအောင်ပွဲခံနိုင်အောင်ရဲဘော်တို့ဟာဆက်လက်ပြီးတော့အစွမ်းကုန်တိုက်သွားဖို့အထူးလေးနဲ့ကြားဖို့လိုတယ်။အခုဆွေးနွေးကြမှာကပါတီရဲ့တရေရှင်ပြဿနာကိုဆွေးနွေးကြရမှာဖြစ်တယ်။ဒါကြောင့်ရဲဘော်တွေအနေနဲ့မိမိတို့ရဲ့ခံယူချက်နဲ့အယူအဆတွေကို
ဖွဲ့ဖွင့်လေးလေးပဲတင်ပြဆွေးနွေးတော့ကြဖို့အလုံးမဲရေးကြည့်တယ်ဆိုတာပဲပြောချင်တယ်ရဲဘော်တို့ဖွဲ့ဖွင့်လေးလေးပဲတင်ပြဆွေးနွေးကြပါခြေကံလုပ်ငန်းစဉ်စည်းမျဉ်းဥပဒေနဲ့ပတ်သက်သောအစည်းအဝေး၌တခင်တန်းထွန်း၏အစည်းအဝေးဖွင့်မိန့်ခွန်းမှဤသို့ပင်တခင်တန်းထွန်းသည်အခြေခံလုပ်ငန်းစဉ်အခြေခံစည်းမျဉ်းဥပဒေနှင့်ပတ်သက်သောအစည်းအဝေးဖွင့်မိန့်ခွန်းကိုအကြေတဝင့်ပြောကြားသွားလေသည်ထို့နောက်တွင်ရဲဘော်အောင်ကြီးသည်ပေါ်လစ်ဘျူရိုအဖွဲ့ကိုစာပြု၍မြန်မာပြည်ကွန်မြူနစ်ပါတီ၏အခြေခံလုပ်ငန်းစဉ်နှင့်စည်းမျဉ်းဥပဒေကိုအသေးစိတ်ပင်တင်ပြသွားလေသည်1969ခုနှစ်ဧပြီလ2ရက်တွင်ရဲဘော်အောင်ကြီးတင်ပြသောမြန်မာပြည်ကွန်မြူနစ်ပါတီ၏အခြေခံလုပ်ငန်းစဉ်စည်းမျဉ်းဥပဒေမူကြမ်းကိုဘဟုမတ်လီနေဝါရာကျောင်းဆရာအဖွဲ့နှင့်ကျောင်းသားများသည်ထောက်ခံ၍ဆွေးနွေးတော့ကြသည်ရင်းအခြေခံလုပ်ငန်းစဉ်စည်းမျဉ်းဥပဒေကိုထောက်ခံဆွေးနွေးရတဲ့အလိုက်လေးတကအလိုက်လေးဆုံးအပျော်ရွှင်တကအပျော်ရွှင်ဆုံးအပြတ်သားတကအပြတ်သားဆုံးစသည်ဖြင့်အတက်ကြွဆုံးသောအမှုရများဖြင့်အားရပါးရပင်ထောက်ခံ၍တွားကြလေသည်ထို့နောက်တွင်ဘဟုဌာနချုပ်စခန်းကော်မတီထောက်ခံဆွေးနွေးရမည့်နေ့နှင့်အချိန်တို့ရောက်ရည်လာလေသည်1969ခုနှစ်ဧပြီလ4ရက်နေ့နေ့လယ်တွင်ဖြစ်ရဲဘော်ပါခတ်သည်ဘဟုဌာနချုပ်စခန်းကော်မတီအတွင်းရေးမှုဖြစ်သောရဲဘော်ထွန်းရှင်ကိုရဲဘော်ဖိန်ကြီးမှတစ်ဆင့်ရဲဘော်အောင်ကြီးတင်ပြသောအခြေခံလုပ်ငန်းစဉ်နှင့်စည်းမျဉ်းဥပဒေကိုအခြေခံအားဖြင့်စန့်ကျင်ကန့်ကွက်ကြောင်းတခင်တန်းထွန်းအားတင်ပြလိုက်သည်ထို့ကြောင့်ဘဟုဌာနချုပ်စခန်းသည်အထူးပင်လှုပ်ရှားရည်သွားလျော်သည်အခြေခံလုပ်ငန်းစဉ်စည်းမျဉ်းဥပဒေနှင့်ပတ်သက်သောအစည်းအဝေး၏အခြေအနေသည်လည်းလုံးဝပင်ပြောင်းလဲရည်သွားလျော်သည်ထို့အချိန်မှစ၍တခင်တန်းထွန်းနှင့်ရဲဘော်အောင်ကြီးတို့သည်အခြေခံလုပ်ငန်းစဉ်အစည်းအဝေး၌တက်မှတ်ထားသည့်စည်းကမ်းချက်များကိုပယ်ဖျက်လိုက်ကြတော့သည်ရဲအစည်းအဝေးသို့ဘဟုဌာနချုပ်အတွင်း၌ရှိသောလူငယ်လေးများအမျိုးသမီးလေးများနှင့်ကင်းတက်သားများပါတက်ကြရတော့၏ထို့ပြင်ကရင်စင်ဆွဲရွာမှဘဟုဌာနချုပ်စခန်းသို့ရောက်ရှိနေသောကရင်လူငယ်လေးများကရင်အမျိုးသမီးလေးများပါထက်ရောက်စီတော့၏အသက်9နှစ်သားလေးသာရှိသောဖခင်ကလေးကိုပင်တက်စီလေသည်1969ခုနှစ်ဧပြီလ4ရက်နေ့ညတွင်ဖြစ်သည်ဘဟုဌာနချုပ်စခန်းပါတီကော်မတီအဖွဲ့ဖြစ်သောဘိုးတင်မောင်ကဘိုးတန်းထွန်းသည်ဘိုးဌာနချုပ်ပါတီကော်မတီအဖွဲ့ကိုစားအခြေခံလုပ်ငန်းစဉ်နှင့်စည်းမျဉ်းဥပဒေကိုအလေးအနက်ထောက်ခံ၍တင်ပြလေသည်ထို့သောဘိုးတင်မောင်မှထောက်ခံ၍တင်ပြဆွေးနွေးလေသည်တွင်ဘိုးစခန်းမှတက်နေလူငယ်လေးများသည်တက်ကြွစွာထောက်ခံသောကြွေးကြော်သံများမကြာခဏပင်ကြွေးကြော်၍နေကြလေသည်55ပြည်ပြင်းသမားတွေကိုထုတ်ပစ်ငြိမ်းချမ်းရေးသမားတွေကိုထုတ်ပစ်တော်လန်စစ်တကွန်ကိုလွှင့်ထူကြဤသည်တို့မှာဘဟုဌာနချုပ်စခန်း၏ပတ်ဝန်းကျင်တစ်ခုလုံးတွင်ပဲ့တင်ထွက်၍နေသည့်ကြွေးကြော်သံများပင်သည်ထိုအခါတွင်အစည်းအဝေးသို့တက်ရောက်နေသောရဲဘော်ထီသည်တခင်တန်းထွန်းနှင့်ရဲဘော်အောင်ကြီးတို့၏လှုပ်ရှားမှုကအစီအစဉ်ဖြင့်ဖန်တီးနေခြင်းကိုအထူးပင်မကြေမနက်ဖြစ်နေ၏ရဲဘော်ထီ၏မျက်နှာတွင်မူဒေါသထွက်ခြင်းဝမ်းနည်းခြင်းတို့ဖြစ်သာဖုံးလွှဲ၍နေလေသည်ဘိုးတင်မောင်သည်ပို၍တက်ကြသောအမှုရာများနှင့်ဆက်လက်၍တင်ပြနေလေသည်ထို့နောက်ဘိုးတင်မောင်၏ထောက်ခံတင်ပြချက်သည်ညစင်နာရီတွင်အဆုံးသတ်၍သွားလေသည်ထိုကရင်တက်နေလူငယ်လေးများနဲ့အမျိုးသမီးလေးများသည်ဘိုးတင်မောင်အားပွေ့ချီမြောက်၍ကျွေးကြော်သမားကိုထက်ကပင်ကျွေးကြော်၍နေကြလေတော့သည်ညသည်လည်းနှဲ့၍လာပြီဖြစ်၏တက်နေလူငယ်များနဲ့အမျိုးသမီးလေးများ၏ကျွေးကြော်သမားသည်လည်းပို့၍စုညံလာသည်ထိုချိန်တွင်ဘိုးရန်အောင်သည်ငှက်ဖျားတက်၍နေ၏အစီအဝေးပင်တက်ရောက်ခြင်းမပြုနိုင်ချေမိတို့များကိုကရင်ကျွေးကြော်နေသောလူငယ်များအမျိုးသမီးများကိုတွေ့ရ၏အလွန်ပင်အံ့ဩနေ၏ထို့ကြောင့်ဘိုးရန်အောင်သည်ရဲဘော်ထင်းရှိရာသို့သွား၏အခြေအနေများကိုမေးလေသည်ဘိုးရန်အောင်သည်ရဲဘော်ဒေထံမှအခြေအနေများကိုသိရသောအခါတွင်အလွန်ပင်ဒေါသထွန်း၏မခံမရနိုင်ဖြစ်နေ၏ထို့ကြောင့်တခင်စင်ထံသို့သွား၍ဤသို့မူမမှန်သောလှုပ်ရှားမှုကိုချက်ချင်းတားဆီးပြရန်အတွက်တင်ပြလေသည်ရဲဘော်ထေသည်လည်းပါတီတွင်ဒီမိုကရေစီချင်းချောက်နေသောဤလှုပ်ရှားမှုနှင့်ပတ်သက်၍ပေါ်လစ်ဘျူရိုအဖွဲ့အစည်းအဝေးကိုချက်ချင်းခေါ်ယူပြရန်အတွက်ဘိုးကော်မတီဥက္ကဋ္ဌတခင်တန်းထွန်းနှင့်တည်ယဝင်စာဖြင့်ရေး၍တောင်းဆိုလိုက်လေသည်1969ခုနှစ်ဧပြီလ9ရက်နေ့နံနက်9နာရီခွဲနာရီတွင်ဖြစ်လေသည်။မြန်မာပြည်ကွန်မြူနစ်ပါတီအခြေခံလုပ်ငန်းစဉ်စည်းမျဉ်းဥပဒေနှင့်ပတ်သက်သောအစည်းအဝေးကိုဆက်လက်၍ကျင်းပလေသည်။အစည်းအဝေးဖွင့်လှစ်ကြောင်းကိုတဘာပတိတခင်တန်းထွန်းကကြေညာလိုက်လေသည်။ထို့အခါတွင်ဘိုးရန်အောင်သည်ဘိုးကော်မတီဖွဲ့ဝင်များနှင့်အတူတကွထိုင်နေရာမှရုတ်တရက်မတ်တပ်ရက်လိုက်ပြီးနောက်တခင်တန်းထွန်းကစကားပြောခွင့်တောင်းလိုက်သည်။အစည်းအဝေးသို့တက်ရောက်နေကြသောရဲဘော်အားလုံးသည်ဘိုးရန်အောင်အားစူးစက်၍ကြည့်နေကြ၏။အလွန်လဲအားသိမ့်၍သွားကြလေသည်အခုအစည်းအဝေးဟာဗမာပြည်ကွန်မြူနစ်ပါတီရဲ့အခြေခံလုပ်ငန်းစဉ်နဲ့စည်းမျဉ်းဥပဒေကိုဆွေးနွေးကြတဲ့အစည်းအဝေးဖြစ်ပါတယ်ပါတီရဲ့တည်ရေးရှင်အစည်းအဝေးဖြစ်ပါတယ်ဒီအစည်းအဝေးကိုတက်ရောက်ရင်းနဲ့ပတ်သက်ပြီးဘိုးကော်မတီရဲ့တက်မှတ်ချက်ကပါတီရဲ့အစစ်မြေနဲ့ကေဒါတွေသာတက်ဖို့တက်မှတ်ထားပါတယ်အခုအဲ့ဒီတက်မှတ်ချက်တွေကိုဖျက်ချင်တယ်လို့ဖျက်ကြပြီးတော့လူငယ်လေးတွေကောင်မလေးတွေကိုအခုလိုရုတ်တရက်စီစဉ်ပြီးအတက်ခိုင်းလိုက်တာဟာမတန်ရှင်းတဲ့ရည်ရချက်ပါပါတယ်
အခုသဖြင့်ဒီအစည်းအဝေးမှာရဲဘော်ဘခတ်ဟာသူ့ရဲ့အတွေးခေါ်တဲ့ယက်တီဘူးသူယုံကြည်တဲ့အတိုင်းတင်ပြသွားမှာဖြစ်တယ်။ဒါကတော့သူ့အယူဆနဲ့သူပဲ။ဒါကိုကျွန်တော်တို့ကြိုက်တာမကြိုက်တာလက်ခံနိုင်တာမခံနိုင်တာကတပိုင်းဖြစ်တယ်ပဲ။ဒါပေမဲ့ရဲဘော်ဘခတ်ကလည်းကွန်မြူနစ်ပါတီဝင်တယောက်ဖြစ်တော့ကွန်မြူနစ်ပါတီရဲ့အရေးကိုသူ့အရေးလို့ယူဆပြီးပြောမယ်ရဲဘော်လို့ကျွန်တော်တို့ယုံကြည်တယ်။ကျွန်တော်တို့နဲ့တူတာမတူတာထားသူ့အယူဆကိုတော့သူလွတ်လွတ်လပ်လပ်တင်ပြပြီးဆွေးနွေးစေတင်တယ်။အခုတော့ခင်ဗျားကိုလုံနေကြတာကရဲဘော်ဘခတ်ကိုဝိုင်းပြီးအင်အားနဲ့အကြက်ကန်ကိုလက်တွေ့လုပ်နေကြတယ်။ဒါအလုံးလုံးမတရားဘူးလို့ကျွန်တော်ယူဆတယ်။ဒီနေရာမှာကျွန်တော်ပြောချင်တာကကျွန်တော်လက်အချောင်သမားဝါဒအားလုံးကိုခါခါတီးတီးပဲမုန်းတီးပါတယ်။ဆန်လဲဆန်ကြပါတယ်။ကျွန်တော်ကပါတီရဲ့အကျိုးကိုပဲဥထိတ်ထားပါတယ်။ဒါကြောင့်အခုလုပ်နေတဲ့အစည်းအဝေးဟာမတန့်ရှင်းဘူးလို့ကျွန်တော်ယုံကြည်တဲ့အတွက်ဒီအစည်းအဝေးကိုကျွန်တော်မတက်တော့ပါဘူး။အခုချက်ချင်းပဲကျွန်တော်ဒီအစည်းအဝေးတွင်ကထွက်ခွာသွားပါတော့မယ်။ကျွန်တော်ကလည်းပြန်လဲပြင်စေးဝါဒကိုမမုန်းလို့မနာကြည့်လို့မဟုတ်ပါဘူး။အခုဒီမှာရှိကြတဲ့ရဲဘော်တွေထက်မလျော့ပါဘူးပိုချင်တာပိုမှာဖြစ်တယ်မတန့်ရှင်းတဲ့ရွယ်ချက်ကြောင့်သာအခုလိုကျွန်တော်အစည်းအဝေးကိုကန့်ကွက်ပြီးထွက်သွားတာဖြစ်ပါတယ်ကျွန်တော်အခုလိုလုပ်လိုက်တာဟာနေကလာကြတဲ့ကိုယ်စားလှယ်တွေကိုမလေးစားလို့မဟုတ်ပါဘူးရဲဘော်တို့အားလုံးကိုတော့ကျွန်တော်လေးစားပါတယ်ဤသို့ပင်ဘိုးရန်အောင်သည်ပြော၍အစည်းအဝေးမှာထွက်ခွာသွားလေတော့သည်ဘိုးရန်အောင်၏အသက်သည်တုံ၍နေတခါတခါတွင်စကလုံးကိုပင်ပီပီတတဖြစ်အောင်ကြိုးစား၍ပြောနေရ၏ဘိုးရန်အောင်၏မျက်နှာသည်လည်းအထူးပင်ဒေါသရောင်လွှဲ၏နီးရဲနေသည်တခင်တန်းတော်သည်ရဲဘော်ဘခတ်အားဤသို့ညွှန်ကြားလိုက်သည်ရဲဘော်ဘခတ်တင်ပြစရာရှိတာကိုတင်ပြပါထိုအခါတွင်ရဲဘော်ဘခတ်သည်ဤသို့ပင်တင်ပြလေသည်ကျွန်တော်အခုတင်ပြဆွေးနွေးမှာကဗမာပြည်ကွန်မြူနစ်ပါတီရဲ့တည်ရေးရှင်ဖြစ်တဲ့အခြေခံလုပ်ငန်းစဉ်စီးမြင်ဥပဒေနဲ့ပတ်သက်တဲ့ကျွန်တော်ရဲ့ခံယူချက်နဲ့ယုံကြည်ချက်ကိုဆွေးနွေးမှာဖြစ်ပါတယ်ဘိုးကော်မတီဥက္ကဋ္ဌကလည်းအခုအစည်းအဝေးဟာကွန်ကရစ်လက္ခဏာဆောင်တဲ့အတွက်မိမိတို့ရဲ့ခံယူချက်သဘောထားတွေကိုအပွင့်လင်းဆုံးတင်ပြချဖို့အလေးအနက်ပြောထားပါရစေ။အဲ့ဒီကျွန်တော်အနေနဲ့ဥက္ကဋ္ဌရဲ့ညွှန်ကြားချက်အရကျွန်တော်တင်ပြသွားပါမယ်။ဒီမှာကျွန်တော်တင်ပြတဲ့အခါအပိုင်းကြီး၅ပိုင်းကိုတင်ပြသွားမှာဖြစ်ပါရစေ။ပထမအပိုင်းကတော့အခြေခံလုပ်ငန်းစဉ်စီးမြင်ဥပဒေနဲ့ပတ်သက်တဲ့ကျွန်တော်ရဲ့ခံယူချက်နဲ့မြန်မာပြည်ရဲ့အခြေခံရန်သူပြဿနာဖြစ်ပါရစေ။ဒုတိယအပိုင်းကတော့နိုင်ငံတော်အာဏာနဲ့ပတ်သက်တဲ့ပြဿနာဖြစ်ပါရစေ။တတိယအပိုင်းကတော့မြန်မာပြည်ကွန်မြူနစ်ပါတီရဲ့နီးပရိယလမ်းစဉ်ဟာပြည်တွင်းငြိမ်းချမ်းရေးလမ်းစဉ်ဖြစ်ရမယ်။စရုပ်ထပိုင်းကတော့လီနေပုံစံစည်းရုံးရေးမှုတွေအရပါတီတွင်းတိုက်ပွဲကိုဆင်နွှဲအခြားဆက်ကျင်ပတ်အိဗယ်နဲ့ပြောရမယ်ဆိုရင်ပီကင်းပြည်တွင်းရဲ့ပါတီတွင်းဂိုင်းအုပ်စုတွေဖွဲ့ပြီးဘိုးကော်မတီကိုဖြိုခွဲနေတာနဲ့ပါတီတွင်းအချင်းချင်းဂိုင်းခွဲနေတာတွေနဲ့ပတ်သက်လို့ချက်ချင်းရယ်ဆယ်ပေးဖို့နဲ့အထူးသဖြင့်အခုအစည်းအဝေးမှာပီကင်းပြည်ဘိုးကော်မတီဖြစ်တဲ့ရဲဘော်အောင်ကြီးရဲ့ပါတီတွင်းဂိုင်းခွဲရေးနဲ့ချင်းချောက်ရေးသဘောထားတွေကိုပြန်လည်ရုပ်သိမ်းဖို့လိုတယ်ဆိုတာတွေဖြစ်ပါတယ်။ပြင်ဆင်မှာအပိုင်းကတော့1964ခုနှစ်ကစုံပြတ်ထားတဲ့အတိုင်း1969ခုနှစ်မှာဘိုးကော်မတီအစည်းအဝေးကိုလည်းမဖြစ်မနေလုပ်ပေးဖို့နဲ့ကျွန်တော်ရခုတင်ပြချက်ကိုတပါတီလုံးကိုဖြန့်ချီပေးဖို့ဖြစ်ပါတယ်ထို့တို့အချုပ်အားဖြင့်ပလင်ခံပြီးတော့ရဲဘော်ဘခတ်သည်ဤတို့တင်ပြ၍ဆွေးနွေးခဲ့သည်ကျွန်တော်အနေနဲ့ရဲဘော်အောင်ကြီးတင်ပြတဲ့အခြေခံလုပ်ငန်းစဉ်နဲ့စီးမြင်ဥပဒေကိုအလေးအနက်စဉ်းစားခဲ့ပါတယ်ဒါပေမဲ့အဲ့ဒီအခြေခံလုပ်ငန်းစဉ်နဲ့စီးမြင်ဥပဒေဟာခဏိဘဝပြည့်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေနဲ့လုံးဝမကန့်ညီတာကိုတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်ဟာတာဝန်သိတဲ့ရိုးသားတဲ့ community တယောက်အနေနဲ့အခြေခံအားဖြင့်ကန့်ကွက်ပါတယ်။မတော့ခံနိုင်ပါဘူး။နောက်ပြီးတော့ဗမာပြည်မှာအခြေခံရန်သူကြီးဟာ၃ဦးရှိတယ်ဆိုတာလည်းလုံးဝမဟုတ်ဘူး။နေချက်စနစ်နဲ့ဗရစ်တရစ်ဆိုတာပဲရှိပါတယ်။ဆိုလိုတာကတော့ရန်သူကြီး၂ဦးပဲရှိတယ်။ဒီမှာအရေးကြီးဆုံးကတော့ခရစ်ဗမာပြည်မှာအုပ်စိုးနေတဲ့တော်လန်ဟေးကောင်စီနဲ့ပတ်သက်တဲ့သဘောထားပဲ။တကယ်ကတော့တော်လန်ဟေးကောင်စီဟာဗမာပြည်မှာနေချက်ဆန့်ကျင်တဲ့ဗရစ်တရစ်ဆန့်ကျင်တဲ့အစိုးရဖြစ်တယ်ဆိုတာအချက်အလက်တွေကပြောနိုင်တယ်ကျွန်တော်ရှင်းလင်းရှင်းပြနိုင်ပါလေဒီမှာအထင်ရှားဆုံးကတော့1964ခုနှစ်နှစ်ဦးတော့ကချောင်းအင်းလေးဗမာပြည်ကိုလာတယ်အဲ့ဒီတော့ကပဲချောင်းအင်းလေးကဗမာပြည်နဲ့ပတ်သက်ပြီးတော့မိန်ကုံးတစ်ခုကိုဒီလိုပြောတယ်အဲ့ဒီမိန်ကုံးအပြည့်စုံကိုကျွန်တော်ဖတ်ပြပါမယ်ဥက္ကဋ္ဌကြီးနေဝင်းနဲ့ဥက္ကဋ္ဌကြီးကတော့ခင်ဗျာမှတ်ချက်ထိုစဉ်ကရဲဘော်ဘခတ်သည်ချောင်းအင်းလေးမိန်ကုံးအပြည့်စုံကိုအစည်းအဝေးတွင်ဖတ်၍တင်ပြသွားပါသည်ရဲဘော်ဘခတ်သည်ရင်းမိတ်ခွန်အားဖတ်ကြားနေစဉ်တွင်ရဲဘော်ထွန်းကျော်ကမောင်စိုးဝင်းလူထုဦးလာဒေါ်အမားဤသားကဤသို့ကြွကြော်လေသည်ရဲဘော်တို့ခွေးကောင်ဘခတ်ကဖတ်စစ်ကောင်ဥက္ကဋ္ဌကြီးလို့ခေါ်နေပြီဘခတ်ကိုပါရီကျဲကထုတ်ပြက်တက်ပြက်ထိုအချိန်တွင်အစည်းအဝေးတစ်ခုလုံးသည်စူညံ၍နေသည်ရဲဘော်ဘခတ်ကိုလည်းအစည်းအဝေးတွင်ဆက်လက်၍စကားပြောခွင့်မပြုတော့ရင်ဝိုင်းဝန်း၍တောင်းဆိုနေကြသည်ရင်းသို့ဖြင့်ရဲဘော်ဘခတ်သည်ဘဟုမတ်လီနေဝါရအကြောင်းသားအလုံးနှင့်ဘို့ဌာနချုပ်တခုလုံးမှာရဲဘော်အားလုံးဤအပြင်းထန်ရှုတ်ချကန့်ကွက်နေသည့်ကြားမှာပင်မိမိအယူဆများနှင့်ယုံကြည်ချက်များကိုအခိုင်အမာပင်ဆက်လက်၍တင်ပြသွားလေသည်။ရ
ရဲစီဝေးတွင်ရဲဘော်ဘက်ကသည်အခြေခံလုပ်ငန်းစဉ်လမ်းစဉ်နှင့်ပတ်သက်၍ဝေဖန်ချက်ကို6နာရီကျော်ကြာမျှပြင်တင်ပြဆွေးနွေးရသွားလိမ့်မည်။ထို့သောရဲဘော်ဘက်ကဤတင်ပြချက်ပြီးဆုံးသွားသောအခါတွင်ဘဟုစခန်းမှတက်နေလူငယ်လေးများနှင့်အမျိုးသမီးလေးများသည်ရဲဘော်ဘက်ကအပြင်းအထန်ရှုတ်ချ၍ဝိုင်းဝန်းကြွေးကြော်ဆန္ဒပြကြလေသည်။1969ခုနှစ်ဧပြီလ6ရက်နေ့တွင်မူတခင်တန်းတော်နှင့်ရဲဘော်အောင်ကြီးတို့သည်ရဲဘော်ဘက်ကဥတီတိုက်ခိုက်ရန်အတွက်အထူးအစီအစဉ်တစ်ရပ်ကိုချမှတ်၍ဘာခန့်ဆန့်ကျင်လူရှားမှုကိုပြုလုပ်လေသည်။ထို့နောက်တွင်ရဲဘော်ဘက်ကဆန့်ကျင်တိုက်ခိုက်ရန်အတွက်ခရိုင်တီးတီးမှကိုယ်စလဲများကိုလည်းရွေးချယ်လိုက်ရသည်။ဒုတိယဘက်ဗဟိုမတ်စတီနေဝါရာကျောင်းဆရာအဖွဲ့၏ကိုစားဘိုးထွန်းကြီးကရဲဘော်ဘက်ကဤသို့ဆန့်ကျင်တိုက်ခိုက်လေသည်။မနေ့ကဘာခန့်တင်ပြသွားတာတွေဟာမမပီကွန်မြူနစ်ပါတီရဲ့အစည်းအဝေးမှာတင်ပြသွားတာတွေလို့ကြုတ်တော့မယူဆဘူး။ရဲဘော်မျိုးတော်မှာရှိတဲ့အဖောက်ပြန်ဆုံးနေဝင်းရဲ့အစည်းအဝေးခန်းမကြီးထဲမှာနေဝင်းနဲ့နေဝင်းမိန်းမကိုအစွမ်းကုန်ချီးကျူးကန်ဖွင့်သွားတာနဲ့တူတယ်။ဒီနေ့ပြောရရင်နေဝင်းဧကရစ်ဘရင်မင်းနဲ့နေဝင်းရဲ့ပြပရဲ့ခေါင်ကြီးအတွက်ရွှေနားတော်သွင်းတခြင်းကိုတင်သွင်းနေရတဲ့အတူတူပဲ။ဘာခက်ကပါတီဥက္ကဋ္ဌနဲ့ပေကင်းပြည်တွေကိုတော့ဂိုင်းအုပ်စုသမားတွေပါတီဖြည့်စည်သမားတွေလို့ဆွဆွဲသွားတယ်။ဒါရိုးယူဆပြဿနာတသက်မဟုတ်တော့ဘူး။လူတန်းစားရည်တည်မှုပြဿနာဖြစ်တယ်။ဒီအတိုင်းငါတို့ကြည့်နေလို့မဖြစ်ဘူးတကယ်ကဘခန်ဟာနေဝင်းမလုပ်နိုင်တဲ့ပါတီတွေကနေဝင်းကိုစလဲပဲဒါတော့အားလုံးအတီးပဲကျုပ်တို့တော့အခွင့်မလွှတ်နိုင်ဘူးရှေ့မှာလှုပ်တင်လှုပ်ထိုက်တာတွေဆက်ပြီးလှုပ်သွားမယ်ဘခန်ရဲ့နောက်မှာရှိတဲ့လူတွေကိုလည်းဖော်ထုတ်ကြမယ်အတင်းဆွဲထုတ်ကြမယ်ရင်းတို့ဘိုးထွန်းချင်းပြောပြီးတော့အခါတွင်တက်နေလူငယ်များနဲ့အမျိုးသမီးလေးများသည်ရဲဘော်ဘခန်ဟာရှုတ်ချသည့်ကြွေးကြော်သမျှဆက်လက်၍ကြွေးကြော်နေကြသည်ထို့နောက်တွင်တရက်ခရိုင်မှဘိုးနေဝင်းပြည်ခရိုင်မှဘိုးငယ်တာယာဝတီခရိုင်မှဘိုးစိန်မင်းတောင်ဦးခရိုင်မှဘိုးမင်းမောင်ဘကိုးခရိုင်မှရဲဘော်သက်စသည်လိုသည်ထိုတစ်နေ့လုံးပင်ရဲဘော်ဘခါအလွန်ယဉ်သိသောသကလုံးများဖြင့်ဆန့်ကျင်၍တိုက်ခိုက်ကြလေသည်ဘိုးထဏချုပ်စကန်းတစ်ခုလုံးတွင်တက်နေလူငယ်လေးများနှင့်အမျိုးသမီးလေးများ၏ကြွေးကြော်သံများဖြင့်သာဖုံးလွှမ်း၏နေလေတော့သည်ဘခါကိုပါတီကော်မတီကထုတ်ပြစ်ဒုဥက္ကဋ္ဌကြီးကိုစော်ကားတဲ့ဘခါကိုထုတ်ပြစ်ဘိုးစကန်းကထုတ်ပြစ်55ပြည်ပြည်ဘိုးကော်မတီတွေထုတ်ပြစ်ဤဒီလိုပါဘဟုဌာနချုပ်တွင်နေညာမဟုပင်ကြွေးကြော်၍ကြသောကြွေးကြော်သံများပင်သည်အစုံးဤကြီးစုအားပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။နောက်များမှာလည်းယခုလိုဗီဒီယိုလေးတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကို subscribe လုပ်ထားကြပါအောင်လို့တောင်းဆိုချင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။